ว่ามันี่ลงมามาต่ายเก็บมาบ่เนาะมันี่อ่ะบาดีเลยสุมันี่อ่ะโหรูนี่โหรูนี่มาได้เองงานี่มาจนอัตตวนตัวได้ตาวนตัวสุดอ่ะไอ้นี่มาเว้ยเองงานี่ติยะทํามา9นาทีคว่ําแล้วจนจ้าซาเต็มติยะทํามา3นาทีมาไอ้9นาทีคว่ําแล้วจนอัตตวนตัวได้だแม้มันี่อ่ะพยายามเก็บအမှုပြုရဲဒီမှာကျွန်တော်ချက်စားတင်နေတဲ့အတပြန်ထွက်သွားတယ်ဒီနေ့ကြည့်ပဲအာမင်ဒီနေ့ကြည့်ပဲဆိုတော့ဒီကနေ့မှာဘုရားသခင်ဟာသူ့ရဲ့နှုတ်ကပတ်တော်တဲမှာနှုတ်ကပတ်တော်နားထောင်နေတဲ့ကျွန်တော်တို့ရဲ့အနာဂတ်ကိုငြိမ်းစေတဲ့ဘုရားဖြစ်တယ်အာမင်အာမင်ဆိုတော့အဲ့ဒီလိုဘုရားသခင်တတ်နိုင်တဲ့ဒီနေ့ကတော့ဘုရားသခင်အဲ့ဒီလိုအမှုပြုရဲကာလဖြစ်တယ်လို့နားလည်စေချင်ပါတယ်ဘာဖြစ်ရင်ကျွန်တော်ခဏလောက်ကျွန်တော်တို့ဖွင့်ပြမယ်ဦးရှင်တော်ဘုရားကိုခဏလောက်ကျွန်တော်ကြိုဆိုရအောင်နော်ပြီးတော့ဘုရားကိုယ်ကိုချီးကျူးချင်ပါတယ်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ကိုဖွင့်ပြပေးမှာဘုရောဖြစ်ပါတယ်ကျွန်တော်တို့ကိုအမှန်တကယ်သင်ပေးမှာဘုရောဖြစ်ပါတယ်နားလည်စီမှာဘုရောဖြစ်ပါတယ်ကိုရုကိုနေရာပေးပါတယ်ကျွန်တော်တို့ရဲ့အတွေ့အကြုံသားထဲမှာကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ရဲ့ခန္ဓာထဲမှာကိုရုကိုနေရာပေးပါတယ်နှုတ်ကပတ်တော်ကိုယူ၍ရှင်းလင်းစေခြင်းအလို့မှာကျွန်တော်တို့ကိုပေါ်ပြပေးပါမလုံးသားချိန်တိုင်းနှုတ်ကပတ်တော်ဒီကိုယေရှုဘုရားနာမနဲ့အနိုင်ကိုဆံဖြူပါတယ်ဘုရားအာမင်တော့ကျမ်းစာထဲမှာကြည့်ရတာမှာမနေ့တုန်းကလည်းပြောခဲ့တယ်ဘုရားသခင်ဟာနာဝိညာဉ်ဖြစ်တယ်ဆိုတဲ့အခါမှာကပောင်းချက်ခကြီးတစ်ထဲမှာစကြည့်လိုက်တာနဲ့ဗာတွေ့ရမလဲဆိုရင်ခမဲတော်ဒါတော့တရှင်တော်ဝိညာဉ်တော်ဆိုတာကိုတွေ့ရမယ်။ဒါကပောင်းချက်စောက်ဖက်တာနဲ့တွေ့ရမှာနော်။ဒါဘုရားရဲ့ဖြစ်ခြင်းဒီအဲ့ဒီသုံးခုကိုကျွန်တော်တို့ကနားမလည်ကြားရင်ကျွန်တော်တို့ကဒီအချိန်မှာဘာဖြစ်နေတာလဲဘယ်သူကဘာလုပ်နေတာလဲလို့စဉ်းစားစရာအကြောင်းရှိမှာ။ So ဒီကိုဒီလောက်ရေဆုံးပေးပါရစေ။အခုယေရှုခရစ်တော်ဘယ်မှာရှိပါလဲ။ဖြစ်တဲ့ဖြစ်ကိုတောင်းယူရမယ်။မနေ့ကကြားပိုက်လို့ပြန်ပြောမယ်။တရားတော်ကိုလည်းအောက်သက်တည်ခါတော်မူချက်ကိုလည်းဘာလို့ကြားဖို့နားထောင်ကြ။သူတို့ပြောသောစကားကြီးဘာနဲ့မညီရဲ့နှုတ်ကပတ်တော်နဲ့မညီရဲ့သူတို့၌အာယုံမတက်သေး။အတိတ်တွေကအလင်းမရောက်ဘူး။ဒါကြောင့်ကျွန်တော်ကျမခံယူထားတဲ့အရာတွေဘာဖြစ်ရမလဲ။နှုတ်ကပတ်တော်နဲ့အညီဖြစ်ဖို့ဖြစ်ရမယ်။ညီပါမယ်။ယေရှုခရစ်တော်ကိုပဲမှရှိပါသလဲ။ယေရှုခရစ်တော်သည်ကောင်းငင်တတရားထက်ခမဲတော်ရဲ့လက်ရာဘက်မှာအမှုဆောင်သခင်အနေနဲ့ရှိရကူ။ဒါဆိုရင်ယေရှုဘုရားကသူ့ရဲ့အမည်နာမတစ်ခုကိုလူကိုဖွင့်ပြခဲ့တယ်။အိမာနွေလလို့ခေါ်ပါတယ်။ပြောပါဦးမာနာမလည်းအိမာနွေလ။အိမာနွေလဆိုတာဒါလေးပဲ။ငါတို့နဲ့အတူရှိတော်မူသောဘုရားရှင်။ဒါဆိုရင်အဲ့ဒီယေရှုခရစ်တော်ကအခုချိန်မှာကြားစကားအရရှိမယ်ဆိုရင်ကောင်းငင်တတရားထက်ခမဲတော်ရဲ့လက်ရာဘက်မှာရှိတယ်။ဘာကြောင့်လဲ?အတိကံမီသွေးသွုံမီအကျိုးမျိုးနဲ့ကံမီသွေးသွုံမီမှာရှင်ပြန်ထမြောက်ပြီးတမန်တော်ဝတ္ထုမှာစပြီးဆိုတာနဲ့အထက်ကိုတက်သွားတာကိုတပည့်တော်အများရှိမှာအားလုံးမျက်မြင်ကိုတွေ့တဲ့အထက်ရက်ကိုတက်သွားတာကိုတွေ့ရကြ။အဲ့ဒီတက်သွားခြင်းကဘာကိုပြောလဲဆိုရင်ခမဲတော်ကအခုဘားတော်ကိုအပ်ပေးတဲ့အခွင့်အာဏာနဲ့အတူခမဲတော်ရဲ့လက်ရာဘက်ကောင်းကင်တတရထံမှာအခုယေရှုခရစ်တော်ကအတိအကျပြောရင်ကျွန်တော်ကျမရဲ့အမှုဆောင်သခင်အနေနဲ့အခုရက်တည်နေတယ်ပြောအောင်ပါတကယ်နဲ့အမှုဆောင်တကယ်အမှုဆောင်တကယ်ဆိုတော့ advocate လို့ခေါ်တယ်ဖြစ်ပါလာပြန်ရှိနေပေါ့ရှိနေကျွန်တော်တို့အတွက်ရှိနေလိုက်ပြီးနေတယ်ယေရှုအတွက်ကဆိုတော့ဒါဆိုရင်အခုကျွန်တော်တို့ရဲ့အိမာနွေလာဆိုတဲ့ဘွဲ့နာမကိုဖျားပြီးတော့အလကားမဟုတ်ဖျားဆိုတဲ့ဒီနေ့ကျွန်တော်တို့ကူကွယ်တဲ့ဖျားသည်သူ့စကားမတည်နိုင်ပဲနဲ့မပြောအဲကြောင့်ဖျားကြီးကသစ္စာနဲ့ပြည့်စုံတယ်လို့ကျမ်းစာမှာခဏခဏတွေ့ရတယ်ဖျားကြီးလူပဲသစ္စာနဲ့ပြည့်စုံတာဖျားကြီးသစ္စာနဲ့ပြည့်စုံတယ်ခဏခဏတွေ့ရတယ်ကြောင့်အဲ့ဒီစာရပြည့်စုံတဲ့စကားကစကားဘဖျားကစကားတခုကိုလွတ်လွတ်မပြောအိမ်မနွေလာလို့သူရဲ့နှုတ်ကထွက်လိုက်ရင်သူကကျွန်တော်နဲ့အတူရှိနိုင်တဲ့အခြေအနေတစ်ခုရှိလို့ရှိလို့အဲ့ဒီစကားကိုပြောတာဖြစ်တယ်ယေရှုဘုရားကသစ္စာတရားရှိနေတဲ့ကာလမှာလည်းသူကရှင်ရပရိုဖက်ကပြောပါတယ်ငါသွားတဲ့အခါမှာငါရဲ့နောက်မှာပုဂ္ဂိုလ်တယောက်ကျွတ်လာအဲ့ဒါဥပ္ပစ္စေဆရာလို့ခေါ်တယ်ကျမ်းစာထဲမှာမူရင်းဂရိမှာပါရာကလီတော့စ်လို့ခေါ်Paracletos ရဲ့အတိတ်ပဲပါလဲဆိုရင်နှစ်သိမ့်အားပေးသူအင်္ဂလိပ်လိုဆိုဒီ comforter လို့ခေါ်တယ်အဲ့တော့ဒါဆိုရင်အခုကျွန်တော်တို့နဲ့အတူရှိရပဲပုံကူလဲဆိုရင်ခမဲတော်ကိုကျွန်တော်တို့ဒီတိုင်းမျက်စိနဲ့တောင်းပြလို့မရတော့မနေ့ကပြောခဲ့တယ်အာရန်နဲ့ဧဝအသီးမစားခင်အချိန်ပြောပါမယ်ချင်းနဲ့အသီးမစားခင်အသီးမစားခင်အချိန်ကဘောင်းချန်နယ်တော့ငယ်ရှိရဖျားနဲ့သူတို့နဲ့နေအေးတဲ့အချိန်တိုင်းမှာအတူလမ်းလျှောက်ပဲမဲ့အသီးစားပြီးနောက်ပိုင်းမှာအပြစ်ဝင်လာတဲ့လူနဲ့တန့်ရှင်းတဲ့ဘုရားအဲ့လိုတွဲလို့မရတော့တို့ရလူဟာတည်ဖို့ပဲရှိတယ်။ဟုတ်ပြီနော်။အဲ့ဒီချိန်ကစတော့ဆိုတော့ဒါဆိုရင်ကျွန်တော်တို့ကအဲ့ဒီကာလကစပြီးခမဲတော်ကိုကျွန်တော်တို့မမြင်နိုင်တော့ဘူး။အရင်တော့ကကျွန်တော်ငငယ်တော့ကတည်းကကျွန်တော်ငငယ်တော့ကတည်းက။ဦးသွားပြီးဖျားရုံတက်တဲ့ဖျားကြောင့်အသေးဥစ္စာကိုဖျားသခင်လို့ထင်တယ်။တော့မျက်နှာကြီးလည်းပါတော့။ဒါကြောင့်ကျွန်တော်အရင်ကကျွန်တော်သွားကြည့်တယ်ဆိုတော့အော်ဖျားသခင်တက်တဲ့ဖျားရုံတက်ပါတော့လည်းကြောက်တယ်။ဆိုတော့ဒီနေ့ကြည့်ရအောင်ဘယ်လိုတင်လာလဲဆိုရင်
ကျွန်တော်တို့အိမ်ဒီမှာချိတ်ဆွဲထားလေးရှိတယ်အဲ့ဒီပုံကိုတရားကျင်လို့တယ်မဟုတ်ပြန်လို့ရတယ်တော့တော့ပြောတော့ဆိုအဲ့ဒါပါလဲဆိုပကြီးစရာစိတ်ကူးဖြစ်တယ်ပကြီးစရာစိတ်ကူးပါ ဆိုယေရှုစင်စားကြည့်ပါဒီထဲမှာကျွန်တော်တို့ခမဲတော်ကိုမြင်ဘူးလို့တွေ့ရအောင်ပါကျွန်တော်ကျမ်းစာသာတင်နေတာခမဲတော်ကဘာမှမမြင်ဘူးနောက်တစ်ခုယေရှုခရစ်တော်ယုံလာခဲ့တဲ့ခြင်းဆိုတာဘာညာရေးလဲတင်တယ်မလားယေရှုခရစ်တော်မြင်ဘူးလားမင်းကျွန်တော်မမြင်ဘူးအဲ့တော့သူများမေးပြီခမဲကခမဲတော်လည်းမမြင်ဘူးပြောတယ်ယေရှုအသေးကလည်းမမြင်ဘူးပဲပြောတယ်အခုဒါရင်တင်နေတာဘာလဲအယူလားအကယ်၍သာအဲ့
ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုဆက်ပြီးတော့ဝိညာဉ်တော်ဆိုတာဓမ္မသစ်ကာလကျမှာရုပ်ရည်ပေါ်လာတဲ့အတုံးလုံးမဟုတ်ဘူးเนาะမနေ့ကပြောခဲ့ပြီးပြီအစဦးနိုင်ဘုရားသခင် In the beginning God created နောက်တစ်မျိုးပြောမယ် In the beginning Elohim created Elohim ဆိုတာအများကြီး In the beginning အစဦးမှာခမဲတော်သားတော်တရှင်တော်ဝိညာဉ်တော်ဒီကောင်းငင်အမြည်ကြီးကိုဖန်ဆင်းတော်မူကျမ်းစာထပ်ပြောတဲ့ဒုံနောက်အဖန်ဘုရားသခင်ကလည်းငါတို့ပုံသက်တန်နေတည်ကြည်တယ် အဲ့တော့အဲ့ဒီခမဲတော်သားတော်တရှင်တော်ဝိညာဉ်တော်ဒီကောင်းငင်တက်တည်သုံးပါဖြစ်တယ်ပြောပါဦးမသက်တည်သုံးပါကောင်းငင်တက်တည်သုံးပါကောင်းငင်ဘုံမှာတက်တည်သုံးပါရှိတယ်တေယောခန်းကြီး၅ရက်ပါအဲ့ဒါမျိုးပြောပါတယ်ငွေ၆ပါးနေရှင်းပါပါတယ်ကောင်းငင်တက်တည်သုံးပါရှိတယ်ကောင်းငင်ဘုံတိုင်းလေခမဲတော်တစ်ပါးနှုတ်ကပတ်တော်တစ်ပါးတရှင်တော်ဝိညာဉ်တော်တစ်ပါးတက်တည်ကသုံးပါရှိပြီထို့သုံးပါတို့ဒီ
When you know who luck and Jesura, Gangada Kuya, don't then jet over at Kumoho. When you know who luck and Jesura, Pia Pichingo, Eddie Pia Pundra, Eddie Pazin Kayara, Chano Chamaga, Pia will luck and the water. Amen. Pachamagina. The nature of the young is the Gabriel, my God, it is Saint Yoro, the Amplifier, and the Saint, the Athan Chaser look or a song box car at Tantola. The guy in Machuru, some of them at Atoni, now can I get Pachamagina. Some of the Kumumichiro now, Latika Lupo. Some of the Twala, Athan, three frequency at Dinaru Layo, Makana. Jane only Mila, Richard Runara, Makana, and Mila. You know, look about those. อัตตะตะตะเปลาราแล้วเปียวนะคุณน่ะเปียวเลยอะคุณสกาเปียวเลยอะคําน้าก็อลุโลยะอ้อมมาทันเนี่ยมีตาสุอ่ะน้าก็อลุโลยะคําน้ากระบัดโตก็เปียวเองปูซุเรไอ้นกกระบัดโตก็ลีเรก็เซฟรีควอนซีไลน์นี่อนิเนี่ยဖြတ်လာပြီးน้าเรก็ยောက်လာတဲ့အခါမှာน้าเรရဲ့နိုင်ကိုလက်ခံနိုင်ကိုဝิญญาณတော့ကအလုပ်လုပ်တယ်ဒီချားထဲမှာပဲเนาะဒီလီတူကိုဖြတ်သွားတဲ့အတန်ချားထဲမှာကဘာလုပ်နေလဲဆိုဝิญญาณတော့ကအလုပ်လုပ်နေတာ ဝิญญาณတော်ကအလုံးမလုံးရင်ကျွန်တော်တို့ကကြက်ကလောက်ကျန်းစာပတ်ကျွန်တော်တို့နားမလည်တယ်။ကောင်းပြီ။ဝิญญาณတော်ရဲ့ပတ်သက်တဲ့အရင်ရှိတဲ့အရာတွေတခုဖတ်ပြခြင်းနဲ့ရှင်ရတော်ရဲ့ကံကြီးဆက်ချောက်ကိုကျွန်တော်တို့ကြည့်ရအောင်။ရှင်ရတော်ရဲ့ကံကြီးဆက်ချောက်မှာရှိပါတယ်။အားလုံးကျန်းစာပေးပါတော့။ဖြည့်ပြီးပါအောင်။အားလုံးကျန်းစာပေးပါလား။ ကျောင်းကနာမည်ဆက်ဆိုင်တော်ရာကိုယူ၍တေလူအားပေါ်ပြရည်ကမဲတော်နဲ့ဆက်ဆိုင်ရမည်မာနဲ့ဆက်ဆိုင်သူကြောင့်နာမည်ဆက်ဆိုင်တော်ရာကိုယူ၍တေလူအားပေါ်ပြရည်ကိုငါပြောသည်ကျမ်းစာကိုကြည့်တဲ့အခါမှာရာကြည့်စမ်းဒါနေရာကျမ်းစာကိုကြည့်တဲ့အခါမှာယေရှုပြောနေတယ်မင်းတို့ကပြောစရာစကားများရှိတယ်ဒါပေမဲ့မင်းတို့ခုမှခံနိုင်ဘူးလေခုမှခံနိုင်ဘူးလေဘာကြောင့်လဲဆိုရင်တမန်တရားနဲ့ပြည့်စုံတ
ကျွန်တော်ကတော့ဒီစားကြည့်စေချင်တယ်။ဘာနဲ့ပြည့်စုံလဲဝင်ကြည့်တော့။တမန်တွေကလည်းပြည့်စုံတယ်ဝင်ကြည့်တော့။ဒီကနေ့ကကျွန်တော်တို့ကအင်္ဂလိပ်ချင်းတွေကိုဘာသာပြန်တဲ့အခါမှာဟိုမရမကမြန်မာစာသားတွေထည့်ပြန်တဲ့အခါမှာချက်ဖို့ရှိရယ်။ Come Holy Spirit for me now ဆိုတဲ့ချက်စီဒီဟာပဲစကားချုပ်ထုတ်တဲ့ချက်ကိုစီဒီဟာပဲစကား။ဒီမှာလို့ဘာသာပြန်လဲ။ဝိညာဉ်ကျော်စင်းရဲ့အုပ်စိုးတော်ဘုရား။ကျမ်းစကားကဥမာဆိုကြပါစို့။တပည့်ရဆိုဒုတိယဆုံးခန်းကြီး 6 မှာဒါဝိကပြင်သစ်တောင်နှစ်ချိန်သွားတယ်ရတယ်။ပထမချိန်သွားတယ်ဩဇာတည်သွားလမ်းလွဲပြီးတော့မှ ဩဘာနေတော့ဘေကိုယူသွားတယ်ဒုတိယချိန်သုံးလကြာတယ်ဒုတိယချိန်တသွားတယ်တဲလို့ရလာတဲ့ခါမှာဒါဝိမြို့လေးကိုဝင်လာတယ်ဇီးကိုတောင်းမှာဒါမလို့ဇီးကိုတောင်းမှာဒါဝိတဲရှိတယ်အဲ့ဒီမှာဒါမလို့ယူလာတဲ့ခါလမ်းမှာဒါလမ်းမြင်လာတဲ့နန်းတော်မှာလမ်းမြင်လိုက်တာနဲ့မိခါလာကဒါဝိကိုစစ်ကလုံးထဲမှာမတီးမနေပြီးကြည့်ရတော့အဲ့မဲ့အဲ့ဒီနေရာမှာကြည့်ပါကျမ်းစကားကမှတ်တမ်းနေတာဒါဝိ
ဘာကြောင့်ကျမ်းစာကအဲ့လိုမှတ်တမ်းတင်လဲဆိုဘုရားရဲ့နှုတ်ကပါတော့တိကျအဲ့ဒါကြောင့်ဒီနေရာမှာဒါဝိဒ်ရဲ့မယားလို့မှတ်တမ်းမှတ်တယ်မလဲရှောလုသမီးလို့မှတ်တမ်းတင်ခြင်းသည်ရှောလုရဲ့စိတ်နေစိတ်ထားတဲ့သူတစုံတစ်ခုကိုလုပ်တော့အဲ့ဒါကိုပြောတော့ရှောလုရဲ့စိတ်နေစိတ်ထားပါလေကိုလှုပ်ချင်တာနဲ့ဘုရားစကားရှင်းလိုက်ကိုလှုပ်ချင်တာကိုဦးစားပေးလို့ဘုရားကောင်ကိုဖဲ့တယ်ကိုဖြစ်ချင်တာကိုဦးစားပေးတယ်အဲ့ဒါရှောလုရဲ့စိတ်နေစိတ်ထားအဲ့ဒီအတိုင်းပဲသူလုပ်တယ်ဘုရားမလုပ်နေတဲ့သူမစင်စားဘူးလောလောဆယ်သူမျက်စိထဲမှာအမြင်မတော်တာသူတွေ့တယ်ဒါကြောင့်လဲအမလေးရှင်ဘရင်ရှင်ဘရင်ဖြစ်ပြီးတော့မှကျွန်ယောက်ျားကျွန်မိမဝိမတ်တွေရှိမှကိုဝိတ်ကိုချွတ်တဲ့ဣသရေလရှင်ဘရင်တော်တော်ဘုန်းကြီးတာပဲရွေးတာရွေးတာနတ်တော်ကတော့စီးပြီးရွေးတာလားလေကောင်ဟုတ်ပြီနော်ဒါကြောင့်မပြောရသေးလားအတက်လုံးတောင်းမပွားတော့ညုံသွားတယ်ဒီကအတက်လုံးတောင်းမရဘူး generation တွေကတော့ချက်ချင်းဩဇာကကြတော့ဗာလဲဆိုရင်ချက်ချင်းလဲနေတယ်မိဂါလာက generation တွေပါတယ်အတူတူပဲတရားလုံးတည်တာပဲဒါဘုရားကျွန်တော်တို့ပတ်သက်ပြောတာပါအဲ့တော့ဆိုလိုချင်တာကဒီနေရာမှာချမ်းစကားကဘယ်လိုပြောလဲဆိုရင်တမန်တရားနဲ့ပြည့်စုံသောသူဝိညာဉ်တော်နာမဝိညာဉ်တော်ပါတယ်အဲ့ဒီဝိညာဉ်တော်ဘယ်လိုဝိညာဉ်တော်လဲဆိုရင်တမန်တရားနဲ့ပြည့်စုံသောသူဝိညာဉ်တော်လာကြရမလို့ဝိညာဉ်တော်တမာတရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ကြွလာသောအခါတမာတရားကိုတင်တို့အားအကျွေးမဲ့တွင်တင်ပြတာလေကြည့်အဲ့ဒီတမာတရားနဲ့ပြည့်စုံတဲ့ဝိညာဉ်တော်ကြွလာတဲ့အခါရောက်လာတဲ့အခါတဲ့တင်တို့ကိုအဲ့ဒီတမာတရားကိုအကျွေးမဲ့တွင်တင်ပြတာဒီကျွန်တော်တို့ကဒီနေ့ကျွန်တော်တို့ကကျမ်းစာတင်တယ်ကျွန်တော်တို့က teacher ပါဓမ္မဆရာ teacher ဖြစ်တယ်ကျမ်းစာတင်တဲ့အခါမှာလူကိုရှင်းလင်းစေတာကျွန်တော်တို့မဟုတ်ဘူး။တရားဟောတဲ့အခါမှာယုံကြည်သူကိုရှင်းလင်းနားလည်စေတာတရားဟောဆရာမဟုတ်။တရားဟောဆရာဥပမာတွေဟုတ်ပြီနော်။ဒါပြင်ဆင်မှုတွေလုပ်ပါလား။ဒါပေမဲ့တကယ်လူရဲ့နားကိုကြာတီလေးတို့ကိုဖြတ်ပြီးလူရဲ့နားထဲကိုဝင်လာပြီးနားလည်ခြင်းကိုဖြစ်စေတာတုံ့တင်ပေးတာအဲ့ဒီဝိညာဉ်တော်တရားတစ်ပါးလေးပဲရှိတယ်။အာမင်။ကျွန်တော်တို့မတတ်နိုင်ဘူးအဲ့ဒီလို။အဲ့ဒီဝိညာဉ်တော်ကပဲတတ်နိုင်တယ်။ဟုတ်ပြီနော်လူရဲ့နားထဲကိုအတန်ရောက်သွားမယ်အဲ့ဒီအတန်ဆိုရဲနှုတ်ကပတ်တော်အတန်ကတင်းရဲ့နှလုံးသားနဲ့အတွေ့အူထဲမှာနားလေချင်းအလုံးကအလုံးလုံးနေပြီဆိုရင်အဲ့ဒီဝိညာဉ်တော်အလုံးလုံးနေတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ချက်စကားကအောက်မှာထပ်ပြောပါလေအဲ့ဒီဝိညာဉ်တော်ကလည်းကိုပြောချင်တာရှောက်ပြောမှာမဟုတ်ဘူးတဲ့ဘာပြောလဲသိလားသူကကြားသမျှလို့ခေါ်ပြောတယ်ပြောပါဦးဘာကိုခေါ်ပြောမှာကြားသမျှလို့ခေါ်ပြောအဲ့ဒါ input သူ့ရဲ့ input ပါလဲဆိုတာကိုပြောတာကြားသမျှသူ့ရဲ့ input ရှိတယ်အဲ့ဒါကိုပဲကျွန်တော်တို့ကိုခေါ်ပြောမယ် output လို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဘာကိုပြောလဲဆိုရင်ဒီနေရာမှာနောင်လာတတ်သောအရာတို့ကိုလည်းသင်တို့အားပေါ်ပြလို့ပြောပြရစေ။ဘယ်လိုကပြောခဲ့လဲ။ကျမ်းစာ66အုပ်ထဲမှာစပြီးမဖတ်တဲ့နဲ့ကျမ်းနဲ့ကျမ်းပေါ့။ဟုတ်မဖတ်တဲ့မှုဆိုတာစဖတ်မဲ့သူအနေနဲ့ဟုတ်ပြီနော်။စပြီး approach မလုပ်တဲ့နဲ့ကျမ်းနဲ့ကျမ်း။ဒါမှမဟုတ်ဘာဝတ်ပြရ။ဒါမှမသိပါပြရိတ်ချက်။အဲ့တော့ဒီနေရာမှာကြည့်။နောင်လာတတ်သောအရာတို့ကိုလည်းပေါ်ပြလိမ့်မယ်။ပြာတိတ်နဲ့ဖတ်တဲ့အရာတကယ်တော့ပြာတိတ်နဲ့ဖတ်တဲ့အရာအင်တာနက်ထဲမှာရိုက်ရှာလိုက်စောက်ပေါင်းတန်းနဲ့ချီထွက်လာ။လူတယောက်အသက်60အသက်ရှင်တော့စာအုပ်တန်းဖတ်လို့မနိုင်ဘူး။ဝိကိစ္စနေစာဖတ်မနိုင်ဘူး။ဖတ်လို့မရဘူး။ဖတ်လို့မပြီးနိုင်ဘူးပေါ့။ဒါပေမဲ့အဲ့ဒီဝိညာဉ်တော်ကဖွပြတဲ့အခါမှာနောင်လာလက်တတ်သောအရာကိုလည်းဖော်ပြမယ်လို့ပြောတယ်။ဒါလည်းမျက်ဆက်ဆိုင်တယ်။ဒါကြောင့်ဝိညာဉ်တော်နဲ့ကိုယ်နဲ့ရှင်ကြီးချုံးမှုရှိလာလေလေနှုတ်ခွတ်ကိုဖတ်ရတာပုံပြီးရှင်းနေတာလေပဲ။အာမင်။အဲ့တော့ဒီမှာချက်စာကိုကြည့်တဲ့အခါမှာဒုသူတည်တဲ့ငါဘုံကိုထင်ရှားစေနေပြီ။အဲ့ဒီဝိညာဉ်တော်ကိုပြောတာယေရှုပြား။ငါရဲ့ဘုံကိုအဲ့ဒီလူကအဲ့ဒီတော့ဖြစ်တယ်။အဲ့ဒီဝိညာဉ်တော်ကထင်ရှားစေနေမယ်။ဘာကြောင့်လဲဆိုရင်အဲ့ဒီချက်စာတစ်ကောင်နဲ့ဆက်လီခါခွေးရမှာအကြောင်းလူကနာနှစ်ဆက်ဆိုင်သောအရာကိုယူ၍တင်တို့အောင်ပေါ်ပြတယ်။အဲ့ဒီချက်စာတစ်ကောင်နဲ့အကြောင်းလူကနာနှစ်ဆက်ဆိုင်သောအရာကိုယူ၍
ဟုတ်ပြီတော့ဒါအိပုတ်အိပုတ်ဝိညာဉ်တော်ကဘာအိပုတ်လုပ်လဲဆိုရင်ခရစ်တော်နဲ့ဆက်ဆိုင်တဲ့အရာကိုသူကယူလိုက်တယ်ယူပြီးဘာလို့လဲဆိုရင်ယူပြီးပေါ်ပြယူပြီးလာပြီးတော့တမန်တော်ရှန်ကမဟုတ်ဘူးဝိုးတော်ဝါတော်မဟုတ်ဘူးမတင်မရှာမဟုတ်ဘူးမပြတ်မသားမဟုတ်ဘူးဝိညာဉ်တော်ဖွင့်ပြရင်တင်ရှာတယ်ပြတ်သားတယ်ယူပြီးပေါ်ပြတော့တိတ်တင်ရှာတယ်အဲ့ဒီကျမ်းစာကလား ယူလိုက်တဲ့ခရစ်တော်စီကတော့ဒီခုပြီးတော့မှာပေါ်ပြပါယူလိုက်သလားအဲ့ဒီတမန်တရားဖြစ်ခြင်းခရစ်တော်ပေသူလဲဆိုတာအေဝေဂေလိတရားဆိုတာဘာနောက်တစ်ခုကျမ်းစာတစ်ခုကဒီလိုပြောတယ်ကျွန်တော်ကလည်းဆိုပြီးတော့လူပေါင်းလို့ဒီနေ့ကဲတင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကတမန်တရားဖျားခင်အလိုတော်ရှိသည့်ဖျားခင်တို့တိတိနဲ့လေးပါဘယ်သူလဲဆိုအဲ့ဒါခမဲတော်ရဲ့အလိုတော်ကိုပြောတာခမဲတော်ရဲ့အ
ဒီနေ့ဆက်ငါးမှာငါနဲ့ဆက်ဆိုင်တဲ့ညကိုခမဲတော်နဲ့ဆက်ဆိုင်။ဒါဆိုရင်အဲ့ဒီယေရှုခရစ်တော်နဲ့ဆက်ဆိုင်တဲ့ညကိုဝိညာဉ်တော်ကယူပြီးပေါ်ပြတယ်ဆိုတာခမဲတော်နဲ့ဆက်ဆိုင်တဲ့ညကိုလည်းယူပြီးပေါ်ပြတယ်လို့တပါးနဲ့နားလေရတယ်။ဒါကြောင့်တော့ဒီနေ့ကျွန်တော်တို့ဘယ်သူမှခမဲတော်ကိုမမြင်ဘူး။ဘယ်သူမှယေရှုခရစ်တော်အသေခံတာကိုမျက်လုံးနဲ့မျက်ဝါးထိုင်တယ
ဒီနေ့မှာကျွန်တော်တို့မှာဒီဖျားသားဖြစ်လာတယ်။အာမင်။အာမင်။ဒါဆိုရင်လက်ခံယုံကြည်တဲ့နေ့ပါကြောင့်ရှိတယ်လေယူးယူးလေးပါ။အဲ့ဒီဝိညာဉ်တော်ကအေးဝင်ပြီးတရားပါလဲဆိုတာယေရှုခရစ်တော်အသေးခံခြင်းဟာပါအတိတ်ပဲဆောင်တယ်ဆိုတာကိုယူပြီးကျွန်တော်တို့မှာအတွင်းဝိညာဉ်တော်ကိုပေါ်ပြတဲ့နေ့မှာယုံကြည်သူဖြစ်လာတယ်။အာမင်။ ကမေရောကကောင်းကင်တရားထမှာရှိပါတယ်။ယေရှုခရစ်တော်ကကမေရောရဲ့လက်ရာဘက်ကောင်းကင်တရားထမှာအမှုဆောင်သခင်နဲ့ရှိတယ်။ဒါဆိုရင်ဒီနေ့ကျွန်တော်တို့အတူရှိတဲ့အိမ်မှာတရားပြရမှာတူလဲဆိုရင်အဲ့ဒီဝိညာဉ်တော်ဖြစ်တယ်လို့ဆို။အာမင်။ဧဖေစုခရစ်တော်ရဲ့စာအခန်းကြီး၁ကစက်၃ကိုကြည့်ရအောင်။ကျွန်တော်တို့ကလည်းဆိုပြပါတယ်။တင်လို့ဒီနေ့ကင်းတင်တော်မူခြင်းအကြောင်းနဲ့ရှင်တော်အေးဝင်ကြီးတရား
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ne shene e we ge dia pya wa ma lo dia ge ne do yo ma dia ge ne no mu chin chang ne shene e we ge dia ge ne no mu chin chang ne shene e we ge dia ari ge ne no mu chin chang ne shene e we ge dia ti u do tama dia ko cha na ya yue to crypto ko ba lo bi ma yong chi bi ma de khaw ge ba ma ta pyo de ကတိတော် ਨੇ ဆိုင်တော်တန်ရှင်တော်ဝိညာဉ်တော်ဤသစ္စာချင်းကိုခံရကြတယ်ကျွန်တော်တို့ကအရင်ကတည်းကအမိမွေးလာတယ်ဖေမေမွေးလာတယ်ဟုတ်ပြီအပြစ်သားနဲ့မွေးလာတယ်လုံးလုံးမလုံးလို့အပြစ်သားပဲချေသေးငယ်သွားရမယ်စားတဲ့ဒီမှာအိတ်ကမသိဘူးပြောတာကိုကျွန်တော်အဲ့ဒီခြေတွေကနေအိဝေလီရေစကားကိုကြားရရေရှုကိုမနေ့ကပြောခဲ့ပြီအိဝေလီပြားထဲမှာဘယ်တစ်ချက်ပါပါသလဲတစ်ချက်ကကြီးဆက်ကားငယ်သုံးတဲ့လေးပါလေမနေ့
Namanya Yesus Kristus hari ngadu kita jauh ati kan? Ati kan itu cuma kalau nak lihat atau itu nama hari, atau itu ini kan apa jadi? Ia kawan, terjumpi hari jasa lari dah, tapi yang jauh ni masih dengan apa? Macam mana? Ibu ini hari kawan, ini tahu siapa pakai jalur gumun. Walaupun kan itu walaupun ini gusai gumun, macam itu tak kan? Uang macam, pada ni kan gumun, siapa orang hotel gumun ni bermisi. Ibu ini hari, tenai Kristus ati kan? Siapa yang hari jauh jasa nama apa? Ibu ini Lama ho, kau sendat selongji jodoh ni, ibu dia ni ho. Jodoh kula berdaya je ni, kuri berdaya juga. Nongene caw ni, caw panen lau ga. Jodoh ini tenan kuma paw ni kama. Tenan tari mirai asam ni, tenan ni ane. Ya tak sibidu ane. Cimenane, kawai je, kawai je. So ese. Ado, tamai bura, cim jodoh juga. Jogong bura, jogong bura ni jodoh di.
ဟုတ်လားဒီကွာရဆိုတော့အဲ့ဒီဟုတ်လားမှာကျွန်တော်တို့ပြန်ပြန်လာပြီးနေတဲ့အခါကျောင်းသားတွေကိုချက်ရင်းတယ်အဲ့ဒီကျောင်းသားတွေနေတဲ့အဆောင်ရှိတဲ့တဲ့မှာမုတ်ပါမုတ်ဖို့တဲ့ပါမုတ်ဖို့တဲ့အလုပ်ရုပ်ရှိတယ်အဲ့ဒီမှာလည်းယောက်ျားလေးများယူဆိုတော့ကျွန်တော်ကြည့်တဲ့အတိရဲ့ဆိုတော့ဟိုမှာထိုင်အားနေနေစနေနေလို့ဆိုကြတာတိရဲ့ဆိုတော့တော့ပါတော့ဘုဘကောင်းလေးတွေတဘောကြအာဟို
ဒီတော့ဒီဖြစ်ကိုစိတ်ကြောက်ခဲ့တယ်တချို့ကလည်းနေခဲ့တယ်သုံးရက်နောက်နေမှာရှင်တယ်ဒါပဲပြောခဲ့တယ်အဲ့ဒါပဲပြောခဲ့တယ်ဘာမှမကြောက်ဘူးဘယ်လိုမှမကြောက်ဘူးငါမနေဆက်နေအဲ့ဒါပြောခဲ့တယ်အော်ဟုတ်လားဟုတ်တယ်ဆိုတာလေကျေးဇူးတင်တယ်ပေါ့ဒါနဲ့အဲ့တင်တာနဲ့ပြီးသွားတယ်နောက်ဘယ်နဲ့လောက်ကြာလဲဆိုပြီး၃နှစ်ကျော်၄နှစ်လောက်ကြာနောက်ရှုပ်ကိုသွားတဲ့အခါမှာက
하고 그냥 표기래도 그걸 전화 좀 돼. 예, 안 물었어. 아멘. 저도 세네라 표기래게 이우기 리스가가 에리 따마디아가 첫째로 배워 봐. 그래 고우에 놔라지. 고우에 놔라. 에리 야 빠바래가 봐. 크립도 메뉴 아티카네 두 도미 비고 세조 비래 두 종류네 제카네 도예면이마 시메 나오래 고우에 놔라. 저 뮤직 짜 놔래 거래. 자스가야 뮤직 짜 놔래 가봐. 너 리네로 짜 놔마 앞에 봐. 아고 비하고 시하게 좀 편해. 저도 못 이. 오케이요. 다수의 대장 나와. 에이 타마리아우 땡아 녹급바토네 아니 세로나이고루라. 에이 타마리아 뮤직 짜메 앞에 빠오메 에이 포고의 아따타레마 알로로고 윈진로가 다무슈레. 아멘. 저 가리바 저루가 말해 소예. 세로메 타마리아라마 용진 정케 에웨게리 소예 바로로 냐루. 에웨게리 소예 메 며시가레르고 뱌. 아라 빠레 에웨게리 디야레마. 아멘. 마 소자와 소야. 예리콘교 유나마 타오사레 띠메의 다바디메 소래 두디아오 며시 뺨냔와레. 에라 바두 쫓 뜨댕강나 디라. 바티메 떼야오 테네 사이네 뜨댕강제레. 떼야샘 무야 이유가 토토미 띠로메 소비로와 예슈 비야오 라비 뻬네 쳔바. 쫓라레 아피고. 에이 야이유에 에이고 떠오르 라쇼 쫓라레. 에이 마 선데 빠로 뜨도나 소래 묘드미가 바바로고 뚜비 찬다 야 요가 뺘와레. 나 소예 에라가 바네. 에이 선데 빠로 뜨도나 소래 묘드미 아쫏 뜨댕강제레. 아소네 루다 아로네 사이에 대강화 배마라 디라 에라 카라니 공포마 까다이마 루다 칙 스웨진 칸네카 루 아빠오 가타도 스웨메로 예슈비아 비오데 루 아빠 나죠 까다이 타리아 피에 카라니 공 나다뉴 고라 고다 우강 코 아야마 까다이마 예슈비아 칙 스웨진 칸네 따딘 사가디 루 아빠오네 사이에 원먀 코야 따딘 제라 아멘 에라오 신레 모루레 에리야고 무신례에 저러로 나 바벼벼 나오네. 맞죠? 그리야 벼게 해서 가리 때 벼매. 유리야 외진고 막한도도 미디가 강의 나가라고 맘미야. 뭐야 미야 맘미야. 에러 에웨게리티야 앞에 두가 무이퍼라. 에웨게리티야 앞에 무이퍼진 칸비마 알아고 유리야 외진고 거래. 유리야 외진 칸비마 강의 내 섰사이 야고 벼마 미야라. 리나이노 못 미. 막 유리 바리네 못 미. 옛마 강자네 유리야 외진 칸비마 왜? 강의 내 섰사이 เนี่ยมาเสร็จอ้าวพี่อาจารย์บอกเลยไอ้อีพัดเนี่ยสะดงมาเปล่าอะไรเกเรนองกุเจนจองเนี่ยชนอเอวิกิริยาดีอยู่ตัวตัมมาเนี่ยอาจารย์อ่ะอยู่ทูคริสต์ดอกอยู่ยุคจีปีมาเอดีโดเนี่ยชนอเอาไปเนาะตัดชนอวุจิโนอีบาโลเชโกขายอะไรซะเองเดซิกคัตเชโกขายอะไรอาจารย์เราอ่ะไอ้อีวิกิริยาของยุคจีลักษณะเนี่ยเฉินนายุเนี่ยสักกะมาเว้ยวุจิโนก็ซีกโลเลยเดซิกคัตอ่ะซีดันซูเดซิกคัต อ่ะตุ๊ตุ๊ไซเนี่ยเอาเป็นว่าตุ๊เนี่ยไซเนี่ยพญาเนี่ยไซเนี่ยพญานั่งกันโดดาขึ้นเลยพญาก็ขึ้นเลยคริสต์ตัวเนี่ยตุ๊ตุ๊มีขึ้นเลยอัตเตนเราเป็นอันนี้อันนี้ทำอะไรได้เลยเอริยาอันนั้นตัดไซเนี่ยอย่าวุ่นวายมาเลยเลยเซ็งเข้าไปแล้วเจ้ามือดีดีจะโดนเนี่ยดูสีละเอริเอ็มมาเรียดีอยู่ตัวพญาบ้านนี่เนี่ยวิญญาณโดอันนี้สิพญาเขียววิญญาณจะโดนเนี่ยดูสิแล้วต่อมาเดี๋ยวจะจ้าเลยใครมาหน้าเลยเลยสุดาบ
ားနည်းစေချင်ပါတယ်ကောင်းပါပြီအဆိုရင်မနေ့ကပြောခဲ့တဲ့အကြောင်းအရာတွေတချို့ပြန်လွေးပေးချင်ပါတယ်လူဆိုတာပါလူကြီးရှိရှိစာပြောရမယ်လွဲပြီအကြောင်းထင်တယ်ထင်တယ်ဒီလိုကကျွန်တော်ရဲ့ကျွန်တော်ရဲ့အုံနောက်ရဲ့ system ပါလေဒီလိုကျွန်တော်ကလည်းပြောကျွန်တော်ကလည်းဆိုပြီးပါကိုရောကိုမဖြစ်ပါပဲနေနိုင်ကြည်ကြောင်းဒါတိတော်ကိုနှလုံးထဲမှာနှလုံးထဲထားပါလေအဲ့လိုပြောလို့မဖြစ်ရဲ့ဒီပုံမှာတဲ့ဗျာတိတော်နှလုံးထဲမှာ
ဖြစ်တတ်တဲ့အကြောင်းအရာကိုပြောတာပါဆိုတော့ဖျားရဲ့ပြန်နေတော်ဆိုတာဘယ်မှာထားရလဲဆိုရင်နှလုံးထဲမှာထားရတယ်ဆိုတော့နှလုံးထဲမှာထားရတယ်ဆိုတော့ဒါပေမဲ့နှလုံးထဲမှာမထားခဲ့ပါအရင်ဆုံးဝင်လာတာပါလေဒီကအုံးတော့ရေးဝင်လာတာနားနဲ့အမိဆုံးမှာကတ်နေတာအုံးတော့ဒါနားနဲ့ဒါနဲ့နည်းနည်းဝေးတယ်နှလုံးနဲ့နည်းနည်းဝေးတယ်မြေရတဲ့အရာကိုပြောတာနော်နှလုံးဆိုတာအတွင်းလူကိုပြောတာတကယ်တော့
ဟုတ်တော့ဒီမှာရှိတယ်အကတချို့တွေကိုအဲ့ဒီရာကအကုန်ဝင်သွားတယ်၄၅လို့ဆိုလို့၄၅လို့ပေါ့အင်္ဂလိပ်ရဲ့ချင်တော့လွတ်သွားတာပေါ့အဲ့ကတော့ကတ်သွားတယ်ဟုတ်ပြီအဲ့တော့နောက်ကတ်ပြောင်းသွားတယ်အဲ့တော့ဝင်လာတဲ့ဦးနောက်တွေဆိုညမပြရနေပြီးတော့မှဆိုကြပါစို့နိုင်ငံကြီးတွေပေါ့မှာအော်စီတို့အယူအက်စ်တို့အဲ့လိုနိုင်ငံတွေတွားမယ်ဆိုရင်ကျွန်တော်တို့ကဒိုင်ရိုက်ဖလိုက်မရှိဘူး
တရက်လောက်နှီးပါစီရတဲ့အမျိုးတွေလည်းရှိတယ်ဆိုတော့ဘာလို့ ਆ လဲဆိုရင် transit လို့ ਆ transit transit ဆိုတာဘာလဲဆိုရင် destination ဟုတ်တယ်အဲ့ဒီ destination ကိုရောက်ဖို့အတွက်တထောင်နားတဲ့နေရာဖြစ်တယ်ဒီကျွန်တော်ကဖျားရဲ့နှုတ်ကပတ်တော်ဟာကျွန်တော်အုံနောက်ထဲမှာထည့်ထားတာမမဟုတ်ဘူးဒါပေမဲ့အဲ့ transit ဖျားရဲ့နှုတ်ကပတ်တော်ဟာကျွန်တော်စာအုပ်ထဲမှာရေးမှတ်တာလိုအပ်တယ်တော့မမဟုတ်တော့ဒါပေမဲ့အဲ့ဒါ transit transit အဲ့ဆို destination ပဲမှာလဲဆိုရင်ကျွန်တော်ချမရဲ့အတွင်းလူကြည့်လို့တော့နှလုံးသားထဲမှာအဲကြောင့်ကိုရောမဖြစ်ပါပဲနေတာဒီကြောင့်ဓာတ်ရုပ်ဘယ်ထဲမှာနှလုံးထဲမှာတူထားတယ်အဲကြောင့်အုံနောက်ထဲမှာမှတ်ထားတာကောင်းတယ်ဒါပေမဲ့မြန်မြန် delete မလုပ်ရင်သူက auto delete ရှိတယ်အုံနောက်မှာအကုန်မေးချက်ပြီးရမိမယ်ဒီထဲမှာကျွန်တော်ဆယ်တန်းဖြည့်ခဲ့တယ်လို့အများကြီးရှိတယ်ကဲအခုဆယ်တန်းဆောင်ပဲအမှတ်တရမမဟုတ်ဘူးနော်90ကိုပဲမေးခွန်းထုတ်ပြီးမေးမယ်ကျွန်တော်ပါမယ်တော်တော်များများကြပါကြတော့တယ်ဆယ်တန်းဆောင်ပွဲကိုကျွန်တော်ကဆင်ကျင်အောင်မိခဲ့ရတာမဟုတ်ဘူးအောင်ကျင်လို့သာတရားကုန်းချက်ထားတာအခုပြောမိပါမသိတော့ကျွန်တော်ဆိုအင်္ဂလိပ်စာတန်းပွဲရတာကျွားပြောတာမဟုတ်ဘူးလုံးဝမသိတော့ဘူးဖုန်းနဲ့ဒီပါလေဘာလဲဆိုပြန်ဖတ်မသိတော့နောက်ပိုင်းမှာဆိုတော့အရေးပဲပါလဲဆိုရင်ကျွန်တော်တို့ကနှစ်ခုဘတ်တော်ကိုလေအဲ့ဒီပုံစံတိုင်းပဲသွားတာအချို့နေရာတွေမှာမြင်ရတယ်ကျွန်တော်ကတော့အာဆောင်းဝဖြစ်မယ်ဆိုတော့တက်မှာတန်းတန်းကြီးဆောင်းဝဖြစ်မယ်ဆိုရေးနေချက်တာဘာလို့ပြောကြည့်ဒီကဟာဒီကနေချက်ကြိုက်တဲ့လောက်ချက်မချပြပါဘူး။ဘာကြောင့်လဲလူပုံမှန်လူတယောက်ရဲ့အုံနောက်လို့လို့ပေါ့။သူကအုံနောက်ထဲမှာအကန့်အများကြီးရှိတယ်။အဲ့ဒါအဲ့ဒီတဲကိုသူကအဲ့ဒီချက်ထားတဲ့နေရာထည့်တဲ့အခါမှာအုံနောက်ကလည်းအသုံးမလို့ရနှုတ်ကပတ်တော်ဆိုတာတော်တော်များများကအသုံးမသုံးတာ။ဒါကြောင့်ဘာဖြစ်လဲဆိုတော့အုံနောက်ကအော်တိုတတ်မှတ်တယ်ပါလားတလား။အသုံးမလို့တဲ့ဟာဆိုရင်ဖြက်တခါတည်းပါအတရားဝချက်ချဟိုရဘာဘာဟောလဲမသိတော့ရည်ရတိလို့မဟုတ်ဘူးသူမမီလို့မဟုတ်ဘူးခဲ့ဟိုရတပတ်ရတပတ်ကဟိုစိုးတယ်မသိတော့အော်တိုဒလိရပါသွားတာအော်တိုဒလိရဘုံတော့လည်းထည့်တာအော်တိုဒလိရမှာသုံးမှမသုံးဘူးသုံးနေတော့မမီကောမမီနေတယ်သုံးနေအဲ့မသုံးတာကြာပြီနော်ဘာဖြစ်သွားလဲဒီကနောက်ထပ်နေရာယူဖို့လိုတယ်နေရာရှင်းနာဖို့လိုတယ်ဘုံတော့လည်းပါလေအဲ့တော့တက်တက်ဝင်လို့ရတယ်။ဒါကြောင့်မလို့ဆိုနေရာရှင်းဆိုပြီးတခါလေအဲ့ဒီနေရာမှာအများဆုံး92ရာခိုင်နှုတ်ကပတ်တော်ပါသွားတယ်။ဂျန်နဲ့ဒသမ1ကတော့အချွေးစီရင်ပေါ့။ဘောင်းပါတော့။ဆက်စလို့ကြတာပါလေဆိုရင်အဲ့ဒီ generate အုံနောက်ထဲမှာရှိတဲ့အရာတွေအားလုံးဒီအတွင်းလိုကြည့်ဦးတော့နှလုံးသားတွေကိုဝင်လာဖို့လုပ်ရတယ်။စင်ချင်အောင်မြင်ချင်အောင်ထည့်ရပါတယ်ဒါဟုတ်တယ်။ကောင်းပြီ။ဒါဆိုရင်အခုလူဆိုတာပါလေလို့စဉ်းစားတဲ့အခါမှာလူဆိုတာဝိညာဉ်ရှိတာမဟုတ်ဝိညာဉ်ဖြစ်တာ။ကြမ်းမဲ့လူဆိုတာဘာဖြစ်လဲဝိညာဉ်ဖြစ်တယ်ပြီးတော့ဘာရှိတာစိတ်ရှိတယ်ဉာဏ်ကြီးခန္ဓာပါခန္ဓာနေတယ်အဲ့ဒါဒီကြမ်းမဲ့လူဆိုတာဘာဖြစ်တာဝိညာဉ်ဖြစ်တယ်ဘာရှိရဲ့စိတ်ရှိတယ်ပြီးတော့ဘယ်ခန္ဓာပါဉာဏ်ကြီးခန္ဓာထာဝရမနေဘူးကျွန်တော်တို့ကခန္ဓာပဲနေတယ်အဲ့ဒါကိုလူခေါ်တယ်လူကဝိညာဉ်ဖြစ်စိတ်ရှိဉာဏ်ကြီးခန္ဓာပါခန္ဓာနေတယ်ဟုတ်ပါပြီဒါဆိုရင်မင်းကပြောခဲ့တဲ့အကြောင်းအရာလေးကိုနည်းနည်းပြန်ဆက်ပြီးမပြောခဲ့လေးပါဣရှာနာဂတိကျမ်းခန်းကြီး14ကိုကျွန်တော်တို့ချက်ချင်ရအောင်ဣရှာနာဂတိကျမ်းခန်းကြီး14အငယ်12ကနေ14မှာပါတဲ့အကြောင်းအရာလေးဖြစ်ပါတယ်ကောင်းပြီကျောင်းသားဝန်တန်းသိကြပါလေဣရှာနာဂတိကျမ်းခန်းကြီး14အငယ်12ကနေ14ဖြစ်ပါတယ်ဆရာလေးကိုဖတ်ခင်မှာကျွန်တော်တို့ကကျန်စာလေးပါလို့လဲဆိုပြီးပါအခုကျန်စာဝင်လာတာပါရှာနိုင်တဲ့ခန်းကြီး14ရဲ့စနစ်ကနေ14ဖြစ်တယ်ဆိုတော့က
ကျွန်တော်တို့ဘာရှိလာနေဆိုပြီးတော့မြေကြီးသည်အစင်းသတ္တမရှိလွတ်လပ်လဟာဖြစ်လွတ်လပ်လဟာဖြစ်နည်းရရက်ကိုမောင်မိုက်ပုံလွှဲ၍ရှင်မြတ်တဲ့ပြုံပေါ်မှာဘုရားသခင်ကိုကျွန်တော်သည်လှူရှားတော်မူ၏လှူရှားတော်ဘောင်းချက်ခန်းကြီးတက်အငယ်နှစ်ဖြစ်တယ်ဆောဒါဆိုရင်ကျောင်းသားကိုကြည့်တဲ့အခါမှာမြေကြီးသည်အစင်းသတ္တမရှိ ကျွန်တော်ပြောရမယ်မြေကြီးဒီမှာမရှိအစင်းသတ္တမရှိဒါဆိုရင်ဘုရားခင်ကကမ္ဘာကြီးကနေတက်ငယ်တက်မှာပြောတယ်အစောင်းနဲ့ဘုရားခင်ဒီကောင်းငယ်နဲ့မြေကြီးကိုဖန်ဆင်းတော်မူပြီဒါဆိုရင်ဒီလိုနားလေရတယ်အဲ့ဒီအစောင်းကဖန်ဆင်းတဲ့ကောင်းငယ်နဲ့မြေကြီးထဲမှာမြေကြီးကအခုကမ္ဘာကြီးကနေတက်ငယ်နှစ်ကိုရောက်တဲ့အခါမှာအစင်းသတ္တမရှိဖြစ်နေတာအဲ့လိုပြောပြောအစင်းသတ္တမဲအင်္ဂလိပ်လိုဆို the earth was formless formless mean there was a form but it destroyed အဲ့ဒီလေကပါလဲဆိုရင်အရင်တော့ကအစင်းသတ္တမဲ့တယ်ဆိုလို့ဆိုလို့ကအရင်တော့ကအစင်းသတ္တန်ရှိခဲ့ဥပမာဆိုပြောပါဦးဗျာဘာကွက်တော့ဘာကွက်ရဲ့သဘောတရားကပါလဲဆိုလုံးဝနဲ့သဘောရှိတယ်ရုပ်တရက်လုတ်ပြီးကြွဲတာပဲဖြစ်ပါတယ်ဒီကုကကြွဲသွားရင်ဘာကွက်ကလုံးဝနဲ့ပုံစံတည်းမရှိတော့ဘူးအဲ့ဒါပုံစံတန်ပြတ်သွားတာအဲ့ဒါကိုပြောမယ်အစင်းသတ္တန်မဲ့သွားတာနောက်တစ်ခု formless ရင်တော့ဖော်ရှိခဲ့တဲ့စိုက်ကယ်ဆိုတဲ့ဖော်အဲ့တော့ပြောပြမယ်။ဒါကြောင့်မြေကြီးစေတ္တံရှိဆိုတာအရင်တော့ကစေတ္တံတစ်ခုရှိခဲ့တယ်ဒါပေမဲ့အခုအဲ့ဒီစေတ္တံမဲ့သွားတာပျက်စီးသွားတာပြောလွတ်လပ်လာတာဖြစ်နောက်တစ်ခုနတ်နေရရက်ကိုဘာပုံလဲပြီးမောင်မိုက်ပုံလဲပြီးဒါမေးပြရစီပထမရက်မှာဘုရားခင်ပါလို့ပါစင်တာအလီပထမရက်မှာဘုရားခင်ပါလို့ပါစင်တာ ရတော်မြတ်ကျွန်တော်အားတော့တော့အမီးလေးရှိတယ်ဆိုတော့မီးရမီးရသုံးရက်လောက်ကြာအားတော့တော့ပေါ့အလင်းဆိုပြီးတတ်တော့လာဆက်တက်လို့များသောအားဖြင့်ယုံကြည်သူကအလွယ်ခံယူထားတာပထမရက်မှာပါလဲကောင်းငင်နေမြေကြီးလို့ထင်တယ်မဟုတ်ဘူးအစအုံးနဲ့အခုပြောနေတာကမ္ဘာကြီးကနေတက်အငယ်တက်တဲ့ကမ္ဘာကြီးကနေတက်အငယ်နဲ့တောင်မှတော်တော်ကွာတယ်မြေကြီးကိုဖန်ဆင်းပြီးမြေကြီးအစင်းသတ္တံဖြစ်သွားတဲ့အခြေအနေကတော်တ
จีปฐมยะมาพญาทิกากระบอกชะคันนี้เตะเงินตรงมาตะลิ้นผิดสีโหลบอกแกเนกามีจีติซินตะดาไม่ชีล้อละละหาผิดอีณเนยะตะยะกูหม่องไม้พุ่งละอยู่จีอะลิ้นผิดสีโหลพญามาบอกแกเนกามาชีล่ะหม่องชีล่ะเอาไปเนาะหม่องชีล่ะအဲ့တော့ဘာကြောင့်အမောင်ရှိလဲဆိုတော့အခုပြောပြချင်တာပါ။ဘာကြောင့်နံပါတ်1ဘာကြောင့်စဉ်းစားတာပဲ့သွားတာလဲ။နံပါတ်2ဘာကြောင့်အမောင်ရှိနေတာလဲ။ကဲအဲ့တော့ရေးမယ်ဒီမှာရေးလိုက်တယ်ပုံကောင်းမယ်။ဆိုတော့နံပါတ်1အစဉ်းစားတာမြစ်နံပါတ်2မောင်မိုက်ဖုံးလာ။နံပါတ်3ရေဖုံးလာ။ကျောချစကားကပြောတယ်ကဘာဝချံကကြီးတဲ့အငယ်နဲ့ပါတော့တာလေဆိုရင်ကမြန်မာကြီးပဲကဘာဝချံကကြီးတဲ့အငယ်နဲ့ဆိုအဲ့ဒီနေရာမှာမြေကြီးဟာပါလဲဆိုရင်အစင်းတံမဲ့ဖြစ်နေတယ်နောက်ပြီးတော့လွတ်လပ်လဟာဖြစ်တယ်နောက်တစ်ခုနည်းနည်းရရကိုဘာမုံလနာမောင်မိုက်ပုံနာမိပြန်ပြန်ရပြင်ရှင်နဲ့ပြင်ဆိုဒီမှာဒီကွန် question မှာတော့ဘူးလာတယ်မြေကြီးပါကြောင့်စင်းတံမဲ့ဖြစ်သွားတာလေနောက်တစ်ခုမောင်မိုက်ကဘာဖြစ်လို့အလင်းဖြစ်စီလို့မပြောခင်တည်းကမောင်မိုက်ကဘာကိစ္စပုံလွှမ်းနေရလဲနောက်တစ်ခုရှင်တက်နဲ့ပြင်ကြီးပဲဘာကြောင့်ရှိနေရလဲအဲ့ဒီဘီကိုအဲ့ဒီဘီဟုတ်ကဲ့တော့ပြောပါမယ်ရေကြီးသည့်အစင်းတံမရှိလွတ်လပ်လာဖြစ်နနေရရက်ကိုဘာပုံလွှမ်းပြီမောင်မိုက်ပုံလွှမ်းပေးတဲ့ဒီပေါ်မှာရှင်တက်နဲ့ပေါ်မှာတခြားတစ်ခင်ပါလဲဝိညာဉ်တော့လှူရှားတော့ဝိညာဉ်လို့ပြောတယ်ဒီကောင်းပါပြီအဲ့တော့အစင်းတံမဲ့ဆိုတာခုနရှင်းပြခဲ့ပြီအရင်တော့ပုံစံတစ်ခုရှိရတာမဲ့အခုပြတ်သွားတယ်။မောင်မိုက်ဖုံးလွှမ်းတယ်ဆိုတာလည်းအလင်းမရှိတော့တဲ့အခြေအနေကိုပြောတယ်။မောင်မိုက်ဆိုတာတကယ်တော့ဘာလို့ဆိုချင်တာလဲဆိုရင်အလင်းမရှိတဲ့အခြေအနေတခုကိုပုံဖော်ချင်တာအဲဒီစကားလုံးမှာ။ဟုတ်နော်။ဟုတ်ပြီ။နောက်တစ်ခုကဘာလဲဆိုရင်ရှည်။ကျန်းစာထဲမှာရည်လို့ပြောရင်ရည်မျိုးစား၃ခုရှိတယ်။ပြောပါမယ်ကျန်းစာထဲမှာရည်မျိုးစားဘယ်ခုရှိပါလဲ။၃ခုရှိတယ်။နံပါတ်1စီရင်နေရည်ကျော်ပါပြီနံပါတ်1ပါရည်လေစီရင်တဲ့ရည်ဆိုအခုကဘာဦးချန်ခန်းကြီးတက်ကနေကဘာဦးချန်ခန်းကြီး17လောက်ဒီတတိယပြည့်အောင်နော်အေးလက်ထက်ယူလာမှုပြီးတဲ့အချိန်လောက်ထိရည်လို့ပြောရင်အဲ့ဒါစီရင်တဲ့ရည်မိုးရွာပြီဆိုရင်အဲ့ဒါဘာဖြစ်တာလဲဘုရားရဲ့လကားရွာတာမဟုတ်ဘူးအဲ့ဒါစီရင်မှုရွာတာနော်အေးလက်ထက်မှာစပြီးမှုရွာတာလေနော်အေးလက်ထက်မတိုင်ခင်တော့ကပါလဲဆိုရင်ဒီကြီးကအခုံးကြီးထွက်ပြီးတော့မှဒီကြီးပြည်တော့ကိုစိုးစီတာမိုးမရွာအပေါ်အရင်ကြာ
အဖို့ရအဖို့ကရှိကိုဘုရားသခင်စောက်ခွင့်တဲ့ခါမှာဘုရားဆိုရင်ကပ္ပဟာကိုစီရင်ခြင်းအတွက်ဘုရားစောက်ခွင့်တာနောက်ရေးကထပါလူတွေစိတ်လုံးကြံစီစွန့်ညစ်လုံးလို့စီရင်ဖြစ်စီခြင်းအတွက်ဘုရားသခင်စောက်ခွင့်တာဒါကြောင့်မလို့ကျမ်းစာထဲမှာကြည့်တဲ့ခါမှာအခုကပ္ပဟာကိုခန်းကြီးတက်ငယ်နှစ်မှာပြောတဲ့ရှင်မျက်နှာပြင်ဆိုတာသိကြပြီးတာမကြီးလဲဆိုရင်စီရင်တဲ့ရှင်နောက်နှစ်ကပါကြီးလဲဆ
jiwa jibre dutiya tuya ma jiwa yi in do ai yi in do ma aron ye ta ne tu ye jibrohit di ga ho phaya ye te do the 10 of meeting lo kor pray the siwa te de ko win ne a kha dai ma ai yi in do ma si jo ya ma si be ne phaya shi paw lo mya ma si be ne twa ti de ta ti ai ga na ja ba yi le so yin si jo de yi naw yi de pyo ga la so yin atet yi yi ba ba naw yi de pyo ba yi le atet yi naw ko ba lo yi lu le pyo lo ya ma so ချမ်းသာတဲ့မှာအဲဒီရှင်သုံးမျိုးတွေ့ရတယ်။နံပါတ်1ကဘာရည်လဲဆိုရင်စီရင်တဲ့ရည်နံပါတ်2ကစီချိုးတဲ့ရည်နံပါတ်3ကအသက်ရည်အဆွေအခုဘောင်းချကကြီးချက်ငယ်နဲ့မှာပြောရတာရည်မျက်နှာပြင်ပေါ်မှာလက်ပြောအောင်ပြောပါရည်မျက်နှာပြင်ပေါ်မှာရည်မျက်နှာပြင်ပေါ်ဒါဆိုရင်အဲဒီရည်မျက်နှာပြင်ဆိုတာဘာကိုပြောတာလဲဆိုရင်စီရင်တဲ့ရည်ကိုပြောတာအောက်ကရည်တစ်ခုမဟုတ်ဘူးစီချိုးတဲ့ရည်လည်းမဟုတ်ဘူးနောက်တစ်ခုအသက်ရည်စီချိုးတဲ့ဆိုတာဘာမဟုတ်ဘူးအပြစ်စီရပြောတာမဟုတ်ဘူးနော်ตาชินจินด้วยพยาชิโกตู้ဝင်จินด้วยซีโจยะละกูเนาะซีเยเนี่ยอีโซก็มีถ้าสวยเนี่ยจริงๆอ่ะสินตะแม่เลยแล้วน่ะเป็นเนเนี่ยไอ้โหมอมไปโนเนี่ยยีเนี่ยจมัวพยาเนี่ยลงชาอีชา14กูไปอ่ะอีชากันนี่14ไง17กันนี่14กูเนี่ยตามโตตอกเจโอ้เนี่ยตามโตตอกเจนี่นี่ก็ไม่จับอีกนะဒီလိုဘုရားသခင်ရဲ့တရားကိုလည်းကျေကိုအားရနေပါဘုရားရဲ့တရားကိုဘုရားသခင်ရဲ့တရားကိုလည်းကျေကိုအားရနေပါဘုရားရဲ့တရားကိုတောင်းအားသာချင်ဘုရားရဲ့ကိုဘုရားသခင်ရဲ့တရားကိုလည်းကျေကိုအားရနေပါစိတ်ချမ်းရှိလေပြီရပါပြီဒါဆိုရင်ကြည့်ပါဒီနေရာမှာဘုသူကြောင့်ပြောရဆိုအိုနနတာမူတော့ခြင်းစရရ morning star morning star ကျောင်းစာထဲမှာ morning star လို့ခေါ်ခံရတဲ့ပုဂ္ဂိုလ်၄ယောက်ရှိတယ်။အဲ့ဒါလူစီပါနဲ့ယေရှုခရစ်တော်ဟေရှာဆလီပြီးသွားတဲ့နောက်ပိုင်းလူစီပါအောက်ကိုကျတဲ့နောက်ပိုင်း morning star ဒီလူစီပါနဲ့ပတ်သက်တဲ့ဘုရားယေရှုခရစ်တော်ကိုဆိုတယ်။ဟုတ်ပြီနော်။နတ်သားမူတော့ခြေလို့ပြောနောက်ပိုင်းမှာဗျာဒိတ်ပါလေးတွေ့ပါလေးဟုတ်ပြီနော်။အဲ့ဒီဗျာဒိတ်မှာပြောတဲ့နတ်သားမူတော့ခြေဆိုတာလူစီပါကိုမဆိုလို့တော့ဘူးယေရှုခရစ်တော်ကိုဆိုတယ်။ဆိုတော့ဒီနေရာမှာကျတော့ကိုယ်နတ်သားမူတော့ခြေဆိုတာကောင်းကင်ကကျတဲ့အဖြစ်ပြဖြစ်တဲ့တဲ့ကြောင့်ဒါလူစီပါကိုပြောနေတယ်โอนนะตามูตอกเจตินดิกางเกงกะจะลีบิตะกาอภิภีโรโกนิสัตโตเตนดิมีจันอองคุบเลจิงโกขันยะลีบิตะกาติงกะเลกางเกงปอตุงาตัดดิมะเนโรตอกางเกงมาดิลูซิฟาโซราพะยาผันซินเนกางเกงตะมันเมเนกะอาร์คเอนเจลโกเรตัวอะฉาฉากางเกงตะมันเนโกกางเกงตะมันโซราคะตีอะตินชีมะกะชีตะกาเยบอมะลอชิเดအောင်ရတဲ့ဘလော့ပြားပါစင်ရတဲ့ဂတိအသင်ချီမက 10,000 times 10,000 လို့ရေးလိုက်မယ်။မြန်မာစကားဆိုရင်ဂတိအသင်ချီမကတင်းချက်ပူတဲ့တန်းချက်ပူတဲ့ဂတိအသင်ချီကိုစိုးသွားပြီ။အဲ့တော့အဲဒီလောက်များပြားတဲ့ကောင်းကင်ဘက်ကြီးအများကြီးထဲမှာသူက red ခွဲထားတယ်။အဲ့တော့ Lucifer ရဲ့ red သူ့ရဲ့ position သူ့ရဲ့ shadow ကသူကအုပ်ချုပ်ရတဲ့ယာ။အဲ့သူတို့ကောင်းကင်ဘက်မှာ main လို့ခေါ်လောမိုးတဲ့ cherubim archangel လို့ခေါ်တယ်။ So အဲ့တော့အဲ့ဒီလူစီပါနတ်သားမူတော့ခြေတာကောင်းကင်ကချတယ်အဲ့မှာသူတင်ကလည်းတောင်းကင်ပေါ်ဆုံးမှာတက်ပြီအမှန်တကယ်တော့ကောင်းကင်မှာမရှိလို့တက်ချင်တာပေါ့အောက်မှာဖြီးပါတယ်ဘုရားသခင်ဤခြေတို့အပေါ်မှာငါ့ပလင်ကိုငါချီးကြောင်ပြောအောင်ပဲပေါ်မှာပါကိုချီးကြောင်ပါဘုရားသခင်ဤခြေတို့အပေါ်မှာငါ့ပလင်ကိုငါချီးကြောင်ပြီအဲ့ဒီပလင်လိုချင်တဲ့ကိစ္စအဲ့ဒီမှာတွေကဖြစ်ခဲ့တယ်အဲ့ဒါပဲရတယ်ဆိုရင်ကပ္ပဦးချက်ခန်းကြီးတက်အငယ်တက်နဲ့ကပ္ပဦးချက်ခန်းကြီးတက်အငယ်နှစ်ရဲ့ကြားတဲ့ကဖြစ်ဖြစ်အဲ့ဒီဟေရှာဆက်နေရှိအခုဧရှာဆလိငယ်ဆက်တဲ့ကနေဆက်လေးဒီလူတွေပါတယ်တော့ဖန်ဆင်းသေးဘူးတော့လူမပြောနဲ့ပထမရက်တော့မရောက်သေးဘူးနောက်တစ်ခုမြေကြီးအစစ်တပ်မဲ့တဲ့အခြေအနေတော့မရောက်သေးဘူးအခုဒီအရာဖြစ်လာမှမြေကြီးအစစ်တပ်မဲ့ပါအဲကြောင့်အခုဖတ်နေတဲ့ဧရှာနာဂရီယခန်းကြီးဆက်လေးငယ်ဆက်တဲ့ကနေဆက်လေးဒီကပ္ပောင်းချန်ခန်းကြီးတက်အငယ်တက်နဲ့ကပ္ပောင်းချန်ခန်းကြီးတက်အငယ်နှစ်ရက်ဆက်ကြားတဲ့ကအခြေကိုပြောတာနော်ဂျောင်းကာလာဂျောင်းကာလာသိဗံပညာရှင်တွေကမြေကြီးထဲမှာတူတူရေရွတ်တယ်။ဘာသူစူးစမ်းရှာပြရော။ဘာသာတွေလဲအယူတွေသွားတယ်။ဘာယူလဲကြက်ယူငယ်ယူမဟုတ်ဘူး။ဒိုင်နိုဆောတို့ဘာတို့ဟာဒီအကောင်လေးဘယ်ရထွက်လာလဲ။သူတို့ကပြီးတော့ပြောသေးတယ်။မ
ဒီကြီးကတတတန်းနဲ့ချီလောက်ရှိပြီးတော့ပြောတော့ကျမ်းစာပြောတော့နှစ်ကချောက်ထောင်နဲ့ရှိတယ်ဒါဆိုပြီးတော့ကျမ်းစာမားတယ်ဒီကျွန်တော်တော့မှာဖေယားရဲ့စကားပဲတုံးမှာပေါ့ပါအချိန်တွေကမားရဲ့မားပဲအဲ့ပြောတယ်လို့ကမားရဲ့မားပဲဖေယားစကားပြောမှာပါအာမင်ဆိုတော့နားလည်လို့ကွာဆိုတော့ဒါကြောင့်နားလေးကိုလည်းပြောကြည့်ဟုတ်ဒီနေရာမှာရှိတဲ့ခါမှာဖေယားသခင်ကြီးကျေလို့ပေါ့ကျွန်တော်ကကျေလို့ပြောရင်
ဟဲ့ဟိုတခုတော့ကြတခုပေးစင်တာဗျာလေးချမ်းကိုလေ့လာတဲ့အခါမှာအမြင်သုံးခုနဲ့ချိရတယ်အတိတ်ပြစ်စုံပံနာကဗျာလေးချမ်းဗျာလေးဆိုပြီးတော့အကုန်လုံးအနာကမှာဖြစ်မဲ့အရာလို့ပဲသွားမှတ်တယ်တချို့ကိစ္စတွေကအတိတ်မှာဖြစ်ခဲ့ပြီးတဲ့အကြောင်းအရာတွေဗျာလေးမှာပြန်ပြောရရှိတယ်ဗျာလေးချမ်းရဲ့တချို့နေရာတွေမှာပြစ်စုံပံကာလမှာဖြစ်နေတဲ့အရာကိုပြောနေတာရှိတယ်ဥပမာဗျာလေးချမ်းကကြီးနေတ
ူတွေစုဝေးတဲ့အသေးတော်တွေရဲ့အတေအချားကိုပြောတာလေဖြစ်နေတယ်ဒီကနေ့မှာကျွန်တော်တို့ကောင်းစက်တစ်ခုလည်းတော့ယူလို့မရဘူးခလေးငါကအေးဖက်ငါကစမူရနာလုပ်လို့မရဘူးဒီကနေ့နှစ်ခုလုံးပေါင်းတယ်အင်းမူရနာတော့ပါလို့ရှိတယ်ဟုတ်ကဲ့ဒါအေးဖက်ကစမူရနာပေါင်းတယ်ဆိုတော့အဲ့တော့ဆုံးမကြပါလဲဆိုရင်ပြစ္ဆုတ်ကံကာလမှာလည်းအဲ့ဒီအသက်တော်ခဏပါးဒီကျွန်တော်တို့ယုံကြည်သူသက်တာကိုမဟုတ်ဆောင်ရအနာဂတ်ကာလမှာအဲ့ဒီအသက်တော်ခဏပါးထဲမှာပါလဲဆိုရင်ရမယ်စုမှာအနာဂတ်ကာလမှာအဲ့ဒီအခြေအနေကိုမြင်ပြီးမိမိကိုယ်ကိုပြင်ဆင်ရင်ရမယ်စုလက်ခုနှစ်မျိုးရှိတယ်အသက်တော်ခဏပါးဟုတ်ပြီနော်ဆိုတော့အတိတ်တွေကပါလဲဆိုရင်အဲ့ဒီအသက်တော်ခဏပါးချောင်းကိုကြည့်ရင်တော့ပါအတိတ်ပြစ္ဆုတ်ကံအနာဂတ်ဆိုတဲ့အမြင်သုံးမျိုးနဲ့ကြည့်ရတယ်ဒါဆိုရင်ခုနကဗရိတ်ချန်နယ်မှာပေါ်ပြတဲ့ငကားကလည်းသူ့ရဲ့အပြင်းနဲ့ကောင်းကင်ကျဲသုံးစုတစုကိုဆွဲချတယ်လို့ပြောတဲ့အခါမှာအဲ့ဒီလူစီပါအခုဟေရှာဆက်လီကောင်းကင်ကကြားရတဲ့အမှသူတယောက်လည်းမဟုတ်လားအဲ့ဒီဂတိအသင်ရှင်မကများတဲ့ကောင်းကင်တမန်ကြီးတည်းဟာသုံးပုံတစ်ပုံကိုသူကဆွဲလိုက်တော့ကျန်တာကငကားလို့ပြောလူစီပါကိုပြောတယ်ငကားလို့ပြောပါပြောတာလဲလူစီပါဆိုတော့ကဘာမှာခုငကားကိုကိုယ်တိုင်လူမျိုးတွေလည်းရှိတယ်ဟုတ်ပြီနော်ဆိုအဲ့တော့အတိတ်ကရပါလားဆိုရင်ငကားဆိုတာလူစီပါကိုပေါ်ဆောင်တဲ့လူစီပါကကောင်းကင်တမန်သုံးစုစုကိုသူအမိနဲ့ဆွဲချတာဆိုဒီနေရာမှာဘုရားရှင်ကျေလို့အပေါ်မှာဆိုတာကောင်းကင်တမန်ကြီးအပေါ်မှာသူကထပ်ပြီးတော့မှနေရာတစ်ခုကိုလိုချင်တယ်။ဘာလဲဆိုရင်ငါပလင်ကိုငါချင်းရအောင်။ဒီချာတော့မှာကောင်းကင်မှာပလင်တော်ပေါ်မှာထိုင်တော်မူသောသူလို့ပြောရတာခမဲတော့။ဒါလေးချန်တယ်မှာဖတ်ရတယ်ဖတ်တွေ့ရင်ဒီဖတ်ရင်တွေ့ပါလိမ့်မယ်။ပလင်တော်ပေါ်မှာထိုင်တော်မူသောသူဆိုရင်အဲ့ဒါခမဲတော့ပဲ။ခမဲတော့။ဒါဆိုရင်သူကဘုရားခင်ကျေတော့မှာငါပလင်ကိုငါချင်းရောက်တယ်ဆိုတာဘုရားထိုင်နေတဲ့နေရာမှာသူထိုင်တယ်တကယ်တော့သူကပါလဲဆိုရင်အဲ့ဒီကဂရီတင်ချီမကများတဲ့ကောင်းကင်တမန်တွေကိုဥဆောင်ပြီးဘုရားကိုကိုးကွယ်ဖို့အတွက်သူကဥဆောင်ရတဲ့ပုံပြတယ်သူကပလင်ပေါ်မှာထိုင်နေတယ်မဟုတ်ဘူးဒါပေမဲ့သူအခုဘာဖြစ်ချင်တာလဲဆိုရင်ပလင်ပေါ်မှာထိုင်ချင်လာတယ်တကယ်တော့ကျွန်တော်တို့ကလိုက်ပြီးတော့ဒီနေရာလေးတွေလက်ပြီးမှခံပြရအောင်ဘုရားသခင်ဆိုတာကိုးကွယ်ခံဖြစ်တယ်ကိုယ်ွယ်ခံဖြစ်တယ်။ဒီပါမယ်ပြန်ပြောရအောင်ဘုရားသခင်ဆိုတာဘုရားသခင်ဆိုတာကိုယ်ွယ်ခံဖြစ်တယ်။ကိုယ်ွယ်ခံဖြစ်တယ်။နောက်တစ်ခါတော့ဘုရားသခင်ဆိုတာဘုရားသခင်ဆိုတာကိုယ်ွယ်ခံဖြစ်တယ်။ကိုယ်ွယ်ခံဖြစ်တယ်။ဟုတ်ပြီနော်။ဘုရားသခင်ကဘယ်လိုပုဂ္ဂိုလ်လဲ။ကိုယ်ွယ်ခံ။ဒါပေမဲ့ကိုယ်ွယ်ခြင်းလို့ပြောရင်သူကကိုယ်ွယ်ခံပုဂ္ဂိုလ်ရှိရတယ်။ကိုယ်ွယ်သူရှိရတယ်။အဲ့ဒီနှစ်ဦးနှစ်ဖက်ကနေရာမှန်မှန်ရှိမှကိုယ်ွယ်ခြင်းအထောက်အကူ။အဲ့တော့ကိုယ်ွယ်ခြင်းကိုယ်ွယ်သူကပါမမကိုယ်ွယ်ခံကပါမမသိကိုယ်ွယ်သူကလည်းနဝေထိန်တော်ဆိုအဲ့ဒါကိုယ်ွယ်ခြင်းမဟုတ်ဘူးဥကြောင်ကြောင်ဟုတ်လားကိုယ်ွယ်ခြင်းမဟုတ်ဘူးဟုတ်ပြီနော်အဲ့တော့ဘုရားသခင်ဆိုတာဘာလဲဆိုရင်ကိုယ်ွယ်ခံဖြစ်တယ်အဲ့တော့လူနဲ့တခြားဖန်ဆင်းကံတော်ဘာတွေကဘာလဲဆိုရင်တခြားဖန်ဆင်းကံတွေကကိုယ်ွယ်သူဖြစ်ပြောရမယ်ကျွန်တော်ကခြေစူးကြီးလိုက်ပြောပြပါဘုရားသခင်ဆိုတာဘုရားကိုယ်ွယ်ခံဖြစ်တယ်ဘုရားလူနဲ့အခြားဖန်ဆင်းခံတတဝါတွေကကိုယ်ွယ်သူဖြစ်တယ်အဲ့ဒီကခုမတူဘူးဆိုဘုရားခင်ကဘုရားနေရာမှာရှိပြီးလူနဲ့တခြားလူဘောအထူးသဖြင့်လူလူကကိုယ်ွယ်သူနေရာမှာရှိရဲဆိုရင်အဲ့ဒီနေရာမှန်သွားရင်အဲ့ဒါကိုယ်ွယ်ခြင်းဖြစ်လာဝါရှစ်ဆိုတာဖြစ်လာအဲ့ဒါမှဝါရှစ်တယ်ကိုယ်ွယ်ခံပုဂ္ဂိုလ်မရှိမဲနဲ့ကိုယ်ွယ်နေရင်လည်းကိုယ်ွယ်ခြင်းမဖြစ်ဘူးကိုယ်ွယ်ခံပုဂ္ဂိုလ်ကကိုယ်ွယ်သူမရှိမဲနဲ့လည်းကိုယ်ွယ်ခြင်းမဖြစ်ဘူးအဲ့တော့ by the way ကြားလိုက်ပေးပါလိမ့်ကိုမြည်ပြရစေက
저로 Sunday, 아마 수저 드림레디 나무에 차 시즌이마 저로 피아시 고요. 미아도 아피엔 피아장 올라래 요지 두리 떠돌 미아 아벨로 가 유리 시리아 소리. 나로 피아장 못 도와내 밤에 내 내리라. Break that anointing. Break that anointing. 야, 저 오즈가 카피라고 뭐 미마 오즈가 카리 말해 해도 두아. 나카 동화 대입을 시리아. 저 시즌이마 시즌 사리마 break that the chance 소리. 저 신나라 피아 19의 미아 그만 브레이크다운을 역시 역시야라 시야 브레이크다 대학원 시야네 시야 불쌍하시 우성한 우리 트루프이 너무 바쁘고 트루프의 시야네 선의하고 너무 그만해라 코니아 시선에만 시에란 우리 뭐하구나 여기로 땡짜이게니야마 피아고 구구에 피아 19 짜이게 시대마 떠봐만 브레이크다 대역시 에라 에리 피아노 아멘. 저루가 프리다 보호. 그죠? 고고에 두루 벼면 워십 딩루 벼면 셰야루라고 했지. 네. 디루 게다가는 두가 띠야 비스카 띠야 게다마 레다마 프라다마 띠야 기부드마 띠야 마이네 수라 3야. 모호. 에니 세마 셰야루가 아우가루리고 벼비 베니다. 모호. 아롱가 아두두가 에니 고고에 칸 파야 타켄 띠우도 프리다 고 신냐오리야 띠. 에니 프리다 띠야 오메 시게. 아멘. 야 짜르냐 오 된 도와봐. 덴 프리다 리냐 오 도와네. 띠에 브레이크 업 되게 하시고 도와봐. 아멘. 대가리 마저 루가 뇌리 시게. 우와 브레이크 업 되면 비야게 하면 또 시가 비야라고 찌. 마리네 뭐. 마리. 자, 잡혀 봐. 비야게 하면 막 펴봐도 돼. 고괴 같이 돼. 루네 대차 파생가 들어와리 아롱아 고괴 루 되라. 그래서 유유리 봐. 루시파디 내 고괴 칸에 못 봐우. 두가 고괴 두 아니네 비야 파생가. 다음에 두가 우바 빼지 않아요. 그래서 니야 병 찌다. ပြောင်းလို့မရတဲ့အရာတွေအများကြီးရှိတယ်။ကြောင်းလို့မရတဲ့အရာတွေအများကြီးရှိတယ်။ဆိုတော့ဒီအရာမြေဘုရားသခင်ရဲ့နေရာမှာပို့တော်ပြောင်းလို့မရဘူး။နားမလို့။ဘုရားရဲ့နေရာမှာနီးဥပရိသပို့တော်ပြောင်းလို့မရဘူး။အဲ့တော့မလို့ပါလဲဆိုတော့ဒီနေရာမှာလူစီပါကဘုရားခင်ခြေတော့ပေါ်မှာငါပလင်ကိုငါရှိမှာပဲ။ဒါဆိုတေချာပဲ။ပလင်တော်ပေါ်မှာထိုင်တော်မူသောသူရဲ့နေရာကိုသူလိုချင်တာ။အတိတ်ဘယ်ကကိုယ်ွယ်သူ
ဒီနေ့ဆက်လေးနဲ့ဆက်လေးမှာတေရှင်သွားတယ်လိုက်ဆိုတာအမြင်ဆုံးတော့ဘုရားကဲ့သို့အမြင်ဆုံးတော့ဘုရားကာလီဒီဟုအာမင်စိတ်အကြံရှိလေပြီစိတ်အကြံရှိလေပြင်ရမှာကြည့်ပါကြားတာထဲမှာကဲ့သို့ကဲ့သို့ဆိုတာရှိတယ်ဥပမာဂျုံးကဲ့ကဲ့သို့ဝိညာဉ်တော်ဒီဂျုံးကဲ့သို့စင်တတ်ပြီတေချာတော့ဂျုံးကဲ့တိုင်းအောင်ဝိညာဉ်တော်မဟုတ်ဘူးဂျုံးညာတယ်မဟုတ်ဘူးဝိညာဉ်တော်ဖန်ဖန်
ပဲတိတ်တယ်ကဂျုံးရဲ့တဘောတဘာဝဝိညာဉ်တော်ကရှိတယ်လို့ပြောတယ်။တအားမလုံးနဲ့ဂျုံးကနားနေဘွေးဘွေးကနေသူမြင်တော့တဲ့နေရာနဲ့တောင်းမလို့လည်းလောက်တာထားတယ်။အဲ့တော့ကျွန်တော်ကဝိညာဉ်တော်ကပတ်သက်လာအဲ့ဒီဝိညာဉ်တော်ကဆုတွေပဲတောင်းနေတွန်းနေလို့သွားတာဘယ်ဂျုံးကမှမနာဘူးစိတ်ချ။ပြန်နေတာဂျုံးကလက်နေတာတင့်ပြတာနဲ့လက်နေတဲ့ဂျုံးကဟုတ်ဂျုံးကဆိုတာနည်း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 သူမြင
ဖျားကဲ့သို့တာဆိုတည်ကြတဲ့သူကဖျားကိုလောကမှာဖျားကဲ့သို့ထင်တဲ့အရာတွေကိုကိုးကွယ်တာဖျားကိုကိုးကွယ်တာပေါ့အဲ့ဒါဘာသာတရားလို့ခေါ်တယ်ဖျားကဲ့သို့ထင်တဲ့အရာတွေကိုကိုးကွယ်နေတယ်ယူရဲ့အဲ့ဒါကိုးကွယ်ခြင်းမဟုတ်စစ်မှန်တဲ့ကိုးကွယ်ခြင်းပေါ့မှာကြောင့်မှန်သောကိုးကွယ်ခြင်းနည်းနည်းအရာလို့ကျမ်းစာထဲမှာဖျားကပြောထားပြီးသားဖြစ်တဲ့မှန်သောကိုးကွယ်ခြင်းဆိုတာကိုဖြစ
အဲ့ဒါဘာသာရေးလို့ခေါ်ပါတယ်အာမင်ဘာသာရေးလို့ခေါ်တယ်ဘုရားကဲ့သို့ဖြစ်တဲ့အရာအဲ့လူစီပါလဲကိုဘာဖြစ်ချင်တာလဲဘုရားကဲ့သို့အမြင့်ဆုံးသောဘုရားကဲ့သို့လို့ပြောတယ်အမြင့်ဆုံးသောဘုရားကဲ့သို့ငါနေညီဟုစိတ်အချမ်းချီဒါဆိုသိကြပြီ तू ကကိုယ်ွယ်သူဘဝကနေကိုယ်ွယ်ခံဖြစ်ချင်ဒါကြောင့် तू ဘယ်ကိုကြာလဲဆိုရင်ဘုရားခင်ကကောင်းခင်ကနေသူ့ကိုအောက်ကိုရှာလိုက်မိကောတကူမေးမရစီလူစီပါအလုပ်ဘယ်နှခုလုပ်ပါသလဲလူစီပါအလုပ်ဘယ်နှမျိုးလုပ်ပါသလဲလိုက်ဆိုပါကြားလာတပိုင်းတော့တကူသည်ကိုခြင်းဘုရားဖြစ်စီခြင်းငါသာလာဤဖြစ်စီခြင်းငါသာလာရှောဘရဲအကြီးတစ်ဆယ်ငါတစ်ဆယ်ရကကြီးပဲဖြစ်တယ်အမေတော့တကူပါလို့လဲအဲ့ဒီတကူကသာမန်တကူမဟုတ်ခိုးတယ်တတ်တယ်ဖြစ်စီတယ်အဲ့ဒါအိမ်မှာဟိုညအိတ်တဲ့ချိန်မှာ3နာရီ4နာရီလောက်အတကူအိတ်နေတဲ့ချိန်မှာဝယ်ဖောက်သွားတဲ့တကူပြောတာမဟုတ်ဘူးအဲ့ဒီလူစီဖာကိုပြောတာလူစီဖာကလှုပ်လိုက်အဲ့ဒီတကူ
အစတော့နှမတော့ကောင်းတယ်လို့ထင်ရတယ်။မနေ့ကလည်းပြောခဲ့ပြီးပြီ။စရရမသိဘူး။မျက်စိပွင့်မယ်။ကောင်းမကောင်းကိုသိမယ်။ဖျားခဲ့သူဖြစ်မယ်။အစအင်ထရိုလိုဂျီလည်းကောင်း။ဒီလည်းချိုးနေတာပဲ။ဟုတ်ပြီနော်။နောက်မှခိုးတာတတ်တာဖြစ်စီတယ်။အဲ့ဒီစကားကိုနားထောင်လိုက်ခြင်းအားဖြင့်လူရဲ့အရရာအကုန်လုံးဟိုးဟန်တယ်။လူကိုယ်တိုင်ရဲ့ပိုင်ဆိုင်တဲ့အရာအားလုံးလည်းလူရဲ့ generation လည်းဖြစ်စီကံတ
นั่นสุดยอดสกาวนั่นเอาไล่ไปเฮ้ยสุดาเนี่ยไอ้มีกระโดดตัวเพื่อนอะไรเนี่ยมาเปลี่ยนไปเลยส่วนเนี่ยไอ้ตรงดูลงลาเราเนี่ยโคกันยามเนี่ยอัตตะขันยามเนี่ยเพี้ยสีกันแล้วเจ้าลูซีฟ้ามีจีบอกว่าจ่าอะไรคำมาพี่ยามมาปลุกไปเลยส่วนไอ้มีจีบอกว่าเส้นตะดำเนี่ยเพี้ยตัวแล้วเจ้าสีเนี่ยอะไรอ่ะจีบไอ้พี่ยามพัฒนาเนี่ยสาวมาพัฒนาของเงินในจีบพี่ยามมาลุยอะไรเนี่ยสีเนี่ยเจ้าเส้นตะดำเนี่ยเพี้
ဆက်ကြတယ်ဟုတ်ပြီနော်တနည်းအားဖြင့်ဘုရားသားတွေနေရာကိုဆက်ကြတယ်တဲ့မာနဖြစ်တာငါလဲဘုရားကဲ့သို့ဖြစ်နိုင်ပါတယ်လို့သူကိုယ်သူထင်တာဒါကြောင့်မလို့သူကမဖြစ်တာလဲဆိုရင်အဲ့ဒီအလင်းကိုဆက်ကြတဲ့ဘောနဲ့မြည်ကြီးဘောကိုကြားရတဲ့အခါမှာနည်းနည်းအရက်ကိုမဖုံးလို့နေလဲဟုတ်ပါဘူးနောက်တစ်ခုအဲ့ဒီလူစီဖာကြားလာတဲ့မြည်ကြီးကိုဘုရားလည်းထားလို့မရအောင်စီးရရကျွန်တော်တို့သိနေတဲ့
Pratima Uso, the great flood of the mother, egg was an eating in them. No, I don't know about each other's opinion, I get it. No, I don't know. She chatted on it, you know, about it. She out with it. Well, go and through long, I thought I'd be a little bit. Now, Junga go to the promoter car, Papa McCutchy, which I'm piano, and not a color and time with the book. That's why I did it, but I think she chatted on it, opinion, Chan get it. I mean, the coach and eat it again, never of a papa, but you pass the shimacham. No, I don't know. That's she, Janet. Oh, no.Niboma, Nettie, Tire, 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 Tire,လူကိုများတဲ့တန်ခါဖြစ်စီခြင်းကပြုလက်ကျောဘာတန်ခါလဲလူကိုများတဲ့တန်ခါဘာကြောင့်ပေထုရရင်တော့ငါများတာပြီအဖန်တန်ခါတဲ့တန်ခါတဲ့ပေထုဆိုတန်ခါတဲ့အရင်တော့ငါများတဲ့ငါဖန်တာအခုတော့လူကိုများတဲ့တန်ခါဖြစ်တယ်အဲ့ဒီပဲပါလဲဆိုရင်ငါများခြင်းအကြီးကြီးပဲဟုတ်တော့တပီတော့ရှိတယ်ငါများခြင်းကလူကိုရော့စားဆိုများတာပြောတာမဟုတ်ဘူးငါဆိုတာကေတင်ခြင်းမရသေးတယ်မယုံကြည်သူဘူးပြောအန်စေဘူးဆိုတယ်လူကို
ကိုတိတ်ယူတာလူများတဲ့တကားလို့ပြောတယ်အဲတော့ငါဆိုတာအန်ဆေးဖ်ကျန်စားတယ်မယုံကြည်သူပုံစံပေါ့ပြီနော်ဒါကြောင့်နော်အင်းလက်ထက်ရေလွှမ်းမှုခြင်းထဲမှာဘယ်သူတွေပြောလဲသိလားတတဝါတွေအားလုံးတည်တဲ့အချိန်မှာငါးတွေရေးတယ်ပြောတယ်ရင်များတွေပြောတယ်ပဲဒါကြောင့်ကပ္ပရဲ့အမြင့်ဆုံးအရက်တင်တာအခုအမေရိကန်မှာရှိတဲ့ဘရန်ကန်ကျွန်တော်ကတော့မှာကြည့်ပါတချို့နေရာတွေမှာပင်လယ်နဲ့ဆိုင်တဲ့ကြ
Kapai ni zoni yang ini pun lecok biru je. Tui mahu noin letak dong. Eri jilat dua hari. Eri ni aku jauh kerja. Macam ni. Kapai bawa si temnya ni zon tampil tu ye. Atau macam siapa orang. Eri kamera. Tadi dia jiran muzin. Ame aku pertama jiran muzin itu korai. Eri si ye ni si. Lusi baca lah je. Ame biar kena. Eri kau ni ni dia tu si ye. Lagi eri jiran muzin apa tak siapa macam. Bahagian sama macam aku. Bahagian apa macam. Bahagian macam. Aku pergi sini kaya, mau main le, pergi ni mana? Kita kau mungkin begitu dalam media sih. Biar kita arah ni iwahu, tu ya pukulan ni jipan. Jadi biro kui ni mana thale? Kui ni mana thale? Cuma ni ada juga tu. Kalau macam ni tu ni line ngama, muiya mema iwasi gulapi, cionya lawan. Kalau ni ada juga tu. Rasanya nak buku cionya lawan. Ati kau jauh lah biola, no? Rasanya nak buku. Kalau eh, ati kau jauh lah biola. Tu mah biola ni mana buku? Tuah tu ni, macam mana dia? Pihak yang ni, bunyi ni ada macam cuci-cuci tu, kayu jadi apa lah? Nasi ada betul lah, tahu apa zainul dah, tahu kayu zainul. Apa yang sudah tiga tiga ni? Ini apa yang nasi mana kau ni le? Tengah macam mana macam paham apa? Jauh beti mana? Tu pihak beri, beti yang mana nasi tengah cepat,
ni pyo ma bae ti lo na so tin na chi jao chao na le da ku bae idin u yin ne ma ara ne yuwa ko bya phan sa bi tha da ka ma hey me ne yo tri da no nya cha tou li ba le saung bi ne po paw lu si ba so da chi de la da ne ain de wo ma ne ta tu twe ma pyo u bya ba chao da ti da niya ma ma shi de bya ta mi lu si ba ko gyu sai sia ma amen ama de chu a ho lu si ba ne patala ma mo shi le khalo ma ta ne ne na so twa so da bae khalo ma ta ne ne twa so da bae ba twa ba le ta ba twa pe na na so le atat bae twa ya ma ta kai ma na so a tu ba ma ma lo bae khong sa tat khan ya no no ba ma ma lo pe ma le tu to mu cha ta le mu ya le a na so ba lo lu si ba a wei ba ma san twa tat chai tu tat ba ma ma sa ba ma ma lo ba de yo wa ba chong le lu si ba ga le ဖျားရဖြစ်ရှင်းလို့မျိုးအိမ်မာရီလာလို့ပြောတယ်အဲ့ဒီလိုမျိုးတစ်ချိန်ထဲမှာတစ်နေရာဟုတ်ပြီနော်တစ်ချိန်ထဲမှာနေရာတိုင်းမှာရှိနေတဲ့ဖြစ်ရှင်းမှုလူစီမှာမရှိဘူးတော်လူစီမှာဘာလို့လဲဆိုတော့အရရလက်နေရရောဘဝတ္ထုမှာကြည့်ဖျားရသားလို့စုဝေးတဲ့အချိန်မှာလူစီပါပါလာတယ်မင်းဘယ်ရလာလဲညီချီကိုလက်ပြီးလာတယ်လက်ရညီချီနဲ့ရောက်ချင်တော့ရှောက်သွားတယ်ဖျားကသွားစရာမလိုဖျားသခင်ဒီအခုမလေးရှားမှာရှိရင်အမေရိကန်မှာလည်းရှိတယ်မြန်မာပြည်မှာလည်းရှိတယ်အချင်းပြည်နယ်မှာလည်းရှိတယ် US မှာလည်းရှိတယ်။အော်စီမှာလည်းရှိတယ်။ကြိုက်တဲ့နေရာမှာသူအဖျားခင်ရှိတယ်။တစ်ချိန်ထဲမှာနေရာတိုင်းမှာရှိတယ်။အဲ့ဒါကို omnipresence လို့ခေါ်တယ်။ဘုရားညမောက်ပြော။ဆိုတော့မတူတာကလူစီမှာကအဲ့လိုနေရာတိုင်းမှာရောက်ဖို့တော့သွားရတယ်။ဒါကြောင့်ချက်စကားကထပ်ပြောပြန်တယ်။ Petru ထဲမှာ Petru ဟောတာစာထဲမှာ How to change the gate to where you want to be you လဲ့လေရှောင်းနေလဲ့မရှောင်းဘူးဘုရားမရှောင်းကမှာပေါ့။ဟောပြီ။ဒါကြောင့်မလို့အဲ့ဒီလူစီပါရဲ့တနည်းအားဖြင့်ဥယျာဉ်ထဲမှာရှိနေတဲ့အာရနဲ့အိဝစီကိုလာပြီးကြော်ညာလာခဲ့တဲ့ဘာကြောင့်လဲ။သူ့အတွက်မေယုံပြရဘူး။ရတယ်။ကောင်းပြီရှာပါတဲ့ခရခန်ကြီးလေးကိုကျွန်တော်ကြည့်ရအောင်။ရှာပါတဲ့ခရခန်ကြီးလေးပါ။အငယ်တက်ကနေလေးကိုအစောဖတ်စီချင်ပါတယ်။ဒုက္ခမနဲ့ဆက်လက်ပြီးဆောင်ခြင်းကိုဒီတက်ကနေပြည့်ချက်ပါတယ်ဒုက္ခဒုက္ခမနိုင်စုံစမ်းသွေးဆောင်ခြင်းကိုခံစားနေကြောင်းဝိညာဉ်တော်သည်ယေရှုကိုတော်သူဘုဆောင်လို့ပြီးယေရှုသည်ရက်50ပတ်လုံးစာဟာရအသုံးဆောင်ပေးနေပြီးမှငုတ်သိချင်းတို့ရောက်လို့ပြီးဒုက္ခစုံစမ်းသွေးဆောင်တော်သူကိုချစ်ကပ်၍ကိုတော်သည်ဘုရားရှင်သားတော်ပန်းနေဤချောက်ခဲတို့ကိုမုတ်ဖြစ်စေခြင်းကအမိန့်ရှိတော်မူပါဟုလျှောက်၏ယေရှုကလည်းလူသည်ဘုရားဖြစ်တာအသက်ကိုဝေးရမဟုတ်ဘုရားသခင်ပိတ်တော်မူသည်အားဖြင့်အသက်ကိုဝေးရမည်ကျမ်းစာလာဒီဟုပြန်ပြောတော်မူ၏ဆိုတော့အဖြစ်အပျက်ကိုအားလုံးသိပါရဲ့ဝိညာဉ်တော်ကယေရှုကိုစုံစမ်းခြင်းကိုခံဖို့အတွက်တောကိုပို့ဆောင်တယ်ရက်ဘလောက်ကြာသွားလဲရက်40ကြာသွားရက်40လုံးလုံးအစာရှောင်နေတဲ့ဒါကြောင့်ဒီပြောပြပြီးမနေ့တော့ကညနေကြာတဲ့စပစီဆိုတာပါတယ်ပဲမောင်းကာလုံးကဘုရားစီမှာစပစီကစီဘုရားသားကတပါတယ်ဒါဆိုရင်တပါးသောသားတော်ကညနေကြာတယ်ဆိုတာမြေကြီးခန္ဓာကိုအယူရအဲ့ဒီမြေကြီးခန္ဓာကိုခံယူတဲ့ယေရှုခရစ်တော်ကိုဘယ်စာနေပြီလဲဘယ်စာနေဘယ်စာနေဒါကြောင့်ရက်40ပတ်လုံးအစာရှောင်ပြီးမုတ်တိတ်ချင်းကိုရောက်တယ်အဲ့တော့အစာရှောင်ပြီးတော့လုတ်ကျွေးတဲ့ကောင်းကင်ကဘာကြမလာဘူးဒီခါမှာကျွန်တော်တို့ပြောနေတာအစာရှောင်ပြီးရင်ဘုရားကောင်းကြီးကဘယ်လိုလာမှာမဟုတ်ဘူးစုံစမ်းသွေးဆောင်တဲ့လူချင်းလာတယ်ဟုတ်ပြီနော်လာတယ်ဒါလေးပါပြောလိုက်သလားကိုတော်ရဲ့ဘုရားသားမှန်လေးပြောပါဘုရားသားမှန်လေးအဲ့ဒီစကားအဲ့ဒီစကားထပ်ပြောပါမှန်လေးဘုရားသားမှန်လေးဘုရားသားမှန်တယ်ဆိုရင်လည်းဤကြောက်ခဲကိုမုတ်ဖြစ်စေခြင်းကပြုလုပ်ပါတယ်။ဘာကြောင့်အစ္စလာမ်ကိုတောင်းလဲဆိုရင်ရှမသက်ခရခန်းကြီး၄ဒီရှမသက်ခရခန်းကြီး၃နဲ့ဆက်ဆက်တယ်။အဲ့ဒီအရက်40ပတ်လုံးအစာမရှောင်ခင်ဘာဖြစ်ခဲ့လဲဆိုတာကိုပြောပြချင်တယ်။အပေါ်လေးမှာရှိရင်ရှမသက်ခရခန်းကြီး၃နဲ့16နဲ့19နဲ့ဆိုတော့ကျမ်းစာကဒီလိုပြောနေတယ်။ယေရှုဒီဗတ္တိဇံကိုခံတော်မူပြီးလင်ရေမပေါ်ထစေတွင်ကောင်းငင်ဖွင့်လက်သဖြင့်ဘုရားကြီးဝိညာဉ်တော်ဒီဂျုံခဲ့ကဲသို့ဆင်းသက်၍ကိုတော်အပေါ်၌နားတော်မူသည်ကိုမြင်ရ၍ဤသူကငါနှစ်သက်မြတ်တို့ရငါဤချစ်သားပေကြီးဟုကောင်းကင်ကအတန်တော်ဖြစ်လေ၏ကြည့်တော့ဘာဖြစ်ပြလဲဆိုပါရိဇန်ဆရာယောဟန်ရဲ့လက်မှာယေရှုဖေဟာကပါရိဇန်လက္ခဏာယေပါရိဇန်လက္ခဏာအဲ့ဒီပါရိဇန်လက္ခဏာပြီးတဲ့အခါမှာကောင်းကင်ဖွင့်လက်တယ်ဝိညာဉ်တော်ဂျိုးကကဲသို့စေမီကိုတော်ပေါ်မှာနာပြီးခမဲတော်ရဲ့အတန်ထွက်လာတယ်ဤသူကငါနှစ်သက်မြတ်တို့ရငါဤချစ်သားပေကြီးဒါဆိုရင်သိကြတယ်အဲ့ဒီပါရိဇန်ခံတဲ့အချိန်မှာခမဲတော်ကဟောဝိညာဉ်တော်ကဟောယေရှုသည်ဖျားသားတော်အမှန်ဖြစ်ကြောင်းအတည်ပြုပေးလိုက်တယ်။အဲ့ဒီဣသရေလမှာဒုံးဇာတစ်ခုရှိတယ်။သူကသူ့ရဲ့ဒုံးဇာကဘာလဲဆိုတော့အသက်30မပြည့်သေးတဲ့တားယောက်ျားကိုသူတို့ကအမွေအဲ့လိုမရတဲ့အရွယ်လို့သူတို့တောက်မှတ်တယ်။
ตั้งแต่มาพี่ดีเนี่ยตายอย่างช้าไอ้นี่ยาวช้ากูตัวเจ้าเนี่ยไม่ชวนได้กูรู้ตัวก็ตะปันแล้วตัวรู้ไม่ไปท้องซะเนาะแล้วตัวก็ตั้งแต่30ปีไปส่วนไอ้30ปีจองป่วยลงอ่ะอันนี้น่ะมาชื่อไอ้มาชื่อไม่สวยกูเพ่พี่แล้วไอ้พ่อเนี่ยไอ้ตากูอีตากูตั้ง30ปีตัวไปนอกไปมาตูดีมิมิบาตามิมิเจ็ดตีตาไว้อยู่แล้วตัวเจ้าตัวเจ้าก็ตัวตาไว้อยู่ตัวก็ตัวอาม่าน่ะไปช้าสมเด็จตะเนี่ยตากูอ้าลงกูขอพี่จีญาพี
ဘုရားသားတော်အမှန်ဖြစ်ကြောင်းကြင်ညာပေးလိုက်တယ်မျက်စိမှာမြင်ရတယ်ဟုတ်ပြီနော်အဲ့ဒီကြင်ညာပြီးတော့မှပါလဲဆိုရက်40ပဲလုံးအစာရှောင်နဲ့မုတ်တဲ့ချင်းကိုရောက်တယ်ဒါကြောင့်နတ်စုကအဲ့စကားပြောအမှန်ကိုပြောပြီလားဘုရားသားတော်မဟုတ်ဘူးလားလောလောလတ်ရက်40ပဲရှိသေးတယ်နားလေလို့တဲ့စကားနဲ့ဆိုအခုမှအမွေပူတော့မွေတော့ဟုတ်ပြီနော်အခုထောင်းတော့မရှိဘူးရက်40ပဲရှိသေးတယ်ဘုရားသားပြစ်ကြောင်း
ยิ่งเราเป็นเจ้าหนูดังสุดเนี่ยไม่ยังงาเช่นเดียวกันละเนี่ยยันลีเซ่เลยยี่ลาดาฮามากะใกล้ตัวอีกจูบมาไหมที่จะรู้ยิ่งชุบยังมาเปล่าเลยลูดีเนี่ยมุกอาพิษนะอัตตะกูบุยามุกฮะขนาดนี้เนี่ยมาสกุลกุศลยี่อัตตะธรรมเนี่ยธรรมะอัตตะคนเนี่ยนี่เป็นอะไรสุดลูดีเอาชีวิตเอาไว้เนี่ยธรรมะสุดยี่ตีได้เนี่ยธรรมะมาสาวไว้คนเนี่ยสุดยี่ตีได้เนี่ยเจ้าสุดยี่เปลี่ยนเลยตัวจี ลูดีมุกอาพิษนะอัตตะกูบุยาดีบุกถ้าส่วนเอติจาวีเอริอัตตะฮะอภิญญ์บันอภิญญ์ลูปมเซมีมุกขันดายอัตตะกูบุยาขันดายอัตตะกาลวันนี้ถือว่าตัวอย่างเลยส่วนเอริมุกอาพิษนะอัตตะกูบุยาแต่มุกอาพิษนะโอ้มุกเนี่ยอัตตะกูบุยาแต่มุกปุ่นชีวิตอัตตะกูบุยาพยายามจะเข็มไม่โดนกูทำยาอาพิษอัตตะกูบุยาที่ฉันรับมาเอริเฉยมาเยชูบียาขันดามาสามชิวแต่ไม่วิญญ์เดียมาพยายามจะเข็มไม่โดนกูทำยาเนี่ยพี่ อเมนเตจาวุกะบาเลสุยงจีดุสราคันดามามีอะไรชีมีมามีอะไรชีมาจีเนจวยว่าว่าพี่ไม่ได้พิชเชมาพี่เลยแบบนั้นเว้ยวิญญาณเดมาพยายามจะเข็มไม่โดนมุดุยานะพี่ดีบุรุษอเมนยิสุบยาอะไรบุรุษยงจีดุไม่เห็นพยายามตามมีไม่เห็นคันดามเนอเอาไปเนาะคันอัตว์อัตว์มุยเราเนี่ยสาคุณามาบุรุษมุกเนี่ยอัตว์มุยามามันเนาะดาวิบุกอาพิชเชมาพอบุรุษพยายามจะเข็มไม่โดนมุดุยานะพี่อัตเชม เฮียสกามชีเอร่าเยี่ยมดูเรื่องนี้เฮียสกามชีเนี่ยเด็กอะเยี่ยมดูเรื่องนี้ไปเจ้าเลยขนาดเราสาวสาวอะเช่นเนี่ยสาวมาเนี่ยมาสิ่งเนี่ยจ้าสิ่งเนี่ยจ้าอันตันนี้ทั้งนั้นเออสิ่งเนี่ยจ้าเนี่ยก็มาลุ้นสาวเลยขนาดว่าทำไมมาตีจ้าขนาดข้าวลีมาจุลวันน้ำเลยนะวิญญาณเฮียสามตั้งบุษิกเนี่ยจุลน้ำเลย ไปใส่เดี๋ยวมาในที่แม่พี่ไปก็ตัดช่วงไลน์แม่พี่ไปเอามาใส่เดี๋ยวพี่โจเรชเดนนายยายแม่พี่ไปสิ่งเนี้ยพี่อะไรวะวันนี้สิ่งเนี้ยพี่อะไรเพราะเรามาทำมันมีวันนี้พี่อะไรก็สั่งเงินเดี๋ยวมันลีดีซัมมาคุยกันทำมาปีเดียวลูดีซัมมาคุยมาปีเดียวลูดีมาปีเดียวลูวันนี้สิ่งเนี้ยโจเรชมันดับอู้ไปใส่เดี๋ยวมาถ้าโอ้ไปใส่เดี๋ยวมันนี่แม่ถ้าสั่งวันนี้พี่อะไรโจเรชถ้าสั่งมันชิบลูกพี่โจเรชมาเพียงสิ่งอีโรมาชิบชัวร
ထွက် ယေရှုပြားကခုချိန်မှာဆောင်ရှိဘူးဒါပေမဲ့ဝိညာဉ်ထဲမှာဘုရားစကားဖြစ်ရှိတယ်အာမင်အဲကြောင့်အဲဒီစကားကိုပြောတဲ့လူဒီမဟုတ်အားဖြင့်သက်ကိုမူရီယာဒီမဟုတ်ဘုရားသခင်မိတော်များဖြင့်အသက်ကိုမူရီယာဒီချမ်းသာပါဒီကဲဒါနဲ့ဟောမှာထပ်ပတ်လိုက်တော့ငယ်ငါးကနေဒုက္ခမာနသည်ဒုက္ခမာနသည်ယေရှုကိုသာရှင်းသောပြုတော်သူဆောင်သွားပြီမိမ္မာတော်ကြီးအထွတ်လိုက်တင်ထားပြီးဂျမ်းစာတာဒီကတောင်းခဲ့တယ
ဟူလာ၏ထို့ကြောင့်ဘုရားရှင်သားတော်မှန်၍ကိုယ်ကိုအောက်သို့ချလိုက်တော်မူပါဟုလျှောက်လေ၏ယေရှုကလည်းဒီဘုရားရှင်ကိုဘုရားကိုသိပြီးအစုံစမ်းပြုရအောင်ချမ်းသာလာသည်ဟုမိန့်တော်မူ၏ဒုတိယဘာလို့လဲဆိုကဲအဲ့ဒါလည်းပြီးလည်းပြီးတော့ဘုရားပြန်တက်ကိုဝေးရပြီဘုရားရှင်မိန့်တော်မူရဲ့အသက်ဝေးရမယ်ချမ်းသာလာတယ်လို့ပြန်ပြောရမှာဘာပြန်ပြောလိုက်လဲမပြောရတော့ဘာလို့လဲဆိုရင်တန်ရှင်းသောမြို့တော်ပြောပါဗျာမြို့တော်ပြောပါဗျာမြို့တော်ရတတ်ရှိသောမြို့တော်ဆိုတာဘုရားရဲ့အမြင်မှာတတ်မှတ်တာနော်အဲဂျေရုရှလင်ကိုပြောတာအဲဒီကလာကဂျေရုရှလင်မြို့ကိုခေါ်သွားတယ်ခေါ်သွားပြီးဗိမာန်တော်ချုပ်ဘာဗိမာန်လဲအေရုမင်းဆောက်တဲ့ဗိမာန်အေရုမင်းဆောက်တဲ့ဗိမာန်အဲ့ဒီဗိမာန်တော်ရဲ့အချုပ်တော်တော်ပြင်းခေါ်သွားတယ်ဖိတ်ကိုခေါ်သွားတယ်ခေါ်သွားပြီးဘာပြောလဲစာလံ97ကိုရွှေ့ပြတခြားကြည့်တော့ဘာရွှေ့ပြတာစာလံ97ရောက်သိချာနာတော့မှာမြေရတဲ့ရင်းထားတဲ့ချမ်းသာတဲ့ပတ်သက်ယုံကြည်သူတွေပဲနှံ့ဆက်တာမဟုတ်နှဆိုးရတာတော့နှံ့ဆက်တယ်ကျသာသူလို့ရတယ်
ဟုတ်ကဲ့ဆာလကုဇတ်တဲ့အဲ့ဆာဖတ်ပြီးတော့ပြောတာပေါ့လို့တရားပြောလိုက်တာတင်းချင်ကိုကြောင်းနေမတိမခိုက်စီစင်းကဟုတ်ပြီနော်ကောင်းကင်တမန်တော်ကမာထားတော်မူပြီးပြီသူတို့ဒီတဲ့ကိုလက်နေမာဇ်ရှိပေးကြလိုက်ပြီဆာလကုဇတ်တဲ့ဆက်တဲ့ဆက်နဲ့တော့မရှိပါလိမ့်မယ်အဲ့ဒီအချိန်ကဆိုဆာလကုဇတ်တဲ့ကိုရွတ်ပြပြီးဖတ်ပြောတယ်ဖယားသခင်ဤသားတော်မှန်တယ်ပြောပါပါမှန်တယ်ယနေ့ဤသ
ကြတယ်မှာချမိကိုမဟုတ်တိကျတယ်နဆိုးရတယ်ကိုကိုအောက်တူချကိုကြောက်လိုက်ပါဘုရားတောင်းနိုင်ဘလာပြမိလာမယ်နှခါရှိခုနလည်းသွားတယ်ကျုပ်ပြီဘုရားတောင်းမှတ်တယ်ကွာဆိုပြညာပြရတယ်ဟုတ်ပြီနော်အခုရတယ်အကယ်၍ဒါအဲ့ဒီမှာယေရှုမဟုတ်ပဲကျွန်တော်တော့ဘုရားသားဘုရားသားကြည့်လိုက်ဂျွန်းတော့ပူလိုက်အောင်မယ်ဟုတ်ဟုတ်အောက်ရောက်တော့ဘလို့နေပြည်သေးခွဲတယ်လို့လည်းနေတယ်ဆိုတော့အတိတ်ပဲကပါလိမ့်တာဒီနေရာမှာယေရှုဘုရားပြန်ပြောရတာယူတွေပဲတင်းပြားကြီးထရောပြားကိုအဆုံးအစမ်းမပြုရစံစာလာတယ်စံစာလာပြောတဲ့စာတန်ကိုစံစာလာပြီဆိုပြီးပြန်ပြောတော့မဆက်ပြေတော့စဉ်းစားစရာနော်ကဲနောက်ဆုံးလို့တော့မယ်အဲ့အောက်မှာတတိယလို့ပြောကြအငယ်ရှိကနေတော့ပြန်ရတော့ပထမဘာသည်ယေရှုကိုအလွန်မြင့်လာတော်သောတောင်ပေါ်သို့ဆောင်းသွား၍ဒီလောကနဲ့ရှင်ကြသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏မုန်းစိစိတ်ကို၎င်းပြတည်၍ဘုရောသည်ငါ့ကိုညွတ်ပြတ်ပုတ်ွယ်လျင်ယခုပြတည်သည်များတို့ကိုငါပေး၏ဟုဆို၏ယေရှုကလည်းအရှင်းစာတန်ငါတော်သို့ဆုံးတော်ဒီပြားနှင့်ဂျာဝတ်ပြားကိုကူးွယ်ရသည်ထိုပြားအကိုသာဝတ်ပြုရသည်စံစာလာပြီးဟုမိန့်တော်မူ၏ဒီနေရာမှာထူးခြားချက်တစ်ခုရှိတယ်ပထမတစ်ခေါက်တော့ကဘုရားခင်တားတော်မှရင်ကြောက်ခဲကိုမဖြစ်စေခြင်းကဒုတိယတစ်ခေါက်ဘုရားခင်တားတော်မှရင်ကိုကိုအောက်သို့ချလိုက်ပါတတိယတစ်ခေါက်ပဲကိုခေါ်သွားတယ်အလုံးမြင့်လာစွာသောတောင်ပေါ်အလုံးမြင့်လာစွာသောတောင်ပေါ်ဆိုတာလူစီကားရအရာမဟုတ်ဘူးလူသူအလျှောက်ပေါက်နေတဲ့နေရာဖြစ်တယ်လူမမြင်နိုင်တဲ့နေရာဖြစ်တယ်အဲ့ဒီနေရာကိုခေါ်သွားပြီးဘာပြောလဲသိလားဘာပြလဲဆိုတိုင်းနိုင်ငံဘုံစည်းစိမ်ကိုပြဆိုတော့ဒီချမ်းသာကိုဖတ်တဲ့အောင်ကျွန်တော်စဉ်းစားတယ်ယေရှုဘုရားကရွှေနဲ့ငွေကိုဖန်ဆင်းတဲ့ဘုရားလူကိုဖန်ဆင်းတဲ့ဘုရားသူကတိုင်းနိုင်ငံဘုံစည်းစိမ်ရပြီးဘာလို့ပါလဲမြေကြီးပေါ်မှာအပေါ်မှာခမဲတော်နဲ့နေရာလူနေရာလို့တားတော်ကကောင်းကင်နိုင်ငံမှာသူ့ဟာသူကိုယ်ပိုင်ကုမ္ပဏီလာထောင်တာမဟုတ်ဘူး။ကောင်းကင်မှာစီးပွားရေးတွေမကောင်းလို့မြေကြီးပေါ်မှာ business လာလုပ်တာမဟုတ်ဘူး။တိုင်းနိုင်ငံဘုဆီစိတားတော်ဘာလုပ်ရမှာလဲ။တကယ်တော့နတ်ဆိုးကဆိုလိုချင်တာအဲ့ဒီတိုင်းနိုင်ငံဘုံစည်းစိမ်ကြီးအားလုံးသူ့လက်ထဲမှာရှိတယ်။ဘာကြောင့်သူကခိုးခဲ့တာဟုတ်တကူတကူ။ဟုတ်ပြီနော်။ခိုးခဲ့တာ။အဲ့ဒီအားအားလုံးသူ့လက်ထဲမှာရှိတယ်။ဒါကြောင့်ကိုတော်တဲ့ဒီနေရာမှာဘာမှမပြောလဲတကယ်ဘုရားသားမှန်ရင်ဆိုစကားမပြောတေချာကြည့်ပထမတစ်ခေါက်တော့ဘုရားသားမှန်ရင်ခြောက်ခဲကိုမဖြစ်စေခြင်းကဒုတိယတစ်ခေါက်ဘုရားသားမှန်ရင်ကိုကိုအောက်သို့ချလိုက်တာဒီနေရာမှာဘုရားသားမှန်ရင်ဆိုတော့မပါဘူးတေချာနားထောင်ပါဘုရားသားမှန်ရင်ဘုရားမဟုတ်တဲ့အရာကိုဘယ်တော့မှမကူဘူးအာမင်အဲကြောင့်စာရန်ဒီစကားမပြောစာရန်တော့ကောင်းကောင်းနားလည်တယ်ဘုရားသားမှန်ရင်ဆိုသူ့ကိုယ်ဝင်တော့မဟုတ်ဘူးရလို့ရညာဘုရားသားဆိုတဲ့စကားမပါဘူးနော်ကိုတော်တဲ့ငါ့ကိုညွတ်ပြတ်ကူးကွယ်ရင်ဘုရားသားမှန်ရင်မပြောဘူးနော်ဘုရားသားမှန်မှာတော့အဲ့ဆာကမကူးပဲကိုစိတ်ချဘုရားသားမှန်ရင်ဆိုတဲ့စကားမပါဘူးငါ့ကိုညစ်ပြတ်ကိုကိုယ်ရင်ခုမြင်နေရတဲ့အားလုံးကိုပေးမယ်ယေရှုဘုရားပြန်ပြောတယ်ဟေးတေးဤဘုရားခင်ထာဝရဘုရားကိုသာကူးကွယ်ရမည်ထိုဘုရားခင်ကိုသာဝတ်ပြုရမည်ချမ်းသာလာသည်အာမင်အဆွေတေချာတော့မှာတေးဘုရားသားမှန်ရင်ဘုရားသားဘယ်ချိန်တုန်းကဖြစ်တာလဲယေရှုကတော့တဲ့အတွက်အသေးခံနဲ့ဒီလိုမျိုးနိုင်ငံတွေအသွေးသမီးပြည့်ကိုစီချောပေးတယ်။သုံးရမြောက်နေမှာရှင်ပြန်ထပြောက်တယ်ဆိုတာကိုလက်ခံယုံကြည်တဲ့နေ့မှာဖရာသားဖြစ်တယ်။အဲ့ဒီဖရာသားကအဲ့ဒီကိုးကွယ်ခံထားရဖရာကလူဘာကိုမှမကိုးကွယ်ဘူး။အာမင်။အဲကြောင့်လို့နတ်ဆိုးကတော့ကောင်းကောင်းသဘောပေါက်တယ်။ဖရာသားမှန်ရင်သူ့ကိုကိုးကွယ်မှာမဟုတ်ဘူး။ဟိုကဖရာသားအမှန်ကန်ဖရာသား။ခမဲတော်ဝိညာဉ်တော်ကရောရေမပေါ်ထားတဲ့အခါမှာအတည်ပြုထားတဲ့ဖရာသား။အဲကြောင့်နတ်ဆိုးကတော့မကိုးကွယ်ဘူး။ဘာပေးမယ်ညာပေးမယ်ဘရော့ကိုပါရမယ်ညာရမယ်ဘရောဘူးပြောဒါကြောင့်စစ်မှန်တဲ့ကိုယ်ကိုကျေဆိုတာပါရတယ်ပြရောင်းနဲ့မဆိုင်ဘူးအကယ်၍သာရလို့သာကိုယ်ကိုကျကျေဆိုအဲ့ဒီနေရာမှာယေရှုကစာရန်ကိုကိုယ်ကိုလေးဝင်တော်ပြန်တဲ့ဥစ္စာပြောပါစေဒါဆိုရင်သိကြလားပါလဲသိလားကျွန်တော်တို့ဘုရားကိုကိုယ်ကိုနေတာဆိုတော့ဒီကူရဖို့မဟုတ်ဘူးမဟုတ်ဘူးဆိုတော့ဒီကူရဖို့မဟုတ်ဘူးအဲ့ဒီဘုရားမှာကိုယ်ကိုကဘုရားဖြစ်ပြီလို့ကျွန်တော်တို့ကိုယ်ကိုကြားတယ်အာမင်အရေးကြီးတယ်လားအများသောအပြင်ကျွန်တော်တို့ကဘယ်လိုသုံးသင်ခံရလဲဆိုတော့ဒီစုံတစ်ခုရဖို့ဖခင်ကိုကိုယ်ဝေရတယ်လို့မပြောပေမဲ့အဲ့ဒီလိုခံယူကြတယ်အချို့နေရာတွေမှာလည်းပေါ်တင်ပြောရတယ်မဟုတ်ရလို့သာကိုယ်ဝေကြခြင်းဆိုရင်အခုပေးမယ်ဆိုတာဘယ်လိုပြောနေတာဖခင်ပြောတာမဟုတ်ဘူးလူစီပါပြောနေတာတိုင်းနိုင်ငံဘုံစည်းစိမ်ပေးမှာတော့ဟုတ်ကဲ့နော်အချီကြီးပေးမှာတကယ်အမှန်တမ်းပေးမှာတိုင်းနိုင်ငံဘုံစည်းစိမ်လည်းတော့ဟုတ်
အပေါ်မှာ empire တွေအများကြီးရှိခဲ့တယ်ဘယ် empire ကမှတိုင်းနိုင်ငံပုံစံစီအကုန်ကဘာတစ်ခုလုံးကိုသိမ်းပိုက်နိုင်တဲ့ empire မပေါ်ခဲ့ဘူး empire ပေါ်ပြီးပြက်လာပြီးပြက်လာပြီးငြိမ်းချမ်းယူရတာပဲပြီးလွတ်လပ်ရေးပြန်ပေးရတာပဲဆိုတော့ဒီမှာ any payment လို့ကြေညာနေတာ offer လာလို့တာပြောလဲဆိုလူစီပါဘုရားသခင်ကဒီလိုပြောတော့ငါ့ကိုကိုယ်ပဲလဲဆိုငါ့ကိုဘယ်လိုမှလုပ်ပြီးမပေးမယ်ငါကဘာဖြစ်စီမယ်ဘာမပြောဘူးနော်မပြောဘူးဒါပေမဲ့စစ်မှန်ဆိုကိုယ်ပဲသူရဲ့နောက်ကိုအဲ့ဒီအရှာတွေကလိုက်လာလို့ရှိတယ်မြော်လို့မဟုတ်ဘူးအဲ့ဒါကိုမြော်ကိုပြီးကိုခွေတာလဲမဟုတ်ဘူးအဲ့ဒါကိုမြော်လက်ပြီးဘုရားရှိခိုးတာလဲမဟုတ်ဘူးဒါပေမဲ့ဘုရားနဲ့မှန်တဲ့အခါထိုသခင်နဲ့ဆက်သွယ်မှုမှန်တဲ့အခါမှာထိုအရာလဲသူ့နေရာနဲ့သူရှိရောအာမင်အဲ့ဒီစကားရေးကြည့်အရင်ဆုံးသင်္ကန်းပါပါလို့ထိုသခင်ထိုသခင်နဲ့နေရာမှမှန်ရင်ထိုအရာလဲပြောင်းတယ်ဘယ်တော့မှမသိဘူးအကြောင်းလို့ထိုအရာဒီပဲထိုသခင်ပြန်ဖြစ်ပြန်တယ်ဆိုခေကောင်းပြီဒါဆိုရင်အခုဒီနေရာမှာအမြင့်ဆုံးသောဘုရားကဲ့သို့ငါနေကြီးဆိုတဲ့စကားလုံးနောက်တစ်ခုအေးဝကိုခုနကကောင်းကောင်းသိကြရအပင်ရဲ့အသည့်အခြေအနေကိုလာကြော်ညာရခြင်းရဲ့အကြောင်းရင်းဒီနေရာမှာတိတ်ကိုထင်ရှားတယ်လူစီကမှလိုချင်တယ်လည်းဒီမှာကိုကိုွေခြင်းကိုလိုချင်တယ်ပြောရအောင်ဘာကိုလိုချင်တာကိုကိုွေခြင်းပြောပါအောင်ဘာကိုလိုချင်တာကိုကိုွေခြင်းအမြင့်ဆုံးသောဘုရားကဲ့သို့ငါနေမည်ဆိုတာဘာဖြစ်ချင်တာကိုကိုွေခံဖြစ်ချင်တာအေးဝကိုလာပြီးတော့မှအတီးကောင်းကြောင်းလာချင်ညာသွားတာဘာလို့ချင်တာကိုယ်ပွေခံချင်တာယေရှုကိုလည်းအလုံးမြင့်တော်သောတောင်ပေါ်ကိုခေါ်သွားတာဘာလို့ခံချင်တာကိုယ်ပွေခံချင်တာဒီနေ့ကျွန်တော်တို့ကြည့်တဲ့အချို့အင်္ဂလိပ် dictionary ထဲမှာ thesaurus ဆိုတဲ့အမျိုးအစားရှိတယ် thesaurus ဒါမှ dictionary ကဘာလဲဆိုတော့ good ဆိုရင်သူကကောင်းတယ်လို့တစ်ဖက်မှာပြန်ပြီးတော့မှ dictionary ကအနက်ဖွင့်တယ် thesaurus ကလို့ thesaurus ကဘာလို့good ဆိုတဲ့စကားလုံးနဲ့စံချက်ပဲစကားလုံးလေးကိုခါရဲတွဲထားတာ good equal စံချက်ပဲနော် opposite equal bad stupid အဲ့လိုမျိုးပေါ့ကုကုပေါ့အဲ့ဒီစံချက်ပဲစကားလုံးလေးအားလုံးသူကတွဲပြီးပေါ်ပြတာကို thesaurus ဆိုတော့ဆိုတော့ကျမ်းစာကိုကြည့်ရင်လည်းအဲ့ဒီအချို့နေရာတွေကို thesaurus အမြင်နဲ့မြင်တတ်ဖို့လိုတယ်ဥပမာမင်းကပြောခဲ့တဲ့ကျမ်းပိုက်လေးပြန်ပြောရအောင်ဒါလေးတော့မရှိရင်လူတို့သည်အကျိုးနဲ့ဖြစ်ကြ၏ဆိုတော့ဘာလို့ကျမ်းစာကြီးအတိတ်ကပါလဲဆိုဗျာဒိတ်မရှိရင်လူဟာအကျိုးနဲ့ပဲ thesaurus အနေနဲ့ပြန်ကြည့်ဗျာဒိတ်ရှိရောက်အောင်ပါဖြင့်ဒါဆိုရင်အကျိုးနဲ့မလားအကျိုးရှိမလားအကျိုးရှိမလား thesaurus ရဲ့ပေါ်တည်းရဆိုတော့ဒါဆိုရင်ဒီနေရာမှာကြည့်လူစီပါကလူကိုချဆင်းအောင်ကြောညာလာဝင်တာဟုတ်လားချဆင်းအောင်သူမလုပ်နိုင်ဘူးဒါပေမဲ့ကြောညာလာဝင်တယ်လူကအဲ့ဒီအရာကိုရွေးချယ်အောင်ကြောညာလာဝင်သွားတာတကြောင်အမြင့်ဆုံးသောဘုရားကဲ့သို့ငါနေမယ်လို့ပြောတာကတကြောင်နောက်ယေရှုကိုအလုံးမြတ်တော်သောတောင်ပေါ်ကိုခေါ်သွားပြီးကိုကိုယ်ခိုက်တာကတကြောင်အားလုံးကိုကြည့်ရင်သူပါလို့ခြင်းရာကိုကိုယ်ခြင်းကိုလို့ခြင်းလူကသူ့ကိုကိုကိုယ်တာကိုလို့ခြင်းအဲ့ဒီကိစ္စတော့ပဲအောက်ကအောက်ကိုကြတာအပေါ်ကနေအောက်ကိုကြတာဆောင်းနော်နောက်တစ်ခုခုနကရှင်ဘသက်ခွင့်ခန်းကြီးလေးကအလုံးမျက်နှာသောတောင်းမှာနောက်ပိုင်းမှာကြည့်အဲ့ဒီဖျားမဟုတ်တဲ့အရာတွေဖျားခဲ့သူဖြစ်တဲ့အရာတွေကဘယ်တော့မှအောက်မှာနေရမလို့အပေါ်မှာပဲနေရတယ်ဒါကြောင့်ဒါလေးခြံထဲမှာပေါ်လာမယ့်Antichrist ဆိုတဲ့တားရဲ့ Antichrist ဆိုတဲ့တားရဲ့ကဘယ်မှာပဲနေရာယူနေဆိုရင်သူကကပ္ပနိုင်ငံရေးရဲ့ကပ္ပလူမှုရေးရဲ့ကပ္ပဘာသာရေးရဲ့အထွတ်ထိပ်တွေကထွက်လာတယ်။သမုဒ္ဒရာတွေကလည်းတက်တာအဲ့ဒီတားရဲ့ကသမုဒ္ဒရာဆိုတော့တကယ့်ကိုလူအစုဝေးကိုဆိုလိုချင်တာအဲ့ဒီလူအစုဝေးအဲ့ဒီလူအစုဝေးတဲကမှလူတွေအားလုံးတဲကမှလူတွေအားလုံးကအမလီမြေသားတင်တာရှိတဲ့အခြေအနေမျိုးနဲ့တက်လာတယ်။ Antichrist ဆိုတော့မတင်မရှာစတဲ့ပုဂ္ဂိုလ်လာတယ်မတင်နဲ့တော့ Antichrist ကတတော်ကိုထင်ရှားတယ်သူကဘာသာရေးမှာပေါ့လူမှုရေးမှာပေါ့နိုင်ငံရေးမှာပေါ့သူကအထွတ်ထိပ်မှာရှိရပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်အထွတ်ထိပ်အာဏာရမှပဲသူလုပ်ချင်တာလုပ်ရမှာပေါ့ဒါပဲဒါပဲအကြောင်းကေတာဆိုရင်ဒီလိုစဉ်းစားပါမယ်လူစီပါသည်ခေါင်းငင်းကားနေအောက်ကိုချလာတာကိုယ်ွယ်ခံချင်လို့လူနေမယားကိုလာပြီးကြော်ကြဝင်လာလေကိုယ်ွယ်ခံချင်လို့ယေရှုဘုရားကိုမျက်လာတော်တော်တော်မှာပြောတာကလည်းကိုယ်ွယ်ခံချင်လို့ဒါဆိုရင်ပြောင်းပြန်စဉ်းစားလူကိုဖျားသခင်မြေကြီးပေါ်မှာထားတာပါတော့နောက်တစ်ခုမြေကြီးပေါ်မှာထားရတဲ့ဘက်ကထာဝရကဘာကြောင့်လဲလူဆိုရဲလူရဲ့ဝိညာဉ်ကနားမှမနာတာနားမှမနာတာလူတည်သွားတယ်ဆိုတော့ဘာလဲဝိညာဉ်တည်သွားတာမဟုတ်ဘူးလူရဲ့ခန္ဓာတည်ပြီးဝိညာဉ်နဲ့ကဲကွာသွားတာကိုတည်တယ်လို့ပြောတာအာရန်ဒီအနည်း938တော့တည်လေဤဆိုတာအာဒံရဲ့ဝိညာဉ်ထွက်သွားပြီးအာရန်ရဲ့မြေကြီးခန္ဓာထားခဲ့ရတာကိုပြောတာဘုရားကပြောတယ်တည်တည်မြေပုံကလာတော့ကြောင်းမြေပုံကတော့အဲ့ဒါခန္ဓာကိုပြောတယ်အရှင်တော်ကဘုရားခင်ဖန်ဆင်းတဲ့လူကတည်ဖို့မဟုတ်ဘူးလို့မနေ့ကကျွန်တော်တို့ပြောခဲ့ကြတယ်။ဘုရားဖန်ဆင်းတဲ့လူကဝိညာဉ်မပြောတဲ့ခန္ဓာတော်တည်စရာအကြောင်းရှိတယ်။အဲဒီစကားကိုဘုရားမပြောမချင်းတည်တည်မြေမုံမှလာတော့ကြောင့်မြေမုံတို့၎င်းဆိုတဲ့စကားကိုဘုရားမပြောမချင်းခန္ဓာတော်မတည်ဘူး။ခန္ဓာတည်စရာမရှိဘူး။ဒီကြော်လေး
ကျွန်တော်ရဲ့ခန္ဓာနဲ့ဘုရားကဲ့သို့ကျွန်တော်ကဘုရားကူစားမြင်ကြီးပေါ်မှာစိုးစံရဖို့ဘုရားရဲ့အကြံစီရှိတာဒါပေမဲ့အဲ့ဒါအားလုံးပြည့်စုံသွားတဲ့ဘုရားဒီစကားပြောတာမြေမှုမှာတော့ကျွန်တော်မြေမှုလို့တော့အဲ့ဒီစကားပြောတာအကြောင်းဖြောင်းမြတ်စဉ်းစားတဲ့အခါမှာဒီနေ့ကျွန်တော်တို့မှလူကိုဘုရားသခင်ကမြင်ကြီးပေါ်မှာဖန်ဆင်းပြီးထာဝရနဲ့ဆိုင်တဲ့အကြံစီရွယ်ချက်ပါလေလို့မေးရင်လူ
တစ်ခုထပ်ပြောပါဦးမယ်လူစီပါကဟိုကဘာဟိုကစဟုတ်ပြီနော်အဲ့အမြင့်ဆုံးသောဘုရားကဲ့သို့ငါနေမယ်ဆိုတော့ဟေရှာ14ကစဗျာဒိတ်အတိခရစ်တော်ကိုရပတ်ပြုပြီးစစ်တိုက်တာဘာကြောင့်လဲပါချောက်တယ်အမေကတော့စစ်ပွဲဆိုတာလည်းအဲ့ဒါပဲနှစ်တောင်ကာလာထဲမှာသူ့ကိုချုပ်ထားတယ်ခလားနှစ်တောင်ကာလာပြေးမှာပြန်လွတ်တယ်ခလားတက်လာတယ်နေကြီးသားအပေါင်းကိုဆွေယုံတယ်အမလေးအဟောပြောအစည်းအုံးကရေလေကောင်းလိုက်တယ်လို့ရှိတယ်ဗျာအဲ့ဒီကာလာမှာလေဟုတ်ပြီနော်လိုက်တယ်လို့ရှိတယ်ဤလေလိုက်ကြတာလိုက်ပြီးတော့ကလည်းအမေကတော့ဆိုတဲ့အရာမှာခရစ်တော်ကိုစစ်တိုက်ကိုဆွေယုံကြပါလိုက်တယ်လို့ရှိတယ်ကဲအဲ့ဒီကာလာကန့်နဲ့လောင်နဲ့မိငရဲအိုင်တီတီတီဒါလေး20တီမရောက်ခင်ဒီမရောက်တော့အသေးကြီးမကြီးစစ်တိုက်နေတာလူစီဒေးကြတယ်ဟောလေလူတွေပလင်တော်ပေါ်မှာထန်တော်မူသောသူရဲ့အဆိုင်ရာနေရာနဲ့ကိုးကွယ်ခံဖြစ်ခြင်းကိုလူတွေအဲ့ဒီချာတော့လူစီပါကလူတစ်စုံတစ်ယောက်သူ့ကိုကိုးကွယ်လာလို့အထူးသဖြင့်ယုံကြည်သူဘုရားကိုကိုးကွယ်နေတဲ့သူကနေသူ့ကိုကိုးကွယ်တဲ့သူဖြစ်လာလို့ဘာမဆိုပြေးရဲတိုင်းနိုင်ငံလည်းပြေးရဲဘုံစည်းစိမ်လည်းပြေးရဲအကုံစတိရဲ့ဆိုဒီလိုပါဣသရေလလူမျိုးတွေကဣသရေလစစ်သားကသူတို့ရဲ့အာမီထဲမှာလေသူတို့ရဲ့စစ်တပ်မှာတာဝန်ထမ်းတဲ့စစ်သားကသူတို့တွေစစ်တိုက်တဲ့အခါတစ်ဖက်တစ်ဖက်စစ်တိုက်တဲ့အခါဟိုဘက်ကလည်းစစ်သားတွေဖမ်းပြီးဒီဘက်ကလည်းစစ်သားတွေဖမ်းပြီးဆိုအရှင်ကောင်ဆိုဣသရေလစစ်သား10ယောက်လောက်ကျွန်တော်ကြားမှုတာပြောတော့ပါဣသရေလစစ်သား10ယောက်လောက်ဝက်စစ်တပ်ကဖမ်းပြီးဒီဘက်ကစစ်သားသူများစစ်သားအယောက်100ဖမ်းပြီးလဲမလားဆိုလဲလဲဘာကြောင့်လဲဒီလဲဣသရေလစစ်သားဒီကဘာမှာထွက်သမျှသောရှင်အကုန်ပေါင်းတဲ့ဟုတ်ကားဆောက်မြန်မာစကားပြောရင်နွားလေးရဆဂျက်လီရင်ကြီးမောင်းတယ်အကုန်မောင်းတယ်စိုက်တဲ့ရှင်နောက်တစ်ခုကဘာမှာထွက်သမျှလက်နဲ့အကုန်လုံးပြစ်တတ်တယ်ဖြစ်တတ်တယ်အဲ့ဒီလက်နဲ့ကိုသုံးမရအောင်လည်းလုပ်တတ်တယ်လို့ကောင်းကောင်းကင်ပြအုံပြတတ်တယ်ဘောဘကစစ်သားတင့်ကားမောင်းနေတာလားတင့်ကားတင့်ကားကိုသူမောင်းနေတာလားတင့်ကားအသူပြမောင်းနေတာလားမသိဘူးဘယ်သူဘာနဲ့ရမှမသိဘူးဆိုတော့အယောက်တရာ10ယောက်လဲနေလဲမယ်ဆိုရင်လဲနေတယ်ဆယ်စားကွာပါစီလဲနေဘာကြောင့်လဲဒီလားအရင်ချက်ကွာတေချာတော့လူစီပါကလည်းယုံကြည်သူဖြစ်တဲ့တဲ့ဖះကိုကိုယ်ပွယ်ခြင်းလမ်းကနေလွဲသွားအောင်၁၀ယောက်ယောက်ရလည်းလဲရဲတယောက်ယောက်ရလည်းလဲရဲဒါကြောင့်မြင်ရတဲ့နောက်ကူတာကျွန်တော်တို့လိုက်ကြခြင်းဆိုရင်မချခင်မှာဖះခင်ကိုကိုယ်ပွယ်ခြင်းဆိုရင်မှန်တဲ့ကိုယ်ပွယ်ခြင်းနဲ့လွဲတော့မှာပဲလွဲတော့မှာပဲမင်းတို့ပြတ်တယ်ဆိုတာပြောပါစေအာမင်ကောင်းပြီဒါဆိုရင်ဒီနေရာမှာကျွန်တော်တို့ဆက်ကြည့်အောင်အဲ့တော့ဖះခင်ကကဘာဦးချမ်းကိုကြည့်တဲ့အခါမှာကဘာဦးချမ်းခန်းကြီး1ကနေခန်းကြီး90ကိုရှိတယ်။ကဘာဦးချမ်းထဲမှာဘုရားသခင်တော့လူရဲ့အရာအရာကိုဘုရားသခင်ပြောတယ်နော်။ဒါပေမဲ့ထာဝရကာလနဲ့ဆိုင်တဲ့ eternal purpose ကိုဘုရားမပြောတော့ဘူး။ထာဝရကာလနဲ့ဆိုင်တဲ့အကျင့်စီရွယ်ချက်ကိုဘုရားမပြောတော့ဘူး။ဒါပေမဲ့လူကပါလဲ။ညပြောင်းသောမျိုးဝပြည်စီကိုပြည့်စည်၍နိုင်ပါပင်လေငါတို့ဝယ်ကောင်ဘုကောင်ငယ်ကလေးတို့ဆွေမျိုးဝါလို့ရှာတော့ပြိဿာပေါင်းလို့ကောင်အုပ်ဆိုးကြလို့တို့ဘုရားသခင်ပြောတယ်။ညပြောင်းသောမျိုးဝပြည်စီကိုပြည့်စည်၍နိုင်ပါပြီးတော့အုပ်ဆိုးတာတိတ်တော့ဘုရားပြောတယ်။လူပါလို့ရမယ်ပြောတာ။ဟုတ်ပြီနော်။နောက်တော့ကဘာဦးချမ်းမတိုင်ခင်မှာအဖြစ်အပျက်အရာတော့မဟုတ်ဘူးနော်ရေးတဲ့အချိန်ကာလအရာကဘာဦးချမ်းရှိမှရေးတဲ့ကြံတဲ့ကြံရှိကျန်တာ66ပဲအဲ့ဒါယောဘဝတ္ထုယောဘဝတ္ထုဆိုယောဘဝတ္ထုကိုအရင်ကြည့်ရယောဘဝတ္ထုထဲမှာလဲယောဘဝတ္ထုခန်းကြီး7ကနေခန်းကြီး50နှစ်အထိရှိတယ်အဲ့ဒီထဲမှာလဲလူကိုဘုရားသခင်ရည်ရွယ်ထားတဲ့ထာဝရကာလနဲ့ဆိုင်တဲ့အချက်စီရေးချက်မပါဘူးခင်ဗျမဆက်ပါလဲဆိုတော့ခင်ဗျောက်ချခန်းကြီး20မှာဆက်ပါကြတာချက်ချီအောင်ခင်ဗျာကျန်ခန်းကြီး20ငယ်တော့ကျစားကလည်းပြောပါဒါကျွန်တော်တို့အားလုံးသိတဲ့ကြံပိုက်ပါမယ်အမှားပါအချားတော်ဘုရားကိုမကူးကွယ်နှင့်ပညာတော်ဆေပါရဲ့ပထမအဦးဆုံးအချက်ဖြစ်နေတယ်ပညာတော်ဆေပါရဲ့ပထမအဦးဆုံးအချက်ပဲဆိုတော့ဒါဆိုရင်များသောအားဖြင့်ကျွန်တော်တို့ကဒီနေ့ခြေဆုတော်ကာလခြေဆုတော်ကာလတို့ကျွန်တော်တို့နားလည်ထားတဲ့အခါမှာပညာနဲ့ပတ်သက်ပညာပညာတရားကိုကျွန်တော်ကလူချမ်းလို့တွေ့တယ်။မှန်တယ်ပညာတရားကလူချမ်းလို့တစ်ဖက်ကထင်တာမှန်ပါတယ်။ဒါပေမဲ့အဲ့ဒီပညာတရားကဘာသဘောရှိလဲဆိုတာကိုနားလည်စေချင်တယ်။လိုက်ဆိုပြီးတော့တရားတော်ကြီးလေတရားတော်အရှင်ကျင့်အရှင်ချောင်းမှချင်းကောင်းမြတ်ချင်းရှိတော်မူ၏ကောင်းမြတ်ချင်း
Yoma Horasa Kanyi Kone Ange Sane Ma Aitai Ma Biore Daya Ro Sura Law Okay, no, Law, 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 Law Tinya Daya Ho Kini Chiro Biore Eri Pinya Daya Ho Du Siga La Le Ta She Pyong Ma Kong Ya De Piya Siga La Na Chau Mulu Prabhya Wa Cha Kanyi Na Se Ma Eri Taung Bo Ma Mo Shi Wo Piya Ki Nga Kho Biro Ma Eri Ta She Pyong Ma Kong Ya De Piya Ye Ni Ubre Ta Na Duku Pinya Do Ho Mo Shi Na De Ma Ye Te Biya Pinya Kong La Lo Mi Chiro Lu Kong Ya Lu Piya Pinya tan shen la lo mi yin, pinya ha, tan shen la lo mi yin, pinya ka piang la lo mi yin, piang ma de lo chun lo piang, ma chong le, piang ma tan shen kao miya de piang yin, no ka tola de yin mo lo. Na de ku pinya sura piang yin san jen pi de, na de ku pinya sura piang a lu ku pi si jen ne shi yue jen le pi piang. Eri yue jen ye pata ma lo chen ku chi ba, ma ma ra ma chao bi yang ho, ma gu gwe ni, gu gwe yang ho bi. Ke na su yin chi, piang a ba biyo ni na. Amar wa cha lo bia mo ku kwe ya so ra pyaung ne pya sin sa na ku re ku kwe ma ya pyaung me no amar wa cha lo bia mo ku kwe ya so ra pyaung ne sin sa ro na ku re ai ku kwe khan bia khin tha ra bia wo re ku kwe ma lo pyo ra taw mi dari chan khan ji ne sat ne ku ji ya cha sa ye naw so khan ji phit par de dari chan khan ji ne sat ne ma dari chan khan ji ne sat ne nge shit ne ku ku ji ya au ka yo han di ဒီနေ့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 
ubi piari tadi sekarang ubi popiari dia kau ni teman no. Tercut jangan saya tercut ni ada macam orang piari kau ni terpaksa lagi sugar dog buat sama. Uma uma kalau saya kaji tahun ni mah luda u apa dia luda u jago ni terpaksa lom. Ayat macam ni jauh jangan luda luda piari lah luda apa ya luda jago ni terpaksa lom lah jago kalau luda tu masuk nafsun mah ni kira. Itu orang tua tu yang tiba masuk nafsun mah canggih lah. Luda tu masuk ada apa beli dua lah lom lah. Jauh apa dia kau ni teman. Nafsun apa pihci ada kamera. Eri, yang aku nak lalu ni tu bapa beli dia. Mana bapa beli dia? Nasib bapa beli dia. Cikgu bapa beli bulan ni bapa. Jaga aku pangcik aku tujuh la dia mana? Jaga aku cakap mana orang lain ni pernah la. Cikgu bapa beli. Kau cakap aku kau ni bapa beli belum beli. Eri aku dua bapa beli. Mana bapa beli kau ni? Jaga aku. Aku jangan sampai jaga aku lompo ni. Idris lalu kau. Cina. Tu beli dia berapa cina? Pasien kan sekarang beli ni aku. Eh, biar kita ambil aku. Idris lalu kau. Amin lo, sihat dia beli. Kerja pelajar sekarang tak tanya juga. Hey, mana nak kunci yang saya jago mau itu juga. Mungkin jasa macam ciri apa? Hidup yang sekarang, eh, luka usul yang sekarang, atau tangan sekarang, ISH, English juga. Ni apa hidup yang sekarang? Ada, kerja atau tangan yang nazar. Kerja atau tangan yang nazar. Macam, eh, jago ni, nampak lom ni luka usul Yesus. Yesus ni jago nampak lom jalan ini. Macam lo, eh, kalau apa, apa bilang rezeki, nama yang bilang. Kalau tu ni ada, kalau biaya kau ni termasuk Yesus Kristus juga. Baca macam ni. Eh, nukap doa, lugu bong tu ingat, mana yang biaya beli? Nukap doa, lugu lugu jubi ni apa? Mau jubi lugu bong tu ingat? Kamu ada orang ajar siapa? Mau tu ingat ni atas siapa? Mau punya orang tamu juga. So, eh, kalau luna titu dia kan? Eh, nukap doa dia itu taro. Macam tu, jangan dia macam ni. Panzen orang mungkin ni kena lihat cipta orang yang bersungguh mian, mesin. Nukap doa dia kata itu orang lugu panzen orang mungkin. Nukap doa ni lude ya, baru lugu mesin. So, dah semua. Eh, aku ini yang majuah kan, malu leh soalnya. Eh, ini yang aku jamnya biru mac, jamnya biru mac. Eh, lampu leh kau ni dapat aku baru aku buat baru. Tiga jam dah soalnya di kau ni dapat aku. Aku macam ciri kau dah Yesus itu. Tapi aku sih kan dah wujud kau ni dapat. Yang biru leh tu kau leh mac biru mac ni. Kau kau anda kau biru kau ibu sih dia. Kau ni dapat ini leh biru mac biru ni dapat sih biru leh mac biru no. Aku leh dengar belum ni. Naga mana lupa sampai mana. Meku proper sura, jangan sih mah. Oh proper ni Elia, Elisheru. Oh sih mah sih kerja, mian sih kerja, bishayar. Eri, jadi meku proper ni tu berarti nanti cerita sekarang sangat sok deh, lupa sangat cerita. Tapi orang nak sok sekarang,
ဖယားသခင်ကိုကိုးကွယ်လော့ပြောပါဦးဘုသူ့ကိုကိုးကွယ်လော့ဖယားသခင်ကိုကိုးကွယ်လော့ပြောပါဦးဘုသူ့ကိုကိုးကွယ်လော့ဖယားသခင်ကိုကလေးချင်တာဖတ်ကြည့်တဲ့အခါမှာအဲ့ဒီကောင်းကင်ကဘာနောက်မှာထွက်လာတဲ့ဘုရားသခင်ကိုကိုယ်ကိုယ်လော့ဆိုတဲ့စကားလုံးရဲ့နောက်ပိုင်းမှာလော့ဆိုတဲ့စကားလုံးထပ်မတွေ့ရဘူး။နောက်ဆုံးပြည့်ရတယ်။ကောင်းကင်ကဘာနောက်ကနေဘုရားဆီလို့လိုက်တဲ့နောက်ဆုံးပြည့်ရတယ်။လော့ဆိုတာထပ်မတွေ့ရဘူး။ကျန်စာတွေမှာဖတ်ကြည့်ရအောင်။ဒါကြောင့်ဒီလိုပြောပါမယ်ဒီမှာရေးထားတဲ့ထပြောင်ချမ်းအခန်းကြီး20တော့မှလည်းထားတော့အာမတော်ချသောဘုရားကိုမကူးဝယ်ရ။နောက်ဆုံးကောင်းကင်ကဘာနောက်ကနေထွက်လာတဲ့ဘုရားရဲ့ဓာတ်တော်ကလည်းဘုရားသခင်ကိုကိုယ်ကိုယ်လော့တင်ချာနားထောင်ပါလူစီပါကအပြည့်စုံသောဘုရားကဲ့သို့ငါနေချင်တာလူနေမယားနှစ်ယောက်ကိုအတိကောင်းကြောင်းလာကြုံညာတာနောက်ခုယေရှုဘုရားကိုမျက်လာသောတောင်ပေါ်ကိုခေါ်သွားပြီးပြောတဲ့အရာအလုံးနဲ့ဟုတ်ကဘာဦးကနေစပြီးတော့ပြာတဲ့အထိစစ်တိုက်နေရတဲ့အကြောင်းရင်းကဘုရားခြင်းကိုလူချင်လို့တပတ်ကပြန်ကြည့်တဲ့အခါမှာဘုရားသခင်လူကိုဖန်ဆင်းတာပါကြောင့်လဲလို့မေးရင်ထပ်ပြော23အရာပထမဦးဆုံးဘုရားတောင်ပေါ်မှာပြီးတဲ့ပြည့်ညတ်တော်အရာနောက်ဆုံးကောင်းကင်တမန်နဲ့နောက်ကနေထွက်လာတဲ့ဘုရားရဲ့စကားအရာလူကိုဘုရားသခင်ဖန်ဆင်းတာကိုယ်ကိုယ်ဘုရားဖြစ်နေတယ်။အာမင်။ကိုယ်ကိုယ်ခြင်းဖြစ်နေတယ်။ကျွန်တော်တို့ကထင်တာကိုယ်ကိုယ်ခြင်းဆိုတာဘုရားကျောင်းမှာပဲပြုရတဲ့အရာလို့ထင်တာမဟုတ်ဘူး။ကိုယ်ကိုယ်ခြင်းဆိုတာထာဝရကာလတည်းတော့သွားတယ်။ကောင်းလင်ကိုကျွန်တော်တို့ရောက်တဲ့အခါမှာဘာလုပ်ကြမလဲ။အခုထာဝရတဲ့အရာချင်းစစ်ချမှုရှိကြတယ်။ဟုတ်ကဲ့နော်။ကျွန်တော်ရင်းစစ်ချမှုလည်းရှိပြီ။ကဲကောင်းလင်ရောက်သွားပြီ။ကဲဘာလုပ်ကြမလဲ။ကောင်းလင်မှာဆိုင်းလေးပါလေးဖွင့်စားဖို့မလုပ်နိုင်တော့မရဘူး။ကောင်းလင်ကဘာလို့ဘုရားကလည်းအပြည့်ကြီးစားဖို့စဉ်းစားနေတယ်လို့ရှိတယ်။ဘာဆိုင်ဘွေဘာဘီဟာအဲ့ဒါဆိုင်ဘွေတို့လာတော့တယ်ဘောဘူးကောင်းနေနိုင်ငံမှာမရှိတော့တဲ့အရာညချိ့ပေါ်မှာရှိတဲ့အရာတော်တော်များများကောင်းနေမှာရှိတော့ယေရှုပြန်ပြောတဲ့စကားလေးတစ်ခုရှိပါတယ်ဥပုံနေမှာဂျုံကင်းကိုဖျက်သွားကြတယ်ဘယ်လိုလဲဘာလို့လဲဆိုတော့ဘယ်လိုလဲဥပုံနေမှာဘာလို့ကြောအဆာစားရအောင်တော့ဘာလို့လဲဆိုတော့ဂျုံကောင်းကောင်းပုတ်ပြီးတော့ဝါးလိုက်တာတွေ့နေပြီးတော့ပါရီကျဲဘာလို့တာလဲဟမ်တို့ကလက်ကျွတ်ဖို့ပဲချောင်းနေတာလက်ကျွတ်ကတော့ကျန်တဲ့လေးချောင်းကိုပြန်ထိုးတယ်သူမသိဘူးမြောက်လည်းမကြောက်တော့မယ်။ဘာလို့လဲ။ဥပုံနေ့မှာစာမစားလို့မသိဘူးတာ။ယေရှုပြပြန်ပြောတယ်။ဘယ်သူမှမပြောတော့။ဟေးမင်္ဂလာဆောင်တို့သားအတူရှိတဲ့အချိန်မှာဘာလို့စာချောင်းမှာလဲ။နောက်ကလာပါတို့စာချောင်းလေး။ပြီးရောဟာဘာပြောရလို့မသိဘူး။ဒါကြောင့်ဝိညာဉ်ရဲ့ဆက်ဆံတဲ့စကားပြောရအောင်။အဲ့ဒီပါရီရှိဘာပြောရမှမသိဘူး။သူတို့လောက်ကြမ်းတက်တာလည်းသူတို့ပဲရှိတယ်။ဒါပေမဲ့ယေရှုပြတခုံးမပြော။ဘာမှပြောစရာမရှိဘူး။ပြောရင်လည်းငါမားတော့မယ်တော့။ပြောလိုက်ရင်လည်းသူခမ်းမှသူသိတယ်။အဲ့ဒါကလေးမှာသူတို့ပဲသွားပြီးစပြီးမေးဖို့မေးတယ်။ဘောပြန်ဖြေလိုက်ပါဇက်ပိတ်တယ်။ပြန်မဖြေတော့ဘူး။ဒါကလေးမှာယေရှုဘုရားမေးဖို့မေးတယ်။ဒီကတည်းကကြည်အခွန်ပေးအပ်တာမပေးရဘူးလား။ဟုတ်နော်။ဘယင်ကိုအခွန်ဆက်အပ်လားဆက်အပ်ဘူးလား။ဖြေပါလေ။ပေး။ဒီမှာဒီကတည်းကဘသူ့ဘုံပါ။ကဲတာဘယင်ဘုံ။ကဲတာဘယင်နဲ့ဆိုင်ရကဲတာဘယင်ပေး။တရားကျင်နဲ့ဆိုင်ရဘုရားကိုပေးဆိုတော့ဇက်ပိတ်သွား။ကြည်။ဆောဆုလိုချင်တာကဘာလဲဆိုရင်ဒီနေရာမှာနေရာမှာအခုဖယားကိုကိုယ်ပွဲခြင်းဆိုတာဖယားသခင်ကလူအပေါ်မှာထားတဲ့ထာဝရခါရတဲ့ဆိုင်ရဲ့အချက်စီပဲချက်ဖြစ်တယ်။အာမင်။အစွေကျွန်တော်ရဲ့အသက်ရှင်ခြင်းဟာဖယားသခင်ကိုကိုယ်ပွဲခြင်းဖြစ်ဖို့လိုတယ်။ကိုယ်ပွဲခြင်းဖြစ်တယ်လို့လို့။ဘာကြောင့်လဲ။အဲ့ဒီအရာတွေဖယားရဲ့ထာဝရကာလနဲ့ဆိုင်တဲ့အချက်စီပဲချက်ဖြစ်တယ်။လူစီပါကလည်းအဲ့ဒီနောက်ကိုပဲသိချင်းပဲကြီးလိုက်နေတာ။လူတွေသူ့ကိုကိုယ်ပွဲလာအောင်ထဲဝဲတဲ့နီလာနဲ့မျိုးတဲ့တဲ့တမျိုးဟုတ်ပြီနော်။အမျိုးစုံသူစူးစမ်းပြီးတော့မှစစ်တိုက်ပြီးတော့မှအမျိုးစုံအချံစီရွယ်ချက်ပလန်တွေဆွဲပြီးတော့သူလုပ်လို့ဒါကြောင့်ကြည့်ယုံကြည်သူတွေနောက်ပိုင်းမှာအထူးဖြင့်လူငယ်ပဲပြောပြရစီလူငယ်တွေပေါ့လူငယ်တွေဘုရားအမှန်တရားအားလုံးပါပါလေဖခင်ကမှဖခင်ကိုကိုယ်ကမှလက်မြောက်ပါဆိုရင်ရှက်တယ်လက်မြောက်မှာရှက်တယ်လက်ကုပ်ဒီပါဆိုရှက်တယ်အဲ့ဒီရှက်တဲ့မျက်နှာပဲ stage show မှာရေးလေခဲ့တာအဲ့မင်းတို့အတကုံကဲတာဂျာနယ်ထဲမှာတော့ပါတယ်ကိုေးနေတာကဒါနစ်ပုံလားမဟုတ်ပါဘူးလေဆန်ဒေးလေဘုရားကြောင့်မလာဘူးသွားတာ IC show ပုံပြီးပါတာဂျာနယ်ထဲမှာအဲ့ဒါနစ်ပုံလားမဟုတ်ပါဘူးလေအသေးငယ်တာဒီနေ့ကကိုချီတော့မှတ်မိတယ်ဟုတ်ပြီနော်တေချာကြည့်တေချာကြည့်လူစီပါဘာလုပ်နေကြတာလဲတေချာလူစီပါကအဲ့ဒီဘုရားကိုပေးရမယ့်အရာအားလုံးဘုရားနဲ့ဆက်ဆိုင်တဲ့အရာအားလုံးကိုသူ့စီရောက်လာအောင်နီလာမျိုးဆိုတဲ့ဆွဲနေတာဒါကြောင့်မို့ယုံကြည်သူများမေးကြည့်လိုက်ဘုရားရှိခိုးတာနဲ့စိတ်ရှိုးဆိုစိတ်ရှိုးပဲစိတ်ဝင်စားစီကျိုးစင်ပါဒီကြာကလူစီပါကောင်းကောင်းတဲ့ကိုထဲမှာကောင်းကောင်းမှုတွေကတော့ချင်းဘုရားရဲ့ချင်းဝင်ရောက်တော့ထောက်ပါရအောင်လို့များလိုက်တာစတေရှင်လမ်းမှာ3000ဘတ်တစ်မျိုး5000ပေးဟာဟုတ်ပြီနော်ဘတ်တစ်မျိုးဘတ်တစ်မျိုးတော့ပြတ်ပြောပါဖယားသခင်ကတပါးရောသားတော်ကိုစွတ်တော်မူတဲ့လော်ကီသားကိုချစ်တယ်ဖယားကကျွန်တော်နဲ့ပတ်သက်လာရင်တခြားအရာကိုပြောရင်တော့သားတော်ကိုတော့စွတ်တယ်ကျွန်တော်တို့ကဖယားနဲ့ပတ်သက်လာရင်အကုန်တစ်မျိုးတယ်
အကုန်နှမျိုးတယ်တရားနဲ့ပတ်သက်လာဟုတ်နော်အဲ့ဒီအချမ်းစီပဲချက်ကိုသဘောမပေါက်တဲ့ကောင်ကအချိန်နှမျိုးတယ်ပြန်ကြားလိုက်တာရှာရှိတာဟုတ်နော်ခြံအချိန်နဲ့ပုံနဲ့ပတ်စံဆိုတဲ့နှမျိုးတယ်ပတ်စံဆိုတဲ့နှမျိုးတယ်အရင်ကငါကြည့်ပါတော့ချက်တက်တဲ့ချက်တက်ရှာတယ်တက်တာဆိုအတက်ထဲအမလီငါကအလိုပဲဆိုအတက်ထဲတာပါလေချက်တက်လေကျောဆိုးတော့တခြင်းဆိုရယ်ရှိသမျှဆိုရယ်အလိုရပထောင်ပြည့်အောင်ခါအောင်ထည့်ဘူးကျောတော့ရှိသမျှဆိုရယ်ဟုတ်တော့အခြေထဲမှာရေလေစွန့်နေတာပတ်စံအိမ်ထဲကတွတ်တဲ့တထောင်လုံးမရှိဘူးဟုတ်တော့ဘုရားရဲ့ပတ်သက်ကျွန်တော်တို့အားလုံးမျိုးရယ်အခြေမျိုးရယ်အတန်မျိုးရယ်လက်မျိုးရယ်ကိုယ်နှုတ်အမှုရာနှမျိုးရယ်တတ်သိခံမှုလည်းနှမျိုးရယ်လေလေနဲ့နှမျိုးရယ်စကားပြောရင်လေးကုန်တော့အမေတေချာတော့မှာဘုရားသခင်ကကျွန်တော်တို့ပတ်သက်ရင်တားတော့ဘူးလို့မှန်းမျိုးပဲစွန့်တယ်အာမင်ဘာကြောင့်လဲသိလားအဲ့ဒီကိုယ်ကိုယ်ကဘုရားသခင်ကိုသင်တို့ကျွန်တော်တို့တွေမကိုကိုယ်မိမှာစိုးလို့အဲ့ဒီတားတော်ကိုဘုရားသခင်စွန့်ပြီးအဲ့ဒီလမ်းကြောင်းကိုပြန်ပွင့်စေတာအာမင်အဲ့တော့ထာဝရကာလနဲ့ဆိုင်တဲ့အကျဉ်းစီရွယ်ချက်ကိုပြောပါဆိုရင်ကိုယ်ကိုယ်ချက်ကောင်းကင်နိုင်ငံမှာကျွန်တော်တို့ဘာလုပ်လဲကောင်းကင်နိုင်ငံမှာတရားလာပေါ်လို့နဲ့ရပ်သွားဖြစ်တယ်ခင်ဗျားဘာလို့ရှောက်ရေးတာလဲရောမပေါ်တာဆိုတော့ဘုရားဘာလို့ရှောက်ရေးတာအောက်မှာဟိုလိုပဲကျွန်တော်တို့တော့ညင်းလိုက်ရဒါမျိုးလည်းမရှိဘူးကောင်းကင်မှာဘုရားရဲ့ဘုန်းတော်တွေကိုနေ့တိုင်းမှာခံစားနေ့တိုင်းမှာအဲ့ဒီဘုန်းတော်တွေနဲ့ချိန်ပြချင်းကိုချိန်မှန်ကိုယ်ကိုယ်ချက်ပဲရှိတော့တာအာမင်ကြည်ကျွန်တော်ကတခါလေးပါကြောက်နေရပြောရစရာလေးပြန်ပြောပါဦးဒါဆိုပြနိုင်ငံသားရောက်လာတဲ့ခါမှာပတ်တိုင်းလုပ်တာများတဲ့ခါကျတော့ဘုရားနဲ့ပတ်သက်လာတဲ့ပတ်တိုင်းစင်ကိုကြိုးစားလာတယ်မှားပါလေဘုရားသခင်ကိုပတ်တိုင်းစင်ကမှားတယ်အကယ်၍သာဘုရားသခင်ကကျွန်တော်တို့လုပ်တဲ့ပုံစံတိုင်းကျွန်တော်တို့ကိုပတ်တိုင်းပြန်စင်မယ်ဆိုရင်ဒီနေ့တရက်ကောင်းကင်နောက်နေ့မရဲဖြစ်နေတော့ပါပဲဘုရား off တဲ့နေ့ကျွန်တော်တို့လည်း off ပြီးဘာလို့မလုပ်လဲဒါပေမဲ့ဘုရားသခင်ကကျွန်တော်ကျမအတွက်မိညာမပြတ်အဲ့တော့ကျမတို့ကပရိသတ်ရာ27မှာတင်းကိုစောင့်တော်မူသောသူသည်အိတ်တော်အကယ်စစ်အင်္ဂလာမျိုးကိုစောင့်တော်မူသောသူသည်ငါကြီးပြောခြင်းရှိတော်မူဘူးလို့ပြောတယ်။ဘုရားသခင်ငိုက်တော်မငိုက်ဘူးအိတ်ဘူးလို့ပြောတယ်။ off ကိုမပြောဘူးငိုက်တော်မငိုက်ဘူးအိတ်ဘူးလို့ပြောတယ်။အာမင်။ညောင်းလာလိုက်ပါ။ဘုရားသခင်ကအဲ့ဒီထာဝရကာလနဲ့ဆိုင်တဲ့အချက်စီရွယ်ချက်ဟာပါလေလို့ကျွန်တော်တို့ကိုစင်ကြင်စေတဲ့အခါမှာအဲ့ဒီထာဝရကာလနဲ့ဆိုင်တဲ့အချက်စီရွယ်ချက်ဒီကိုးကွယ်ခြင်းဖြစ်တယ်လို့ရှိတယ်။အာမင်။ကောင်းပြီ။ဒါဆိုရင်အခုခုနကတော့အိဘက်ဩရာစာခန်းကြီးတည့်ငယ်73မှာပြောတာကေတင်တော်မူခြင်းနဲ့ရှင်တဲ့အေဝင်ဒီတရားပြောပါဗာအေဝင်ဒီတရားကေတင်တော်မူခြင်းအကြောင်းနဲ့ရှင်တဲ့အေဝင်ဒီတရားဟောပြီဗျာဒိတ်74ကိုကြည့်ပါဗျာဒိတ်74အငယ်6နဲ့9ကိုကြည့်ကြကြပါလေဗျာဒိတ来赶紧生命给唱那个年纪宝马你都已经不够第一地方的这个路有的路有人他得有啊他不然因为你的家路我也要高年的买了吧两年我教育你习惯家路也是一种不多钱家路高年年纪的某人的生育的路路他真的不多学步ကိုယ်ကကြောင်ကြီးတော့တဲ့ပြောဆိုရင်ကောင်းကင်အလယ်တိုင်းပြန်ဝဲရရှိဒီကိုအာမင်။ဆိုဒီနေရာမှာကြီးတဲ့ကောင်ညီကြီးဘာနေတော့သူပြူတော့အတီးပြီးဘာသာစကားမျိုးနဲ့ခတ်သိကိုပြောတော့လူအမျိုးမျိုးတို့ပါတဲ့။ဘာအေဝံဂေလိတရားလဲဆိုရင်ခြာဝရအေဝံဂေလိတရားပြောရအောင်ဘာအေဝံဂေလိတရား။ခြာဝရအေဝံဂေလိတရား။ပြောပါဘာအေဝံဂေလိတရား။ခြာဝရအေဝံဂေလိတရားကိုဟောရတဲ့ကောင်းကင်ကဘာကအာလေအောက်ကိုဆက်သွားတယ်။ဘုရားကိုကြောက်ရွံ့၍ချီးမွမ်းကြတော့အဲ့ဒီမှာတော့ဆိုရဲပထမဆုံးစကားစမြင်အဲ့ဒီကျမ်းပါရဲ့ဒါလည်းကျမ်းကြီးဆက်လေအငယ်9ရဲ့အထဲမှာပါတယ်လော့ဆိုတဲ့စကားလို့ဘုရားကိုကြောက်ရွံ့၍မလုပ်ကြတော့ချီးမွမ်းကြတော့တရားစီရင်တော်မူသောအချိန်ရောက်လာပြီတဲ့သမုဒ္ဒရာစံရည်တွင်ဟုတ်ပြီနော်စံရည်တွင်ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြတော့အဲ့ဒီအငယ်9မှာလော့နှလုံးပါတယ်ဘုရားကိုချီးမွမ်းကြတော့ကောင်းကင်ကြီးကြီးသမုဒ္ဒရာစံရည်တွင်ကိုဖန်ဆင်းတော်မူသောအရှင်ကိုကိုယ်ကိုယ်ကြတော့ဟူကြီးသောအတန်နဲ့ပြောဆိုရဲကောင်းကင်အလေး၌ပြန်ဝဲရရှိသူအမည်ဒီကြားနာတော့အခုပြန်ရင်ကန်ကြီးဆက်လေးငယ်6နဲ့9ကဘာအေးဝင်ကြီးတရားလဲဆိုရင်ခုနကကေရဏဘူးချင်းကြောင့်ရှင်နဲ့အေးဝင်ကြီးတရားဒါကထာဝရအေးဝင်ကြီးတရားဒီမှာတော့ချမိုင်းနေပါရှိတယ်။ဒီဘက်ဝရစာခန်းကြီးတဲ့ငယ်73ကေရီနဘူချင်းကြောင်းနဲ့ရှင်နဲ့အေဝင်ဂေလိတရားယေရှုခရစ်တော်တဲ့အတွက်အသင်ခံတဲ့အသွေးတော်ကြီးဖြစ်ကိုစေချောပြီးတဲ့ကြောင့်ပြောတဲ့ရင်ခံတဲ့တော်ရဲ့ကောင်းတွေမှာရှင်ပြန်ထောက်ပြတယ်။ဗျာဒိတ်ခန်းကြီး74ငယ်6နဲ့9မှာ
Chaura Ewing in India. Do you want my Ewing? Chaura Ewing. Have you ever bought Ewing India? Chaura Ewing. Any Ewing India, but lost reservoir Lombard. Piakego, Chimanjalo, Piakego, Gokwe, Chalo. That's why any Chimanjago is a tricky government. Gokwe, Chesura, by Ewing India, as we Taura Ewing India. Jodia Chile, come by Ewing India, Nakupiani, by La Maho, Sasabushi. Then go get in Genesis and Ewing India. สุเรตยาโกกาไดมาทิชาปิยงจีลักขันสิงเกจิงาบาตั่วเลยทีนะทาวระอินดีเดียสุเรกูกวยชินเนมาอัตถะชินบ่เพิ่นอาเมนดิโลกะมาเมเตมบียาเกงกาเกเรจิเนชินเนอินดีเดียบาเลสุราโกพรึบยาเลยะจาซีเลยะเซนเนมะยงจีนุเพวนขันสีราบาจ่องเลยสุเยกูกวยชินลุขอเรทาวระกาละเนไซเนอัจจันซีอยวยเจ็ดเทมาอัตถะชินบ่เพิ่นอาเมนกาวเนตามมายกูกวยชินชิ ว่าจะมาดีกันจนรู้ว่าเนี่ยมาในงานมาบุญเลยครับเนี่ยมาในงานดาวพี่เลยครับไอ้นี่เนี่ยมาในงานยุคบุรีโก้ใจใจมาใจใจกูเนี่ยใส่ไปเลยกูเนี่ยใส่ว่าจะมาในงานดาวพี่เลยในงานดาวพี่ถ้าเกี่ยวไหมกูเคยเชื่อสุดละก้าวเงินในงานต่อเยอะอาชีพอาชีพตรงนี้กูเลยได้เลยก้าวเงินในงานดาวมันยังกูเคยเชื่อใส่อาเมนกูเคยเชื่อเชื่อที่เรื่องเรื่องใส่ในรูปย่อยมาบ่เลย กูเคยเชื่อชีกับพระเจ้าเวชีกูสอนเด็กเชื่อสูเรตุเรเวสัยลูกย่อยมาบ่เลยกูเคยเชื่อฮะเตียวเสียเตียวเสียอะไรเนี่ยเตียวลูกจีเรเวสัยลูกย่อยมาบ่เลยเอริกเกตินอมุจิเจ้าเนี่ยเชนเนอิวิริยาวโยจีลักขันทาร์เรโยจีตุไดเนสัยอาเมนยูจูเรเนสัยมาจากจุดรู้อารมณ์ครับพยายามเก็บกูบ่อยครับ พยายามในงานดาพิจารณาในเรื่องนี้ไอ้ในงานเราเนี่ยมีอุปนิสัยมาจุดรู้ชี้อะไรมาลงเลยประสบการณ์ก็มีประสบการณ์นี้อุปนิสัยเราเนี่ยเช่นเดียวกันมีมวยอะไรมีเอาเป็นว่ามวยอะไรมีไอ้เทียงอะไรแบบนี้แก๊สอะไรแบบนี้ไอ้มีมีกับบ้านไอ้ใจกันเนี่ยมันลองมามวยอะไรกับบ้านไอ้ใจกันเนี่ยมันเต็มมีกับมวยมาไอ้มีก็ตุ้งชั่วอะไรเนี่ยมามาเนี่ยมาอยู่มาเราตัวผู้จ้างมันเดียว เรื่อยๆเรื่อยๆเขาจะมาอะไรนะก็มีกว่าผู้เรียกว่าลูกจีนยาเสียงลูกมีเนี่ยตบอดมาว่าลูกอะผู้เรียกลูกจุดใดกันนั่นเลยมีเนี่ยนะทุกคนเราจะมีกว่ามาเต้นท่าเลยอย่างนั้นกูจะเชิญชาวเราเนี่ยอาคาเป็นมาไปต้องการยาวุ่นมาจุดเดียวต้องการมีเนาะเอาไปเนาะผู้ลูกผู้ลูกแต่มีสุดละจีนยาเนี่ยผู้เจ้าแต่ตีตุยผู้เจ็บนี่ยาบ้านเนี่ยมาบีบมาเลยมาเบียวมาเลเซียมาเลยมาเบียวมาเลเซียมามีมวยเลยผู้ดาวเวชิวะสามมวยเลยผู้ดาวเวโอ้อา
ဘုရားတာတနည်းအားဖြင့်ဘုရားနိုင်ငံတော်သားရဲ့ဤဥပရိသတိဟုသောကိုယ်ွယ်ခြင်းသည်တင်ပြနေရကြောက်ရောက်ပြောင်းပါအာမင်အချက်မကြည့်ကိုယ်ွယ်ခြင်းဆိုတာဘုရားရှိခိုးကြောင်းမှာပဲကိုယ်ွယ်လို့ပြောရင်မိရဘုရားရှိခိုးကြောင်းမှာပဲကိုယ်ွယ်လို့ပြောနေတာနဲ့တူတယ်ဗျမိဆိုတာဘုရားကြောင်းပြန်ပြန်မှာလေကိုယ်ွယ်အဲ့ဒီလိုပဲဘုရားရဲ့နိုင်ငံတော်သားတိဟုသောဘုရားနိုင်ငံသားဘုရားသားတွေ အတွက်ဘုရားထားတဲ့မိဥပရိသတိဟုသောကိုယ်ွယ်ခြင်းဆိုတာနေရာတိုင်းမှာကျွန်တော်ထားနေရင်လည်းအကျုံဘာမိရနေရာရောက်ပြီတော့ဘုရားအဲ့ဒီနေပွေးတယ်မိမပူတော့မရှိဘူးတော့တော့ကြိုက်ကြိုက်လို့အေးမိမွေးမိရပူတာပဲဒါပဲအဲကြောင့်လူဟာဘုရားရှိခိုးတယ်ဘုရားကိုယ်ွယ်တယ်ဆိုတာကိုအချိန်တိုင်းတာတခုနဲ့သတ်မှတ်ရတဲ့ကိုပေါင်ခြင်းဘုရားရဲ့အဲ့လိုမသတ်မှတ်စေချင်ဘူးကိုယ်ွယ်ခြင်းဆိုတာနေရာတိ
ကျွန်တော်တို့ရဲ့ကိုယ့်ကိုယ်ကျင့်ဆိုတဲ့နည်းဥပဒေတော့မပြောင်းဘူး။သင်ရှောက်တဲ့နေရာတိုင်းမှာအဲ့ဒီနည်းဥပဒေကအလုံးလုံးနေတယ်။အကြီးကြီး။ဟုတ်ပြီနော်။ဒါကြောင့်ပါပြီ။အဲ့တော့ကိုယ့်ကိုယ်ကျင့်တဲ့ပတ်သက်ပြီးတော့မှာလည်းလေးဆက်ပြောပြချင်ပါတယ်။ကျွန်တော်တို့ကကျမ်းစာလေးပဲလည်းဆိုပြပါ။ဘုရားသခင်သည်နာဝိညာဉ်ဖြစ်တော်မူ၏။ နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းဘုရားရဲ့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 
ကိုကျန်တာပုဂ္ဂိုလ်သူလား
Yoba, go get in a go get in a. Now, the channel and what about the Pian and Lugina, go get a season program of Hong Kong, go get two Lugina. I can imagine about the season from all Israel, Pian and Dinama, the Virginia who Lugina go get season Lugina Mobu. Come on, the government error. Pian will go get out of Manamaro, the Napati Panila Gao. Let your Manila Gao, Nami, Nin, the Gao. Nabuku. ဒီမှာကြည့်အဲ့ဒီကျမ်းစာနှစ်ဖက်ကိုဒီလိုရှင်ပြီးရတဲ့အခါမှာဒီမှာလည်းနှစ်ဖက်ရှိတယ်နာဝိညာဉ်သစ္စာဒီမှာလည်းကေတိချင်းတမာတရားနှစ်ဖက်ရှိတယ်ပြောမယ်နော်ပြောပြခြေရပြခန်းကြီးလေးငယ်ဆက်လေးပါလေပါလေကောင်းပါလေကောင်းနာဝိညာဉ်နဲ့ကောင်းသစ္စာနဲ့ကောင်းတတိကန်းကြီးနဲ့ငယ်လေးပါလေပါလေကေတိချင်းကိုကြောင့်တမာတရားလို့ဒီတရားငယ်လို့ရှိတယ်လို့ပြောနှစ်ခုကဆက်ဆက်ဒီလိုပါ နာဝိညာဉ်ဆိုတာဘာကိုပြောချင်တာလဲတစ္ဆာဆိုတာဘာကိုပြောချင်တာလဲအဓိကပြောချင်တာကြီးရှိတယ်အမြားကြီးရှိတယ်အဲ့ဒီရောဂါကကြီးလေးဒါကြောင့်လဲကျမ်းစာထဲမှာအဲ့ဒီရှေရန်ခရစ်ဝင်ဆန်နော့တစ်ဂေါစပယ်လို့တော်တယ်အမြားနဲ့မတူတဲ့ရှုတော်မှာရေးထားတဲ့ခရစ်ဝင်ကျမ်းပုဒ်ဆိုတော့အဲ့ဒီရှေရန်ခရစ်ဝင်ထဲမှာပဲအဲ့ဒီကိုယ်ွယ်ချင်းနဲ့ပတ်သက်တဲ့ရှေရန်ခရစ်ဝင်ကြီးလေ
ကျေးဇူးပဲတဲမှာပဲပါတော့ကိုကြည့်ရအဲ့ကြောင့်ဘုရားရှင်ကိုကိုယ်ပွဲတော်တော်မှန်များလို့ဒီနံပါတ်1နာဝိညာဉ်ရဲ့ကောင်းမင်းသစ္စာတွေကဒါဆိုရင်ယူယူလည်းတိတိကျကျလေးမှာပြောရစကားကိုကြည့်တယ်ဒီမှာမြားလေးထုတ်ပြီးတော့နာဝိညာဉ်ဆိုတာဘာရှိနေလို့ပြောရလဲဆိုရင်ကေတိခြင်းကိုရောက်တဲ့အချိန်လို့ပြောတာဟုတ်ပြီနော်သိရှင်းတယ်နာဝိညာဉ်ဆိုတာဘာပြောရလဲကေတိခြင်းကိုရောက်တဲ့နာဝိညာဉ်
ကျင့်ကိုရောက်တဲ့နောင်ဝိဉာဉ်ကဥပ္ပယ။ဒါမှမဟုတ်ဘာလို့ပြောဘူးဘာလို့ပြောဘူး။ကိုယ်ွယ်တော်သူမာသာမြောက်ကိုနှစ်ခုရှိတယ်။၎င်းနှစ်ခုလေ။နောင်ဝိဉာဉ်နဲ့၎င်းသစ္စာ။ကောင်းပြီ။ကေတင်ခြင်းဆိုရောက်ဆိုတဲ့စကားလုံးနဲ့ပတ်သက်တဲ့နေရာရှင်းပြကြပါမယ်။ကျေးဇူးပြုရှင်တော်ကလည်းဒီဘုရားပေးပါ။ကေတင်ခြင်းဆိုတာကေတင်ခြင်းဆိုတာတဏှာကနေ။တဏှာ။တဏှာဟုတဏှာဟု
တဏျာကိုမပြောင်းခြင်းဖြစ်တယ်မပြောင်းခြင်းခဲကောင်းပြီဒါဆိုရင်အဲ့တော့ကယ်တင်ရေးဆိုတော့ကျမတွေပဲကျွန်တော်ကလက်ဆူပြီးတာငါအမှန်ကန်ဆိုသီးတာငါအမှန်ကန်ဆိုသီးတာငါစကားကိုငါချောင်၍ငါချောင်ငါကိုဆေလွတ်တော်မူတော်သူကိုဆေလွတ်တော်ယုံကြည်တော်သူသည်ဒါရတဲ့ကိုရသည်ဖြစ်၍အဖြစ်စီရင်ခြင်းကိုမခံရအဖြစ်စီရင်သည်ဒီခြင်းမှအသက်ရှင်ခြင်းတို့ကုမြောက်တော်သူဖြစ်၏ ကျွန်တော်ဒီမှာရေးနေပါမယ်ဒီမှာအဲ့ဒါဟာရှင်ဘုရင်ခန်းကြီးကုရကရောလေး25လို့ဒါအခုပြောနေတာရောခန်းကြီးကငွေ20လေးဘယ်ကနေပဲလဲဆိုရင်သေခြင်းမှာအသက်ရှင်ခြင်း။ကောင်းပြီ။ခေါင်းကြီးခန်းကြီးဆက်ငါးမှာပါတယ်ကျွန်တော်ဒီပြောပါမယ်။ခေါင်းကြီးခန်းကြီးဆက်ငါး။အဲ့တော့ခေါင်းကြီးခန်းကြီးဆက်ငါးအငယ် 73လောက်မှာရှိပါလေ။ဆိုတော့အဲ့ဒီနေရာမှာအဲ73ရဲ့အောက်ပိုင်း16ဖြစ်တော့ဒီပါ။ဆိုတော့အဲ့ဒီမှာမှာတွေ့ရလဲဆိုရင်အာဗြဟံဆိုတဲ့ပုဂ္ဂိုလ်ကိုဘုရားကပြင်ပြထူတာကိုတွေ့ရတယ်။အာဗြဟံအဲ့ချိန်မှာတလေးတောင်မမွေးသေးဘူး။ဒါပေမဲ့အဲ့ဒီချိန်မှာဘုရားကအကောင်လားအောင်ယူအဲ့ဒီထဲမှာရှိတဲ့3000ကိုအလေကနေတစ်ချက်ကွဲပါလို့ပြောတယ်။တစ်ချက်ကွဲပါပြောပြီးတော့မှအဲ့ဒီနေ
ဘာလို့ခံရရလဲ။ဒါပြောမယ်နော်အာဗြဟံကိုဘုရားပြောတဲ့စကားပထမဆုံးပြောတဲ့စကားအာဗြဟံနဲ့မိအမျိုးနွယ်အဲဂုတ်ပြည်မှာနှစ်ပြညာ၄ရာဘာလို့အောင်လဲ။ချုံခံရ။ဒါဆိုရင်အဲ့ဒီအာကဘာကိုပြောတာလဲဆိုချုံခံရဘဝကိုပြောတာ။ပြောပါဘဝ။ချုံခံရဘဝ။အဲ့ဒီချုံခံရဘဝကနေမှာချက်စားကိုဆက်ကြည့်ရတာပါ။
Nauma tu lu di season mien da gua thwa myaw le. Ai chong khaya bwa ga lut la le lo tha ra jaw le. Ne le ya pi de ka ma le. Chong khaya bwa ga lut la le. Ai lo tu lu ko sit khain daw lu myu ko le nga si yin mi. Pi de ka ma ai da ma ta nyin ma. Ai ka baung ja khan ji 35 a nge 9 ma. E P ko te a myu nwe a a mwe pi me lo bwa. Ya pyaw ma no. E P so ra ai chein ma Abraham yauk ni da khana ni. Khana ni.ไอ้ขานันปี่โหเนี่ยเมียอมยุเนี่ยกูก็อป่ายไปมาอมวยเนี่ยไปนะเจ้าไอ้จุนขายาบัวก็เนี่ยเลียอภีมาซีเซ่นเนี่ยกูก็ถั่วหมี่ยวไปแล้วมาโป่ส่องเลยสรุปเบบัวกูเลยสรุปอมวยขายาบัวอีบาบีมาบัวกูอมวยขายาบัวเบบัวก็เนี่ยเบบัวจุนขายาบัวก็นี่อมวยขายาบัวเอาอีกแล้วจะจะไปเอาไล่สู่ไปบาเตนุกูก็มีนุกูก็ ออกไปเทมาออกไปอ้ําเวดอเล่นดอเล่นดูขอเกลอดอตุยขอเกลอดอเจซูมะโกขอพระศีเจงกาชวยเชรอมุดอมิวผิดใจมีศีลต้องมุดอมิวผิดใจนั้นชินดอมิวนั้นชินดอปันไฉดอมุดอปองเมผิดใจปันไฉดอมุดอเจเป็นเนกูสอดิเนี่ยมาจิบะไอ้ปฐมคาจีบันนี่ก็ติดกองเลยตื่นดอมุดกา ဆိုတော့ဒီကြတော့အောဝါဒစာဆိုတာအတင်းတော်ကိုအတိကရှိရတဲ်စာဖြစ်အောဝါဒစာလို့ပြောရတယ်ဒါပေမဲ့အောဝါဒစာဘာကြောင့်လဲဆိုတာအောဝါဒစာအမှဆိုကြတော့ကိုရီဒီအောဝါဒစာဘာလို့ပြောရလဲကိုရီဒီမှာရှိတဲ့အတင်းတော်ယုံကြည်သူကိုပြောတာရှင်းပါဦးရှင်ဘီရူအောဝါဒစာဟမ်ဒီရမယ်ဘီရူကအတင်းတော်ကိုပြောတယ်အောဝါဒစာဆက်ဆောင်ရင်ဆိုတော့ဒါဆိုရင်ဒီနေရာမှာရှိတဲ့ကမှာအဲ့ဒီနေရာမှာပြောနေတာတင်တ
ne? Mamai tega. Ewa mele ga be ne? Mamai tega. Ambwe do le ne. Mamai tega ni. Yoyo le mo dua. Ambwe do le. Ya kedin jinu pyo ye tu ga sagalon ni nyai shi ba le. Da ba tin sha le sagalon atwe 3 khu ku pyo pya cha. Kedin jinu sha le nam wet yin so ba le so. နောက်ပြပြောမယ်ရှောဂရခန်းကြီးကငယ်တဲ့ဆက်လေးမှာဘယ်ကနေပဲကိုကူးမြောက်တော်သူသေခြင်းမှာအသက်ရှင်ခြင်းကိုကူးမြောက်တော်သူပြောရအောင်ဘယ်ကနေပဲကိုကူးမြောက်တယ်လူသေခြင်းမှာအသက်ရှင်ခြင်းကိုကူးမြောက်တယ်အဲ့ဒီပုံမှာပါတယ်သေခြင်းကအသက်ရှင်ခြင်းကိုဘယ်လိုကူးမြောက်တော်တာလဲငါစကားကိုနားထောင်ရင်ငါ့ကိုဆေးလွတ်တော်မူသောသူကိုယုံကြည်တော်သူဒီဒါဆိုရင်သိကြပြီအဲ့ဒါယုံကြည်သူအမိကန်ခရိယန်သေခြင
ဒီတရားကိုယုံကြည်လက်ခံထားတဲ့သူအားလုံးစေတော်မူသောသူကိုယုံကြည်တာခမဲတော်အလိုရှိတဲ့ဆိုတာကိုဝိညာဉ်တော်ကဖွင့်ပြတာကိုလက်ခံယုံကြည်တဲ့သူဘယ်ကနေဘယ်ကိုမြှောက်ပါလဲသင်ခြင်းကနေအသက်ရှင်ဘယ်လိုပြောရလဲစားတဲ့နေ့မှာအိမ်ကမှမသိဘူးလားသိတယ်လက်ခံယုံကြည်တဲ့နေ့မှာဘုရားသားဖြစ်ဘူးလားဖြစ်တယ်ကြောက်ပြီဘုရားကျွန်တော်ကိုယ်ပွဲတဲ့ဘုရားထာဝရဘုရားသင်ခြင်းနဲ့အစင်ပြက်ခ
ကျွန်တော်တို့ဒီတေလွန်တော်လဲရှင်လိမ့်မယ်ပြောဆက်တယ်တော့ပြောတာသိကောင်းဟုတ်ပြီနော်နာကထပ်တော့ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းကိုပြောတယ်ထပ်ပြောတယ်အခုယုံကြည်သောသူဒီမှာဖြစ်တော်လဲတေလွန်တော်လဲခန္ဓာကိုယ်ကအတိဖြစ်တယ်တိမှာခန္ဓာကိုယ်ကအချိန်မှာတိမှာဒါမြေကြီးခန္ဓာမှာခန္ဓာတွေလည်းပြောတာအဲ့ဒီခန္ဓာကိုယ်တေလွန်တော်လဲဘယ်ကိုကူးသွားတာတေချင်းရောက်တယ်လို့ခေါ်တယ်အာမင် ကျောင်းစာထဲမှာကြီးတဲ့အခါမှာကေတင်ချင်းရဆိုရဲဆိုလုံးတဲ့ကေတင်ချင်းကိုရောက်ဆိုတာကိုကိုတွေ့ရလူပေါင်းတို့ဒီကေတင်ချင်းတို့ရောက်ရတဲ့တမန်တော်ကိုတည်စေခြင်းအဲယုံကြည်တော်အပြည့်ကျေးဇူးတော်ကြောင့်ဘယ်ကိုရောက်ကေတင်ချင်းတို့ရောက်ချင်းရောက်ရောက်ဆိုရဲဆိုလို့ကေတင်ချင်းဆိုရင်ကျမ်းစာမှာရောက်နေတွေ့တယ်ထာဝရအသက်ဆိုရင်ရနေတွေ့တယ်ညာကြီးတော်ဝင်ပြီးတော့ဘောင်းတို့ဒီပစ္စည်းတွေ
เจ้าจม้ากะอมิกะมวยไล่ได้เฉยๆซ่าได้นี่มาผิดแค่ได้ยืดเฉยมวยอ่ะยัดได้ตายเต็มยุบเนี่ยเต็มยุบขึ้นได้ไอ้อัพเดตเนี่ยแล้วออกมาจ่มขันอ่ะแล้วเจ้าก็บอกเราเนาะอัพเดตเนี่ยพวกเนี่ยอย่าได้อารมณ์ออกมาเลยจ่มขันอ่ะเนาะเว้ยแล้วอีเชนตรงอ่ะพญาเนี่ยชื่อเลยเช็คอ่ะยัดยัดออกมวยพัวซะเนาะยัดยัดออกมวยดาบาละกูเลยเสียหนีจี้กูปี้สีกูหนีจี้กูปี้สีดาบาละกูเลยเสียหน่ายกูอะกูเรียนมวยอ่ะมวยเลยมวยม
်ပေါ့နော်
ဒါပဲစိုးတာမနိုင်မနိုင်ညာကညာကညီကြီးပြည်တာပြည်တယ်နိုင်လားမနိုင်ဘုရားရွေချက်ပြတ်တယ်ဟုတ်ကဲ့နော်ဒါပေမဲ့အဲ့ဒီကျွန်ခံရွာကလည်းအဲ့ဒီဘုရားကိုမရမချင်းဘုရားကိုမရအောင်ချင်းလူကထင်တယ်အမလီအဲ့ဒီဘုရားဆိုတဲ့ကွက်လက်တယ်မနေ့ကလည်းပြောခဲ့ပြီရှမာရီမျိုးသမီးဆိုရင်အိမ်တော်ကြီးနဲ့ဖြစ်တာလေတော့ကြောင်း9ယောက်ရှိခဲ့ဘူး1ယောက် 2ယောက် 3ယောက် 5ယောက် အဲ့ဒီကွက်လက်မပြည့်တယ်မပြည့်တယ်ဟုတ်ပြီနော်တကယ်တော့ဘာလို့လဲဆိုတော့သူကအိမ်တောင်အိမ်တောင်ရေးမှာပိုင်နိုင်တယ်လို့တင်တာမဟုတ်ဘူးသူကအိမ်တောင်ရေးရဲ့ဂျုံဖြစ်တယ်တချို့ကဘာလို့လဲဆိုတော့ငါကကိုယ်ပိုင်အလုပ်မဟုတ်ဘူးအလုပ်ကသူ့ကိုပိုင်နေတာအဲ့ဒီအလုပ်မရှိရင်လည်းသွားပြန်ရင်ယူခြင်းလို့လူကလို့ဖြစ်တယ်နောက်ကမှဘုရားရဲ့ပိုင်ခြင်းကလွယ်ပြီဘယ်အရာရဲ့ပိုင်ခြင်
Kalau tercari ayah apa yang kano, ada pelajar nak cium. Kita jauh dulu. Ini cium kaya bos berada awal apa yang kaya. Kecuali yang electronic di sini apa yang kaya. iPhone 6 lah makanya yang jujur. Juba, juba, juba. Kalau yang apa pun Nama lu yang jual tu bin. Hello, nasib ini dia balas tu. Cium kaya bos ni, amui kaya bos. Kita jenis sudah. Cium kaya bos ni, amui kaya bos. Ini cium juga signa. Piala kian, naik dalam resan ni amui sign. Amui kaya bos ni. Kalau amui lo mian tu, amui sign lo. Amui sign ni, amui ka, amui bayar matu. Cium dia balas tu. Amli, cium mian tu naik. Kalau yang jual tuara, lu aku makai kau nama. Kita yang balas tu, aku tanya tu nama apa? Aku pada download dia ni. Mau piala kian, ama time di sini. Ama nanti, aku yang ni destination mesti ye. Aku berdoa malay, eh ada mesti je aku. Apa nak? Kau mahu? Eh, lepas buat ni, lepas buat. Jom kaya buat ni, mui kaya buat tu, siapa? Kau ni, nasib buat apa lagi ni? Mampai dega ni, ambil dega. Macam mana cerita mampai dega? Macam ni, nenek ayah buat apa lagi? Nenek ayah buat bawa mana? Mampai bawa mana? Eh, Lucy mana sesai ni? Lucy mana sesai? Apa yang sesai ni ayah? Mana sesai ni ayah? Nama tangan ni sesai ni ayah? Ye, pula muka mampai apa macam tu ayah? Ilu apa? Eh, ini tangan ni ni tu ye. เดี๋ยวพี่อาจจะยาวเนาะทุลุทุลุทุลุเลยอะพี่เรศกายาพอเนี้ยมาทั้งเช้าเลยครับมาดูเนี้ยพอเนี้ยมาทับเป็นมูลเลยตัวทับไปดูเป็นดันทับอีกขันใจอะมาไต่ไปกันใช่ไหมไต่ไปเดี๋ยวสุดละอันนี้เนี้ยมันยากเลยมองเมนี่เดี๋ยวลีบันนี่เนี้ยตอนนั้นพ่อจะไปบ้านเลยพ่อจะคู่เราชีเดียร์เนี้ยมาไปกันไอ้จะไปบ้านเลยพ่อก็เลยเลี้ยงมูลลีบันไปกันแต่อาสุเลยยาสุดตาสุดไอ้เนี้ยมาไปกัน อ่ะเกี่ยวกับไปทางอ่ะมองเนี่ยมาอ่ะเกี่ยวกับการจะวิธีเปลี่ยนแปลงทุกอย่างไอ้เรื่องเนี้ยสิมันเนี่ยเนาะเนี่ยดีใจเลยครับอาจารย์เนี่ยอ่ะมองเนี่ยมาดีเลยดีเนี่ยสิอ่ะตัวดีอันนี้อย่างยากเลยตัวมีเนี่ยฟังเสียงอ่ะรู้เลยครับอ่ะมองเนี่ยมาไปจ้าจ้าทายไปเลยดิสิกามาอาจารย์รู้ว่ามองไม่เห็นมาชี้เลยครับผมเนี่ยชอบท่องเที่ยวเก่งแล้วก็รู้นะแต่ชอบวันนี้เนี่ยสิเนี่ยปัตตาลามันมีมาอุ้มมันมีนะดูดีอ่ะมันจะมุ
ဒုတိယဝိဉ္ဇဉ်ထဲမှာကျွန်တော်တို့ကမျက်လုံးအသိရတယ်ပါဟုတ်တယ်ကောင်းကင်နိုင်ငံနဲ့ဆက်ဆိုင်တဲ့အရာတွေမြင်နိုင်တဲ့မျက်လုံးအာမင်ဝိဉ္ဇဉ်အမြင်ကိုပြောတာပါဆိုတော့အဲ့တော့ဒါဆိုရင်ဘယ်တွေကနေဘယ်တွေဆိုမောင်မိုက်ထဲကနေအံ့ဘွေဘူးရင်းကဘူးပြီးကြောင်းနဲ့လည်းဘူးနေနဲ့ဘူးမာဂျူရီစလိုက်နေနဲ့မဟုတ်အံ့ဘွေတော်လင်းအံ့ဘွေတော်လင်းဆိုတာဖခင်ရဲ့နိုင်
바로 더 두. ကျေးဇူးတော့ဘာလို့တော်သူခေါ်သွင်းတော်မူပါဘုရားအဲ့ဒီကြံစကားအရေးကြီးတယ်မောင်မိုက်ထဲကနေအဘတော်လေးနဲ့ကိုကျွန်တော်တို့ကိုယ့်အကိုကျူစာသွားလို့ရောက်တာမဟုတ်ခေါ်သွင်းတော်မူတော်သူရှိလို့ရောက်သွားတာခမရမြေခေါ်သွင်းခြင်းကိုလက်ခံလို့ရောက်သွားတာဖြစ်တယ်အာမင်တေကောင်းဒါကြောင့်ကယ်တင်ခြင်းဆိုတော့ပြောပါမယ်ခင်ဗျာကျွန်တော်ကယ်တင်ခြင်းဆိုတာတဏှာကနေတဏှာဟုတ်ဘုရားခြင်းဖြစ်တယ်ဘုရားခြင်
ကျင်းကနေအမွေတော်အလင်းထဲကိုခေါ်သွင်းခြင်းခံရတာဖြစ်တယ်။အာမင်။ဒါဆိုရင်အကြည့်အဲ့ဒီနံဝိညာဉ်ရဲ့၎င်းဆိုတာကေတင်ခြင်းကိုရောက်တဲ့တဏှာနဲ့တည်ခြင်းမှာအသက်ရှင်ခြင်းကိုကူးမြောက်တဲ့ဂျမယာဘွားကနေအမွေခံရဘွားကိုကူးမြောက်တယ်နောက်တစ်ခုဘာမှလည်းခါနေအမွေတော်နဲ့ကိုခေါ်သွင်းခြင်းခံရတဲ့နံဝိညာဉ်။ဒါကြောင့်အဲ့တဲ့ပဲပြောပါ
ကဲရစိတ်ချမှုမရတိုင်းရင်ဒါရတ္တမရတိုင်းပြိဿံဝိဇ္ဇတချင်တဏီကုံစုအတ္တမွေအောင်စုအတိတ်ပဲရှိဘုရားကြောင့်မှာစိတ်တော်လာထိုင်မှာစံစာတွေစိတ်တော်ဖတ်ပါခရိယန်တွေလောက်ရမဲ့ထုံနှဆင်လာအသက်ရှင်မှုတွေစူးစမ်းလုံးဆောင်ပါအတိတ်ပဲရှိပါကြောင့်ကေတင်ခြင်းမရောက်တဲ့နတ်ဝိညာဉ်ဖြစ်လို့ဘုရားလက်ခံမရဘူးကိုယ်ကိုယ်သူရဲ့နေရာမှာမရှိဘူးကိုယ်ကိုယ်ခံရတော့ဟုတ်ပါပြီကိုယ
chanda in spirit and in truth lo pyo de truth so ra nyama lo dai yai ba da myan tamma dia ko pyo da tamma dia da mae ngai zaka lo ma ta sa long chin ne ye pokku ko pyo da chanda ko pyo da pokku pokku ko pyo da tamma dia so ye yeshu ko pyo da pokku ko pyo da a chang lo yoyo le ba ke tin chin ko yauk de nan winyan thawra tat ko ya pi phit de nan winyan ga tamma dia a tai a tat shin chin ga tissa ne ko pyo da amen ဒါကြောင့်လို့ကိုယ့်ကိုယ်ချင်းကချင်းပြတ်တယ်ပြောတာတစ္ဆာနဲ့ကိုယ့်ကိုယ်တမန်တရားအတိုင်းကိုယ့်ကိုယ်ရယ်ဆိုတာယူယူလေးပါသင်ကတမန်တရားအတိုင်းသင်အသက်ရှင်မှုဆိုကြပါဦးတစ္ဆာပြည့်ပုံစံတစ်ခုကိုတမန်တရားနဲ့မညီရဲ့အတွက်သင်ကပြင်ဖို့အတွက်ဆုံးဖြတ်ချက်ချရင်ပြင်လိုက်ရယ်ဆိုတာကိုယ့်ကိုယ်ချင်းပြတ်တယ်အားကြောင့်တစ္ဆာနဲ့ကိုယ့်ကိုယ်ရယ်ဖြစ်တယ်အာမင်ကြည့်တော
ตมาเตยอสิตีบ่รู้เด้ตมาเตยอตุสอยิงติสาอตุเว้ถั่วล่ะเดี๋ยวเดี๋ยวมาเนาะตมาเตยอตุสอยิงติสาอตุตมาเตยอมาสอยิงมันนี่ก็ตมาเตยเนี่ยอมาเนี่ยตวยลงไม่เอาดําเมลูกไอ้ตมาเตยโหผัดไปลูกอตุ้ยก็แท้ๆกับตมาเตยอมาผิดเดี๋ยวนี่ล่ะตมาเตยดําเมอมาเข้าไปเนาะฮ้อนี่ล่ะเตยฮ้อเจ้ดําเมอมา เตนีราจ้างสาดําเมอมาเจ้าเนี่ยนึกบัดเราเนี่ยมันอยู่ในหัวเราเนี่ยมันนี่อ่ะอายุมัดตัดอะเล่ไม่หยอดเนี่ยสึกอ่ะไอ้นี่ญาติอาลงเนี่ยเกตินี้หยอดเนี่ยนับวินญาณอ่ะไอ้หลูอัตถะศีลเนี่ยอมาติอมาจาอมาขันอยู่บิอมาอัตถะศีลติสสาเนี่ยไอ้ติสสาเนี่ยกูก็ดูสุดเนี่ยมันดูชื่อเลยเปียกูก็จะทําเนี่ยกูก็กับพญาบรมมีอยู่อาเมนจรุกูก็ได้ปริตติอยู่ตอนทารอพญาไปรออยู่เนี่ยเป็นดอมมาไม่อยู่ ตุ้ยใหญ่ๆเป็นต้นมาอยู่ทําไมมาอยู่ได้ล่ะจรุตมาเตยเนี่ยมันดีอัตถะศีลกูก็กูก็สอรี่กูก็คําพยาบรมมาอยู่กูก็ดูหลู่ตมาเตยเนี่ยมันดีตุ้ยใหญ่อยู่แล้วนาวุญญะแล้วก็ศีลสังอยู่ๆนี่ก็ที่นาวุญญะแกเนี่ยยังไม่อยากไปสุภาเนี่ยอัตถะศีลมาตมาเตยเนี่ยอัตถะศีลนี่ได้มาไอ้เนี่ยได้ชื่อแล้วล่ะครับทีนี้ได้มาพยาเจ้าหมดแล้วเนี่ยปฏิบัติมาอยู่นี่ได้มาตมาเตยเนี่ยอัตถะศีลนี่ได้มากูก็จะ อเมนนี่ได้มาพระสงฆ์เจ้าเลยมาเกิดเราอยู่ยาวเนี่ยสวยพี่เรามาเล็ดดินดาวดูได้มาที่เจ้าเปล่าที่เสียแล้วไม่รู้เปล่าเออเราเกี่ยวกับกูก็ยังแต่เชื่อสูบกูก็ยังไม่รู้พี่เราบ้างเนาะแต่เชื่อสูบกูก็ยังรู้เลยแต่แม่นางวิญญาณแกเรียนยังไม่ยาวเนี่ยนางวิญญาณอ่ะไอ้ที่ตมาเนี่ยทำไมไม่เชื่อเนี่ยมาอัตชันเอาว่าแต่เชื่อไม่สูญเลยกูก็จะเป็นอเมนเอาไปจนเราแก่ อ่านี่จะชอบในโลกแบบที่เกิดอยู่เกี่ยวกับเรื่องนี้อีกอย่างหนึ่งได้เด็กกับมาสันดีบ่เนาะจะนิ่งเลยดีตัวเปล่าเนี่ยตัวเปล่าเนี่ยกับมาตัวนี้จะนิ่งเลยเดี๋ยวบ้านส่วนต้องเจริญยาสูบต้องเจริญมันจะเอาไปต้องเจริญเดียวเนี่ยดันเอาส่งเจริญยาเลยจะเอาไอ้ที่ต้องเสียเอาไปกูมีเดียเสียสารุสิมาสิจะมันมีอะไรตู้เกี่ยวกับอะไรเนาะแล้วมาเอาไปสุดท้ายเนี่ยตัวมันจะจันทร์ทับไหมเอาไปเนาะปีเด็กกับมาอภิญญาลำพ่อแม่เอาไปเนาะปีสั้นสุขลีลีลำแม่ปีเอ็งลุงเวก้าแม่เอาไปเนาะสุรุลำแม่อัตุสุดดาวแม่เอาไปเนาะอะไรอะไรจ้าเรียกว่าอะไรเตรียมว่าจะชิมจะไปปั่นปั่นทำเท่าอุปีเตรียมเขาแม่ปีเอ็งเตรียมเสร็จตรงนี้ไปมันนี่สุดแต่เข้าไปเข้าเตรียมเช็คคุยเสียบอยู่แล้วชีวิตสิ่งนั้นฉันจะมีคนคุยเลยเสียแต่ส่วนใหญ่เป็นสิ่งที่น่าพิจารณาคุยกันเลย ความแม่นมีนะสังฆาไม่เราติดไปพี่เนี่ยมันดีตัวสินะเรื่องนี้เท่านั้นที่เราได้กู้เงินกันดีนี่กันดีนี่สุดาได้กู้เงินเช่นหกบาทมาแล้วเนาะแต่ยังว่าจะนัดทำนะได้กู้เงินเช่นหกบาทมาแล้วเพียงลำพัดได้กู้เงินเช่นพี่นายว่ามาแล้วเส้นอะไรสี่เส้นอะไรเสกุปีตัวอะไรเป็นชิ้นเป็นสี่เส้นพี่ยังกู้เงินอะไรกันดีจริงเนาะมาจังเลยเกิดเงินเจ้าหนี้ยาวเด่นนะวิญญาณเราชีเร่ทำไมตมาเดียวมันตีได้กันมา
ตัสสาเนี่ยเป็นลูกกุ้งยังไม่ถึงทิศสาเนี่ยละก้าวสู่ละไม่ถึงบ่ตะเกร็ดกุ้งเวจิสู่ละอัจฉิสู่ละเป็ดไม่มาดูท่องไม่มาบ่ฮู้ตมะเตียเนี่ยอัญญีตมะเตียเนี่ยดีสู่ละไอ้ปกโกผิดสีเจเนี่ยสันดะเนี่ยอัญญีจนเราเจ้ามากอลุเวแท้เลยสู่ยังไอ้อลุเวแท้จริงอ่ะกุ้งก็จะขึ้นมาเราอย่าเต็มกุ้งสกาเปล่าซะ ไอ้ตมะเตียเนี่ยนี่จ้างสาวกูผึ่บผัดชิงหาเอาไปแล้วตะชู่เนี่ยจ้างสาวพัดเนี่ยสู่แล้วก้องนี้โหลจนโหลจ้างสาวพัดเนี่ยสู่แล้วตุ๊ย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 จ้างสาวพัดเนี่
ဆုတောင်းတဲ့အခါမှာအဲ့လိုမတောင်းပဲဖရားရဲ့အလိုတော်နဲ့ညီတဲ့ဆုဖရားတောင်းစီခြင်းနဲ့အရာတောင်းတဲ့အဲ့ဒီဆုတောင်းခြင်းကြီးကိုကိုယ်ကကျင့်တယ်ဘာကြောင့်လဲတမန်တရားနဲ့ညီနေတာဟုတ်ပြီနော်နောက်ကျွန်တော်အပြန်အလှန်ဖတ်တဲ့မိသားရဖွဲ့တဲ့နှုတ်ကပတ်တော်နားထောင်တယ်အားလုံးဟာဝိကြည်တန်းချေမဟုတ်ပဲတမန်တရားနဲ့အညီအဲ့ဒီတမန်တရားကြီးကိုတော့ပုဂ္ဂိုလ်ကကျင့်တဲ့စီကိုဖ
တရားဟောလာအင်တာစီမလားဆိုရင်အဲရတယ်ကျေးဇူးတင်တယ်မိုက်တယ်ပြီးတော့တရားဟောမယ်ဒါပေမဲ့သင်ရဲ့စိတ်နှလုံးကခုနကတမန်တရားနဲ့အညီဘုရားကိုကိုယ်ကိုယ်ချင်းနဲ့ပတ်သက်တဲ့ပုဂ္ဂိုလ်ချင်းနဲ့ဘုံဟုတ်ဘူးဆိုရင်ဘာပဲလို့လို့ကြည့်တာပြည့်နေတာပြည့်အဲ့ဒါကမပြည့်ရှိဘူးသစ္စာပြည့်တာကိုယ်ကိုယ်ချင်းမပြည့်ဘူးကိုယ်ကိုယ်သူအရှက်ကြီးရမှာရှိတယ်တယောက်နားလဲစီချင်တယ်ဒီ
애리 칠랑구가 구구에 잡혀. 아멘. 우발이 구별해야 하지. 과거장관이 나선에 마피아가 아브라함을 송산쟁아 코레로 표현했잖아. 송산쟁아 코레스라 사모피가이나 보고로. 개개개 아빠들이 아우미면 민피 묘라고. 민일로 칠레 띠아우리로다 이삭고. 나 뼈르다 너 따오마 미슈야 예비유 부서가 미요. 만약에 이삭스라 대지마야래다. 이삭 야비도마베 이스마엘을 내려오래야다. 이스마엘 시내에 너다네네 칸다디에 띠아우잔디에 보리. 그리고 이스마엘을 아신 내려오래. 시내 이삭고 바로 가래. 미슈야 예비유 부서 내 저거 담고 가 딱하이 나오더디에. 그 바로 가래. 미슈야 예비유 부서 딱하이다. 에러 이삭고 미슈래서라 그리도 미슈라네 루루베. 맞아. 이삭마베 그리도디야. 그리도네 사이네다. 아무리까매다하알아서에비야비베아무요미슈라네두두베이세고미슈에가디로미슈라네두두베이세고미슈에아브라함묘레제디아로미슈라네두두베아쇼바레비야미슈아예비부조바레아브라함바데고레바묘이슈미라로라묘레바이무로카디묘디레이세또바마묘로에야즈가묘레바두나우니만네자로소소에야타이공니데네텐데네미유레게다네야코레이세고코비똥예기도아레 동예기도아래동예기도아래칠란다이동보고싶부서부터때칠란다이하고구거제제아보면야되고다보면야되고마셔라디나에리피야스가디우도따마리야디우도보고예스가고나청비뚜잉아트라래칠란다이하고구거제제아멘이사호바미야되고이사호바심부서야되고다보면에리칠란에아브라함에나간제고가고구거제제아멘 พยาธิการน้าท่องน้าท่องเตยจีอ่ะน้าท่องเสียพยาธิการมายานี่อ่ะชิมตึกเลยสิบ่ได้ซะแล้วเอริพยาธิการน้าท่องเสียชิเอริพยาธิการน้าท่องเนี่ยอัตตะชะมูก็กู้กวยจริงๆตะชินี่บาเลยสู้จริงมาสู้เลยเอริบาเลยเปี่ยวนี่ดาผิดจริงมาเปี่ยวถ้ากู้กวยจริงสู้น่ะแน่ๆกู้กวยจริงสู้อ่ะเปี่ยวมาเนี่ยเอาไปเล่นเปี่ยวนี่กู้กวยดาเปี่ยวลงไม่เอาอะชั่วเล็ดตาเปี่ยวนี่ดาเข้าไปเนาะเล็ดตาบาเอาตะเมียเปี่ยวลงเปี่ยวดาเอริเล็
တချို့အချက်ပါတယ်လို့မြောက်တာကိုကိုယ်ရာမဟုတ်လက်မြောက်တိုင်းကိုကိုယ်စင်မဟုတ်ဘူးဒါမဲ့တမာတရားတိုင်းအသက်ရှင်လိုက်တိုင်းတော့ကိုကိုယ်ချင်းဖြစ်တယ်အာမင်အဲ့ဒါညီကြီးနေပြီဆိုတော့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ကကိုကိုယ်ချင်းဆိုတာထာဝရကာလနဲ့ဆိုင်တဲ့ဘုရားရဲ့အကျင့်စီဖြစ်တဲ့အဲ့ဒီကိုယ်ပွဲသူဖြစ်ခြင်းလုံးကဘုရားကကယ်တော်မူခြင်းနဲ့ကြောင်းနဲ့ရှင်နဲ့ဧဝံဂေလိတရားကိုကြားစီတယ်လက်ခံယုံကြည်စီတယ်ဘယ်တဲ့ကိုသွားဖို့လဲဆိုထာဝရဧဝံဂေလိတရားတွေကိုသွားဖို့ထာဝရဧဝံဂေလိတရားဆိုတာဘုရားခင်ကိုချီးမွမ်းကြလို့ကိုယ်ပွဲကြလို့အဲ့တော့
နာဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်ပါလို့ယောဂခဏိကလေးငယ်23ပါးပြောတယ်တတိယနေ့ကပြောတယ်ခရီးချင်းကိုရောက်တဲ့နာဝိညာဉ်ကတမာတရားအတိုင်းအသက်ရှင်ရင်နာဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်တော်သူဖြစ်တယ်။ဒါပဲ။ဒီကြည့်ပါ။အကြောင်းမလို့မိမိရဲ့အသက်ရှင်မှုဟာကိုးကွယ်ခြင်းနဲ့တရားနဲ့တမာတရားနဲ့ညီအသက်ရှင်မှုဖြစ်ပါစေ။နာဝိညာဉ်ပိုင်းတော့ဆက်ချွတ်နာဝိညာဉ်ပိုင်းဆ
ပြောပြီးကိုခိုင်ယူကြတဲ့အမားတွေကနေရာရှိတာပေါ့တခုတော့ရှိတယ်ဘုရားနဲ့ပတ်သက်တဲ့အရာကိုကျွန်တော်တို့လူကျင်နေဆိုရင်ဘုရားနဲ့မပတ်သက်တဲ့အရာကိုမြင်ပယ်ဖို့လိုတယ်ဒါပေမဲ့အလုံးကတစ်ခုလို့ဆရာပြောတော့တစ်ခေါက်ပဲပြောတယ်ဘုရားနဲ့ပတ်သက်တာကိုတကားဖွင့်လိုက်ဘုရားနဲ့မပတ်သက်တာကိုဒါပြေးပြီးသားအာမင်အဲ့တော့ကျွန်တော်ကပြောတယ်ငါဖွင့်တော့တကားကိုဒီမှာမဖွင့်ဘုရားဖွင့်တာက
ဟုတ်ကဲ့အရင်ကျွန်တော်ကျွန်မဘုရားစကားကိုနားထောင်ဖို့ရွေးချယ်တယ်ဆိုရင်ဘုရားစကားမဟုတ်တဲ့အရာကိုနားထောင်ဖို့အတွက်မရွေးချယ်ဘူးလို့တစ်ခါလည်းနားလိုက်ပါအာမင်အကြောင်းမလို့နဝိညာဉ်အသက်ရှင်ပြီးတမန်တရားအတိုင်းသစ္စာနဲ့ဘုရားရှင်ကိုကူကွယ်လို့ဒီရောက်ရှင်ဖြစ်ပါစေကျွန်တော်ကလည်းရောက်ရှင်ကိုဝင်တော်ဘုရားတာဝန်ပြနေပြီပါစေအာမင်